အချင်းဆန်မိန်းမများ1992ခုနှစ်ဇွန်လ26ရက်မှ1992ခုနှစ်ဧပြီလ29ရက်နေ့လည်တနာရီအထိကျမကအင်းစိန်ဘိုးဆန်ပြအချင်းတော်စီမှာနေထိုင်ခဲ့ရတယ်။အမိုးပုံမမှာအများထင်တယ်လို့မျိုးငါညာမဟုတ်ပါ193လို့ဆိုတယ်။ရေကောက်ပွဲလောက်စင်ကတင်ပြခဲ့တဲ့ငွေစင်ကမှန်ကန်ပါကြောင်းတရားသူကြီးထံကြမ်းကြိတ်လက်မှတ်ရေးထုတ်ခဲ့ပါလျက်အဲ့ဒီစင်မှာချိုးဟင်းချက်များရှိနေတယ်လို့ဆိုပြီးမမမကန်ကြမ်းချိန်မှုပုံမှန်193ပြည့်တန်3နဲ့ချားမှတ်ခြင်းခံရတယ်။ဘယ်ပုံမှန်နဲ့ပဲဖြစ်စေကျမကရန်ကုန်တိုင်းတိုက်ကြီးအမှတ်ဖြစ်အချား9ညများနဲ့အတူနေခဲ့ရတယ်။အပြည့်တန်က3နှစ်ဖြစ်တော့လဲ10လနဲ့လွန်မြောက်ခဲ့တယ်။ကျမကစာရေးဆရာဖြစ်တယ်။နိုင်ငံရေးကိုမနေသာ၍ဝင်လုပ်ခဲ့ရခြင်းဖြစ်ပြီးနိုင်ငံရေးသမားဘဝနဲ့စာရေးဆရာဘဝကျေးရွေရန်ဖြစ်ခဲ့တော်လဲစာရေးဆရာဘောကိုသာရွေမယ်သူဖြစ်တယ်။ဒါကြောင့်ထောင်ကားထွက်တဲ့အခါမှာထောင်တွေ့ကြုံများကိုအာတုံပြီးရေခဲ့တယ်။ပထမဆုံးရေးတဲ့စာမှာအင်းစိန်မတန်းလို့အမည်ပေးထားတဲ့မတန်းရှိကြီးဖြစ်တယ်။ဖုစကတ်စာမျက်နှာနဲ့ရှိတယ်။ဘယ်ကာလမှာပုံနှိပ်ခံရမယ်လို့မရေရပါ။ဒါပေမဲ့စာရေးဆရာရဲ့တာဝန်ကရေးထားရန်ဖြစ်တယ်။ဒုတိယရေးတဲ့စာမှာလူကုန်ကူးမှုနဲ့ပြည်တံချခင်နေရသူမင်းကလေးတို့ရဲ့ရင်ပွင့်ချက်ဖြစ်ပြီး၎င်းဖြစ်ပျက်ကောဝိတုအဖြစ်ရေးပွဲခဲ့တယ်။ဂန္ဓာယာနင်းစီလိုအမည်ပေးခဲ့တယ်။အထပ်ပါပိုင်ပွဲများကောမိမိအသက်ပမာဏ3000တင်စေထားခြင်းမှာ18နှစ်ကြာခဲ့ပြီးအင်းစိန်မတန်းကောနေရတိုင်မကစင်အချင်းဦးတိဆာနာမှာထဲခွင်ရခဲ့တယ်။ဝါရောင်နေတဲ့ဆာယံများကောဖိုင်တွဲမှထုတ်ပြီးလူလူထံတင်ပြနိုင်ခဲ့တယ်။ဘသူကောထိုင်ကြောရမလဲလို့ကျမရေစရာပြပြမိတယ်။ကန္နယာနင်းစီကိုတင်ပြခွင့်မဆောင်ရရသေးပါ။ဒီတော့တည်းမှာထောင်ဝတ္ထုတွေရေးစမ်းမှာပြောလာသူတွေများကကိုကထောင်ထဲမှာမိမနေရာလောက်နဲ့နေလာတာ။ဝတ္ထုနေရာရှိတယ်လို့ရင်ကော့ပြီးပြောတယ်။နေရာတိမ်ထုံးမယ်ဆိုပြီးကိုလိုပင်ထောင်တွဲအစီတာကစာမှုတောင်းတဲ့အခါမှာမိမတို့ဦးရဲ့ထောင်ချရခြင်းကြောင့်များကခြာရည်တယ်။ခုနှစ်ပုတ်ပြီးတဲ့အခါမှာရက်တယ်။အင်းစိန်မတန်းကိုပြောင်းပေးခဲ့ခြင်းဖြစ်တယ်။ယခုအဲ့ဒီခုနှစ်ပုံနဲ့နောက်တဲ့နှစ်ပုံတို့ပြီးစုစုပေါင်း9ပုံကိုစုစည်းပြီးရွှေစာပေထုတ်လုပ်ရင်မှထုတ်ရရင်စီစဉ်နေ။အဖြစ်ပြက်များကိုအခြေခံထားခြင်းဖြစ်တော်လဲရာသဝတ္ထုများဖြစ်အောင်ဖွဲ့ရရတဲ့အခါမှာအဖြစ်စာများပါပါတယ်။အဖြစ်ကလေးရဲ့ပြစ်မှုလွတ်မြောက်သွားတဲ့မိန်းမများလည်းပါတယ်။အဲ့ဒီအခါမှာစာဖတ်သူများအနေနဲ့အချင်းကြသူဆိုတိုင်းပြစ်မှုကျုံးလုံးသူများဟုထင်မြင်ကြမှာမဟုတ်ပါ။ဒီလိုဆိုရပါလေစာရေးဆရာစာရေးရကြုံနာမည်လို့ဝမ်းသာပီတိဖြစ်ရပါတယ်လောကမှာလောကဖလာတရားများဖွင့်ပြပါစေတော့ရွှေကိုမင်းနေ2010ပြည့်နှစ်ဩဂုတ်လ15ရက်ပါရအမေဆန်ပါရဆိုတဲ့ဟောဟာရကိုရထဲရွာတွေကလူများကြားဖို့မယ်လို့မထင်ပါအချင်းတောင်တွေမှာတော့ပါရဆိုလျင်ယာတို့တကူမှန်သေးတယ်အချင်းတော်ကလူရဲ့လူရောင်မှခင်ဝေတဲ့တီးခြားကဘာတစ်ခုဖြစ်တာရမကလူရဲ့လူရောင်မှမကြောက်ဘူးတဲ့ဟောဟာရများနေသားကြနေတဲ့ကဘာတစ်ခုဖြစ်တယ်။အချင်းတော်ဆိုတဲ့အတိုင်းနေရချင်းနေထောင်ဆိုတဲ့အတိုင်းချုံနောက်ထားတယ်။အပြင်နဲ့မဆက်ဆံရအပြင်ကိုမထွက်ရ15ရက်တခါမှ15မိနစ်ခန့်အိမ်မမိသားစုများနဲ့တန်စကားနှစ်သက်ကပြီးရေးသေးသေးမြေုံနဲ့စကားဆိုခွင့်ရရမှာတပါဘယ်ပြင်ပလူနဲ့မှမမြင်ရမတွေ့ရပါဒီလိုနဲ့အပြင်နဲ့လုံးဝကတ်တထားတဲ့အုတ်နေတထိုင်းကြီးအထက်ထက်တွင်မှဝေါ်ဟာရတွေတီးချရှိနေခြင်းကမဆန်ကြပါတွေ့ရတပုတ်ဆန်းဆိုတာပါပဲဘာရဆိုတဲ့ရသူကထောင်ဝင်တမ်းမဟုတ်ပါထောင်ဝင်တမ်းချက်မြောက်ကိုဝါရာလို့ခေါ်တယ်ဝါရာကိုထောင်ထဲကကျင်းသားများကဆရာလို့ခေါ်တယ်မိမဝါရာဖြစ်လျင်ဆရာမလို့ခေါ်တယ်ဝါရာများကလားစာရေခါရတယ်၊ယူနီဖောင်းရတယ်၊လက်မောင်းမှာအရေရတယ်၊တံပြာကုံအုပ်ထုပ်လှလှများကောလှလှပပဆောင်ထားတယ်။ဘာရောက်ကောအချင်းကြနေသူအချင်းသားများထဲမှာရွေးချယ်ခံထားခြင်းဖြစ်တယ်။ထောင်ချရင်တောင်းဝင်တစ်ခုအပေးခံရသူဖြစ်တယ်။ဘာရောက်ကောတက်ဆိုင်ရာအဆောင်မှုထောင်မှုကရွေးတယ်။ဘာရာအမျိုးမျိုးရှိတယ်ညာဘက်အချိန်မှရွေးအဆောင်မလူများတစုံတရာပြက်တင်လာမရှိကြောင်းတည်င်းဖို့ရတဲ့ညာပါရရှိတယ်။ရေချိုးချိန်မှာစနစ်တကျနဲ့လောလောငါငါဖြစ်အောင်ခိုက်ရမဖြစ်ပေါ်အောင်
ကြီးကျယ်ရတဲ့ခြေခံပါရရှိတယ်။တာဝန်ကြီးတဲ့အမျှအဲ့ဒီတာဝန်ကိုထမ်းဆောင်သူရရှိတဲ့အကျိုးကမလောက်ပဲကောင်းတယ်။အဲ့ဒီတာဝန်ထမ်းဆောင်ရတဲ့အတွက်တည်တန့်လျှော်ရက်ကိုရရှိတယ်။အမေဆန်းကကိုတက်ချောက်ပါရဖြစ်တယ်။ညာ9နာရီမှမနက်6နာရီထိတာဝန်ယူပါတယ်။ညာ9နာရီတန်ကြောင်းခောက်တဲ့အခါမှာအချင်းတို့အားလုံးကျမ်းမြတ်ပေါ်မှာလဲအရာတယ်။ငုတ်တုတ်ထိုင်နေသူမရှိရပါ။စကားပြောနေသူမရှိရပါ။ဒါကိုပါရကစောင့်ကြည့်ရတယ်။စောင့်ကြည့်ရုံနဲ့မပြီးပါ။နာရီကြည့်ပြီး15မိနစ်တစ်ချိန်អော်ရတယ်။ရှစ်ဆောင်အပေါ်တက်လူပေါင်း231ယောက်အားလုံးကောင်းပါလေရှင်။အဲ့လိုမျိုးអော်ရခြင်းကိုတူတူអော်လို့မရပါ။တစ်ဖက်မှာရှိတဲ့အဆောင်တာဝန်ခံရုံးကမှတော်ဝင်မှုကြောင့်အော်အော်ရတယ်။အခုဆိုအမေဆန်းအတံပဲပြလဲလဲခွဲအဲ့အဲ့ဖြစ်နေခဲ့ပြီ။အဲ့ဒီစကားမနဲ့တစ်ချိန်နဲ့တစ်ချိန်ကြားမှာအိပ်ပျော်သွားလို့မဖြစ်ဒီတော့အမေဆန်းကပရင်းပေါင်ရှိကြီးရဲ့တန်တိုင်များအောင်မိပြီးပဋိစိတ်တယ်။ကုသိုလ်ရတာပေါ့လို့အမေဆန်းသဘောထားခဲ့တယ်။ထောင်ကြတာကိုပင်အကုသိုလ်ကြောင့်ဝဲချွေးကြောင့်လို့ခံယူတယ်။ဒီတော့ဝဲချွေးကြီးအောင်အကုသိုလ်ခင်စင်အောင်ကုသိုလ်လုပ်ရမယ်လို့အမေဆန်းကယုံကြည်တယ်။အမေဆန်းနေရတဲ့အဆောင်မှာရှစ်ဆောင်ပေါ်နေဖြစ်တယ်။အင်းစိန်ထောင်ချီထဲမှာအဆောင်တင်းမငါအထိအမျိုးသားအဆောင်များဖြစ်ပြီး6 9 3ဆောင်ကအမျိုးသမီးအဆောင်များဖြစ်တယ်။အဲ့ဒီအဆောင်ထဲမှာအဆောင်6မှာအမှုရင်ဆိုင်ရဆဲအချုပ်သမားများကိုထားတဲ့အခါမှာအချုပ်ဆောင်လို့ခေါ်တယ်။ခွန်ရှစ်မှာစီရင်ချက်ချမှတ်ပြီးတဲ့ထောင်အဖြစ်တန်းချခံရသူများကိုထားတဲ့အခါမှာအချုပ်ဆောင်လို့ခေါ်တယ်နဲ့အချုပ်ဆောင်ဝင်းထဲမှာရောအချုပ်ဆောင်ဝင်းထဲမှာပါအရေးကြီးပုံမှန်သမားများကိုတီးတန့်ခွဲထားတဲ့တိုက်လို့ခေါ်တဲ့တိုက်ပိတ်ခံငယ်များရှိတယ်။တိုက်တဲ့နေသူများကိုအမြဲတမ်းတကပိတ်ထားပြီးရေချိုးချိန်အညောင်းဆန်းလမ်းကြောင်းဆိုင်အဖြစ်နိုင်ဝတ်တနာဟီဖွင့်ပေးတယ်။အမှုလိုက်၍လုံးဝဖွင့်ပေးတဲ့လူများလည်းရှိတယ်။တိုက်နေသူများရဲ့အခန်းမှာရှစ်ပိတ်ပလက်ခန့်ရှိတယ်။အစားတောင်စားခြင်းအိတ်ချင်းအပြင်အညစ်အကြေးဆိုခြင်းကိုပါအခန်းထဲမှာပြုလုပ်ရတယ်။အညစ်အကြေးဆိုရန်စိတ်အင်တုံကြီးများထားရှိတယ်။တနေ့တစ်ချိန်မိလာသမားကလာပြီးယူသွားတယ်။မလာမချင်းမိမိအနေနဲ့မိမိနေရမယ်။အဆောင်သူများကလွတ်လပ်တယ်။အလျား200ခန့်အနံပေး50ခန့်ဟောကမ်းမကြီးနဲ့နှစ်ထပ်ဆောင်ကြီးများဖြစ်ပြီးခုနှစ်ဆောင်ပေါ်မှာပန်းလုံဖွဲ့အောက်ထပ်မှာဇာထုပ်ဖွဲ့လို့ခွဲထားတယ်။ခွန်နဲ့တော်လေးမှာတိုးချဲ့ခေါ်မြေဆိုင်အဖြစ်ကြီးချထားတာရှိတယ်။တိုးချဲ့ထဲမှာကမောင်ရိပ်ကိုပုံမှာ30ခါသမားများအများဆုံးထားတယ်။သူတို့ကတလားနှစ်လမှာ6လသာအများဆုံးထားတယ်။ကာလာသူသမားများမို့ခက်ပြော့ပြော့အချိန်ပြောင်းလို့ရှိကြတယ်။ဝင်လိုက်ထွက်လိုက်လဲလောက်တက်ကြသေးတယ်။သူတို့ဘဝကဘာကိုမှအလေမထားဘဝသူချင်းပြောကြဆိုကြရံဖြစ်ကြဘာဆိုပါမှထိုင်ကုန်မရှိဘာအဖို့ပဲမှမရှိပါရှစ်ဆောင်ကလည်းနှစ်ထပ်ဖြစ်တယ်အောက်ထပ်မှာကလေးအမေများကိုထားတဲ့ခါမှာကလေးအမေဆောင်လို့လွယ်လွယ်ခေါ်တယ်ရှစ်ဆောင်အပေါ်ထပ်မှာအတန်ဆုံးလို့ဆိုရမယ်30ကမှောင်ရိတ်ကုန်မှုလောဝါမပါကလေးအမေတွေလို့သေးနဲ့ချွေနဲ့မရှိအပေါ်ထပ်ကခြုံကြည့်တဲ့ခါမှာအညာဆန်သိမ်းမော့ကြီးရဲ့ကုံပန်းနေသူတယ်အချင်းသူများကလည်းပီဆုပ်ပြန့်နေသူများမဟုတ်ကြပါတကယ်ရဝေးသွားခီးတယ်များနဲ့ဒူလာတယ်။ဘေးကြအိတ်ခေါ်ပလတ်စတစ်အကြီးနဲ့ဒူတယ်။ဘေးကြအိတ်ခေါ်ပလတ်စတစ်အကြီးများကိုခြေရင်းမှာဆီချထားတယ်။ခြေချင်းဆိုင်နှစ်တန်းဖြစ်ပြီးအလယ်မှာလူသွားလန်ရှိတယ်။ခေါင်းရင်းမှာဖျားစင်နဲ့ဖျားပန်းတွေမှာဝေဝေဆာဆာဝေပေတာပေါ့လေ။အမေဆန်းတို့အမေတင်တို့ပြီးတော့တင်ကန်းကျုံကမဲတော်ကြီးတို့ပြီးတော့အင်းစိန်ကအန်တီမြင့်တို့ဆိုတာဘာသာရေးသမားတွေပဲတနေ့ကောင်ပတိကိုလည်းကမချကြပါညနေဆိုရင်ချစ်ဆောင်ရှိမှမြက်ခဲမှမြင်းစုပန်းတွေရောင်ဆောင်ပွင့်နေအဖြူအနေအဝါခရံဆောင်လိုပါပဲအဲ့ဒီပန်းတွေကိုခိုးခွင့်ပေးထားတယ်အဲ့ဒီကမှအန်တီမြင့်ကောင်းဆောင်နဲ့ငါးညခေါင်မလေးတွေကမြင်းစုပန်းကိုခိုးတယ်ကျွတ်ကျွတ်အရင်နဲ့တလုံးပြည့်ရတဲ့ခါမှအဖို့တက်ကိုတလာပြီးပန်းသေးတယ်မြင်းစုပန်းသေးတာကပညာသားပါလာတယ်နန်းကျိုးလေးတွေနဲ့တရားတယ်။အဲ့ဒီခါမှာကိုယ်စိတ်ကိုယ်နဲ့ကိုယ်အပွင့်ပဲလောက်အကြောင်းပဲလို့ဆိုပြီးတိကျရင်အချိန်ကုန်သွားမှမတိလိုက်ပါ။ကုတိုလေးရအကျိုးလေးများသူတို့လေးရွယ်ဒီရွယ်နဲ့မိဘရင်ခွင်မှာ
ဆိုးကြနေကြတော့အခုတော့အန်တီမြင့်ကိုပုံပြီးလွှဲနေကြပါတယ်။အမေဆန်းကိုလည်းညာဘက်အေးပြချတယ်ဆိုပြီးသူတို့ထောင်ဝင်စာအထုတ်တဲကမုံဘဲတရေစာလေးတွေလူကြရှာတယ်။အမေဆန်းကမျက်စိကိုမိတ်ပြီးဆူတောင်းပေးတယ်။ငါသမီးတွေချားမပါစေချားသာပါစေ။အမြန်ဆုံးဒီထောင်ကလောကြပါစေလို့ဟောအမေတင်နေမကောင်းဘူးလား။ရှစ်ဆောင်ပေါ်တဲ့ကောအမေတင်တက်လာတဲ့အခါမှာအမေဆန်းကမေးလိုက်တယ်။ချားမပါလဲနေတဲ့အမေဆန်းနာအမေတင်လာထိုင်နေအမေတင်ကအပေါ်တက်မှနေလိမ့်မရှိပါပန်းဆောင်ဘက်မှာဇားဆောင်ဘက်မှာလက်တော့ရောက်သူဖြစ်နေတယ်အပြင်မှာချဲရောက်သူများကထမင်းရောက်ခဲ့တဲ့အမေတင်ကထောင်ထဲမှာလဲအောင်မြင်တဲ့အသောတဲကြီးဖြစ်နေခဲ့ပြီအမေတင်ကသူ့ရဲ့ရှင်ဘက်လေးကိုလမ်းနဲ့ဖြစ်ပြီးရှုံမနေတယ်ဟုတ်တယ်ဒေါ်ဆန်းရေဒီနေ့ပို့ပြီးရင်ကျက်လာတယ်ဘန်ပရုတ်စီလုံမလားခဏခဏတောင်းဟာလာအနာရယ်ရပါတယ်အေးဘွားသူတွေပဲဟာအမေဆန်းကသူ့ချေရင်မှာရှိတဲ့ပလတ်စတစ်အကြီးကိုဇက်ဖွင့်နေအထက်ကကော်ဘိုးကိုထောက်တယ်ကော်ဘိုးထဲမှာငရုတ်စိရက်စာအိုးဆိုင်လိန်စိဝမ်းနောက်စိဝမ်းဖိတ်စိပါရာစီတမောနူရိုဗီယန်စုံနေအောင်ရှိတယ်အမေဆန်းကညာဘက်ပါရာတာဝန်ကိုယူတဲ့အခါမှာနေခင်းတနေ့လုံးချစ်ဆောင်ပေါ်တန်းမှာလဲအိမ်နေတတ်တယ်ကျမ်းမြင့်ကကြုံးချလို့ဆိုပေမဲ့ကြဘိုးပေါ်တယ်ကြည်တော်လေကြဘိုးတွေထွက်လာအောင်ကြမ်းချောင်းကိုထိုးရတော့အပြင်းပြေတာပေါ့အမေဆန်းမှာဘာတော်ဝင်မှမရှိပါမနက်သမင်းညသမင်းကိုတန်းစီဖို့အတွက်30ခါတည်းကကောင်မလေးတယောက်ကိုငါထားတဲ့ခါမှမပူရပါကောင်မလေးကိုတစ်ပတ်မှဆေးလေးဆေးလေးပဲအလုတ်သမားကအဖြစ်ပေးရပါတယ်ဒါတို့ပါတော့ဒါတို့ပါအမေတင်ကအမေဆန်းလမ်းပြီးတဲ့ပျိုးစုပျိုးကိုလမ်းယူပြီးဒါတို့ခေါ်တယ်ပြုတ်စီကိုရင်ဘတ်တပင်လုံးအနက်လူပြီးဘိုးကိုပြန်ပေးတယ်။ဒီအပတ်သမီးတွေလာသလား။အလာပါတလာပါအဖြစ်မေးတယ်။အမေဆန်းကရောင်ရောင်လေးပြောနေ။ဆောင်းတဲလေးတစ်ချက်ဝေးတဲ့အခါမှာနှစ်ဖိုးပေါ်လျံပြန်နေတဲ့သမီးပြူပြူများကိုတတ်တယ်လိုက်တယ်။အမေဆန်းဝမ်းနေလေသလားမသိပါ။အမေတင်ကမျက်နှာကိုလွှဲတယ်။အမေဆန်းမျက်နှာညှိုးတော့ကိုမမြင်ချင်ပါ။ကိုချင်းစားတယ်။ဟုတ်တယ်။သူတို့ဖေကနေနေနေမကောင်းသေးဘူးတဲ့ပြန်ဖြေတဲ့အမေဆန်းတန်ကအားနှွင့်နေတယ်အမေဆန်းကသွေးသေးရစာပလင်ကိုဖွင့်ပြီးရှာပါတင်တယ်အမေတင်ကချမ်းမြေပေါ်ပက်လက်လေရင်ဂျင်းချက်တတလို့တတညာလေကိုပစက်နဲ့ယူတယ်အင်းရှင်ကလင်ကိုတိတ်ချတာနော်အမေတင်ကမျက်မှောက်ကိုကြုံရင်မတ်ချကြတယ်မျက်နှာချက်ကဖြူဖွေနေတယ်တန်ရှင်းနေတယ်ဖျားစင်ပေါ်ကမြေစုပန်းများရနန်းကလည်းတင်ရိုက်နေခဲ့တယ်အေးလေဘာဖြစ်သေးလဲကို့အိမ်ထက်တောင်ကောင်းသေးလို့အမေဆန်းခဏခဏပြောတော့ကိုတတိယမိတယ်အမေဆန်းကတရားနဲ့ဖြေတတ်သူအေးပေါ်လေအမေတင်ကဘာရင်မဟုတ်တဲ့လေတန်းနဲ့ဖြေတယ်အခုတလောဘာတွေ့တွေ့အေးပေါ်လေလို့သဘောထားနေတတ်ပြီပဲအမေဆန်းကသွေးစည်းရစာပလင်တွေကစိတ်မောက်ကိုအမေတင်လက်ထက်ကိုထဲပို့ပြင်းနေအမေတင်ကလဝါပြပြခံနေအမေဆန်းကတစ်ချက်ပြောင်းပြီးချစ်စုံငယ်ပေါင်းတွေကိုမတင်ရဲ့သူတတလုံးကျုပ်ကိုလှုပ်ချွေးလာခဲ့တာပဲနဲတဲ့ခြေစူလာငွေရေးခြေရင်ဘာမှမပူကြဘူးတားငယ်မရငယ်မယူဘူးမိုးရေတောက်စားခြင်းမရှိဘူးအဲဖဲဝါသနာလေးတခုပဲအမေတင်ကရှိတယ်ဖဲဝါသနာဘာလေးပါတဲ့အမေဆန်းကသူ့လင်ကိုညညတာတာပြောနေတာပါအဲ့ဒီဝါသနာလေးကြောင့်အမေဆန်းမှာထောင်ချလာကြတော့ခွဲလွတ်နေသေးတယ်ဆိုပြီးအမေတင်ကရေချင်တယ်။အမေတင်ရေပေမဲ့အမေဆန်းကမရေပါ။ပဒင်းတန်းနိုင်ကြမှာခက်ဝေးဝေးတပ်ပြင်းပြစီကိုငေးကြည့်ပြီးတပ်ပြင်းတွေကစိမ့်စိမ့်လန်းလန်းမရှိကြ။မိုးတင်းတုံးကလောစိုလဲတောက်ပါမနေပါ။ဖုန်တွေပဲကန့်နေလားမသိပါ။အချောင်းတွေမွဲချောင်းနေတယ်လို့ပဲ။ဆောင်းနေရောင်ကလည်းဆောင်းမဆန်ပါ။ဝါဖတ်ဖတ်တောင်းတောင်းကြီးဖြစ်နေတယ်။ရာသီဥလူများကလည်းကိုယ်ရင်းငငယ်ရလို့မဟုတ်တော့ပါဖောက်ပြန်နေကြပြီအေးလေအားလုံးဟာတင်ခါရတွေပဲတင်ခါရဆိုတာပြုတ်ပြည့်စီရင်ခြင်းလို့ကိုယောက်ျားဖုန်ကြီးကြောင့်တခါပြောနေကြပါဒီတော့အရာရာဟာဖောက်ပြန်မှာပဲပြောင်းလဲမှာပဲအမေဆန်းကအွန်လိုင်းထိတ်ကခိုလေးတွေကိုကြည့်ပြီးတရားကြတယ်ရှစ်ဆောင်သားမှာခိုငတ်တွေများပြားလာတယ်ဘာကြောင့်များဒီအချင်းတောင်ထဲမှာဒီခိုတွေလာနေကြပါလေသူတို့ကဘယ်သူမှထောင်ထဲမသွင်းပဲနဲ့ထောင်များမှာဘာဖြစ်လို့လာပြီးပ
ြောနေကြရလဲအဖေကတော့ထောင်ထဲမှာအစာပေါ်လို့ပါပဲထောင်ထဲမှာအစာပေါ်တယ်ဆိုတော့ယုံကြပါမလားမသိဘူးစားချင်းစားချင်ပေါ်တာကိုပြောတာပါဘယ်နဲ့လူပေါင်း 5,000 နေတိုင်းတစ်မျက်နှာနဲ့စားကြတာဆိုတော့စားချင်းစားချင်ကပေါ်ပြီလေထောင်ထမင်းဆိုတာဘလို့ပင်စံမကောင်းမှုဆိုတော့လေတက်ဆိုင်ရာတို့ကထမင်းကိုဘေးဖယ်များတမ်းမှမထားပါသမင်းပေါ်လာတော့ကိုကွက်နဲ့ခံထားလျင်စားရွေးမကုန်ပါအများအဖြစ်ပူကြတယ်ဒီတော့ခိုလေးတွေအတွက်အစာပေါ်တယ်အမေဆန်းကအပြေကိုငေးနေစေအမေတင်အိပ်ပြောင်းသွားခဲ့တယ်အမေဆန်းကမျက်စိကိုမေ့ပြီးအိမ်ကိုသွားလိုက်တယ်အမေဆန်းတို့အိမ်ကဝန်တန်းအိမ်ညာဖြစ်တယ်အမေဆန်းယောက်ျားဦးလာတောင်ကရိုးသားတဲ့ဝန်တန်းတို့တက်စားရှိတဲ့ဝန်တန်းတို့ဝါရင်နဲ့ဝန်တန်းတို့ဖြစ်တယ်အမေဆန်းတို့အိမ်ကမှတနင်္ဂနွေဆိုလူစီတယ်ဦးလာတောင်ကသဘောကောင်းကောင်းအမေဆန်းကဖော်ဖော်ရွေ့ရွေ့သမီးတွေကအေးအေးချမ်းချမ်းဆိုတော့ဧပြောတယ်တနင်္ဂနွေမနက်ကတယောက်ပြီးတယောက်ဝင်လာကြတယ်တချို့ကလည်းစားစရာအကျော်လေးပါလေပါလာတယ်ကိစ္စမရှိပါအမေဆန်းကပဲချမ်းကျော်တော့လက်ဖက်တော့ကိုအရသာထူထူကဲကဲအောင်ဒုတ်တတယ်ရွေ့နေကြအိုးမပြတ်စရာပါလပတ်ကြောက်ကိုလှော်ပြီးခထားလို့မွေးပြန်နေတယ်အမေဆန်းကကို့မျက်စိအောင်မှာပဲလို့လင်းကိုဂယုတဆိုင်ပြူဆိုရင်လဲဧည့်သည်များကိုပါကြည့်ပြုခဲ့တယ်ဖဲဝိုင်းကညာနေတဲ့ခါမှာဆောင်းလေးပါလေထုတ်ပေးတယ်ငါလည်းအိမ်မှာပျော်ရှာတယ်အငယ်နောက်မချဘူးလို့စိတ်ချမ်းသာနေတယ်ရဲဒီဝိုင်းလေးနေကိုမမေ့နိုင်ခဲ့ပါဘိုးလေးဖွဲ့ဖွဲ့ရွာတယ်နေဖြစ်တယ်စီမံချက်ဆိုလားဗျမ်းစော်ဝင်လာတဲ့ခါမှာအမေဆန်းရဲ့ယောက်ျားရေအိမ်ခဏဝင်နေစေအမေဆန်းကရေနွေးချမ်းလေးထပ်ဖြစ်နေစေတဝိုင်းလုံးကိုဖန်နေအိမ်ရှင်ကိုပါဖန်နေအဲ့ဒီခါမှာအမေဆန်းကရင်ကိုခေါ်လိုက်တယ်ကျုပ်ကိုဖန်ကျုပ်ယောက်ျားမပါဘူးဒါကအမေဆန်းရဲ့အမျိုးမင်းကြီးတာပါစဉ်းစားကြည့်ပါဒီခန်းလေးကအမေဆန်းယောက်ျားအမည်နဲ့ယာထားခြင်းဖြစ်တယ်ယောက်ျားကိုဖန်သွားပါကပထမဆုံးဝန်ထမ်းအလုပ်ပြောမယ်တက်ဆက်တဲ့အိမ်ကနေပြပြရမယ်အခုအမေဆန်းကိုဖန်တော့မိခိုတဲ့လူမို့မိသားစုကိုမတိခိုက်ပါဦးလာတောင်အလုံးမပြုတ်ပါအိမ်ကန်းကိုဖယ်မပြရပါအမေဆန်းကကို့လူရက်ကိုကောင်းယူတယ်မှန်လဲလို့ယူစားတယ်ဘယ်တော့မှနောင်တရလိမ့်မည်မဟုတ်ပါကိုလာတောင်ကိုလည်းဘယ်တော့မှအပြစ်တင်မှာမဟုတ်ပါသူကများဒေဝါသနာလေးပဲရှိရှာတာပါအမေဆန်းအချုပ်ထဲကိုရောက်တော့ဥလာဆောင်ကမကြည့်ရတဲ့အခါမှာလူချင်းလဲမယ်လို့လုပ်တယ်။ဥလာထောင်လာကောလမ်းကင်ရင်အမေဆန်းကတရားပြတယ်။တော်စင်းစားကြည့်ကျုပ်ကသာတော့ကိုကျေစုဆက်တာတော့အလုပ်ပြုလို့မဖြစ်ဘူး။တမီးတွေမဟုတ်တာဖြစ်ကုန်လိမ့်မယ်။ဒီတော့လေအမေဆန်းရဲ့ယောက်ျားကယောက်ျားတတ်မဲ့မျက်ရည်တွေဝဲလာတယ်။မင်းတိတ်ကောအနစ်နာခံပါပြီတဲ့။အမေရကိန်းဒီမရီတန်မူလာလို့တော်လေးဝနယ်ဝင်ပါပဲလို့ဆိုတယ်။ဒါနဲ့ပဲအမေဆန်းကလည်းထောင်ချရတာတန်သွားခဲ့တယ်။အဖြစ်တန်က6လဆိုပေမဲ့ရှော့ရက်တွေရှိတယ်။တာမန်ရှော့ရက်ကောင်းမွန်တာနေလို့ရှော့ရက်အလုံးလုံး၍ရှော့ရက်စသဖြင့်အဲ့ဒီရှော့ရက်တွေအပြင်ဘာယာလူတာဝန်မျိုးကရှော့ရက်ပုံများတဲ့ခါမှာအမေဆန်းမှညဘာယာတာဝန်ကိုတောင်းယူခဲ့ခြင်းဖြစ်တယ်။အေးရတော့ပြတ်တာပေါ့ကွယ်။တညာလုံးတန်တော်အောင်မိပြီး15မိနစ်တကြိမ်အွန်လိုင်းဖို့အိမ်မငိုင်းအောင်ဂရုစားရတယ်အထံကိုစူးစမ်းအော်ရတယ်ရှစ်ဆောင်ပေါ်တဲ့လူပေါင်း230တဲ့အားလုံးကောင်းပါလေရှင်ပထမ3လတုန်းကထောင်ဝင်ဆောင်ကိုအမေဆန်းရဲ့ယောက်ျားကိုတိုင်းတခါတည်းရန်တမိတယောက်နဲ့လာတွေ့လေရှိတယ်မင်းပါစားချင်လဲမင်းချိုက်တတ်တဲ့ခဲန်းနည်းနဲ့ပါတယ်နော်အားစရိချမ်းသေးလားကျမရဲ့ဂရုစိုက်ပါပရိစေစားတဲ့စကားတန်တွေခွင့်ပြုချိန်15မိနစ်အတွင်းမယုံနိုင်ခဲ့ပါ။နောက်ပိုင်းမှာတော့သမီးတွေပဲလာကြတယ်။အဖေနေမကောင်းဘူးလို့ပြောကြတယ်။အမေဆန်းယောက်ျားနှလုံးရောဂါရပ်ပြီးကွယ်လွန်သွားပြီလို့အမှန်တိုင်းပြောပါကအမေဆန်းလေနှလုံးရသွားနိုင်တယ်။သမီးတွေကဟန်မပြတ်ဖုံးကွယ်ထားခဲ့ကြတယ်။ဒါပေမဲ့တယောက်စကားတယောက်နာဘဲလူတွေကတော့သိနေကြပြီ။အမေဆန်းကရှစ်ဆောင်ပေါ်တဲ့လူပေါင်း230တယောက်အားလုံးကောင်းပါလေရှင်လို့ပေါ်နေရစေဒီတခါထောင်ဝင်စားလာလို့တွေ့လူသူနိုင်ပိုင်မှာကိုလာတောင်းဆိုရင်အမေကိုမိတ်ကပ်ဘူးလေငါကြဆန်းပါအဲ့ဒီလိုမျိုးနောက်ပြောင်ပြီးပြောတယ်
လောရရောက်တဲ့ခါမှာအိမ်ပြန်သူကိုလာတောင်းကိုမတွေ့တဲ့ခါမှာအလုံးကအမေဆန်းအတွက်အသက်ရဲရဲမရှူခဲ့ကြပါဘောက်ကိုင်အမေတင်ဆိုလေရင်ရှစ်ဆောင်တစ်ဆောင်လုံးထိကြတယ်အသက်50ဆောင်ဆိုတော့လေတောတူလေလို့ဒါမခုံမို့နှစ်ဖိုးပြောင်ပြောင်ဇပင်တင်တင်ရင်ဖုံးလက်ရှိနဲ့မိမကြီးကိုအမေလို့ခေါ်ကြတယ်အမေနာမည်ကဒေါတင်ဆိုတော့အမေတင်ပေါ့အမေတင်ကိုထောင်မိုးကစားထောင်ပါရအလုံးတန်းစီရဲ့ပြင်အချင်းသူအလုံးကချက်ခင်ကြတယ်အမေတင်လို့နှုတ်ပြားမှကျောင်းဝင်ကြတယ်အထူးသဖြင့်အမေတင်ထမေတော့ကဆွဲလန်းနေကြကြတယ်အမေတင်ကရှော့ရရအောင်ဘောက်ကန်ရသူကိုယူခဲ့တယ်ထောင်ထဲမှာတော့တုံရဘောက်ကန်ပန်းဘောက်ကန်ဇာဘောက်ကန်စသဖြင့်အလုံးကြီးချက်သူယာသူများရှိတယ်ကျွမ်းကျင်သူအုတ်ချုပ်ကောင်သူများကိုခံထားခြင်းဖြစ်တယ်။အမေတင်ကပန်းလုပ်ငန်းမှာကျွမ်းတယ်။ဆက်ကူပန်းအဝယ်ပန်းစသဖြင့်ရွာမတုန်းကအလူပွဲတွေမှာလုပ်နေတဲ့အခါမှာဂျာတွေကိုလှုပ်တန်းနေတယ်။အခုထောင်ထဲမှာတက်သည့်ပြင်သာမနေသာဆိုပြီးလှုပ်တဲ့အခါမှာအမေတင်ကဘုတ်ကိုင်အမေတင်ဖြစ်လာခဲ့တယ်။ပြင်းပြင်းပန်းပန်းကြီးကြီးကျယ်ကျယ်မဟုတ်ပါလုပ်ငန်းပြရုံများလာဖြစ်ပြီးထောင်ထဲမှာအသက်အသာဆုံးအလုပ်လည်းဖြစ်ပြီးအကောင်းဆုံးဆောင်ကိုလည်းရရှိတယ်။ရှစ်ဆောင်ဖော်တဲ့ကအိတ်ဆောင်ဖြစ်ပြီးအဖို့တက်မှာအမေတင်တို့ပန်းဆောင်ဖြစ်တယ်။ပန်းဆောင်ပေါ်မှာကဂျုံချာထိုးကိုပိုးလေတိုက်ထားတဲ့ဂျံပြင်၊တန်တိုင်များစိုက်ထားတဲ့ချန်တီပရင်းပေါင်ရှိကြီးများကြောင့်လင်းချင်းသာယာမှုရှိတယ်။ပြောကြစေဆိုရင်ကို့အိမ်ထက်တောင်ကောင်းတယ်လို့အမေတင်ကပြောလို့ရှိတယ်။ဟုတ်ပါတယ်အမေတဲ့အိမ်ကဝါချန်ခင်ဝါကံမောဝါတဲ့ဆိုတော့ရိုင်းနေနေပါအခုပန်းဆောင်ကြီးကမြင်းမြင့်စုံစုံနဲ့လေကောင်းလေတန်လည်းရရှိတယ်အဝေးမြေခွင်လည်းရှိတယ်ပပလေကအုံတိုင်းကြီးများထက်မြင်းနေခါမှာအဖော်စီးကမြင်ရတယ်ပန်းဆောင်ပေါ်မှာကြည့်တဲ့ခါမှာအမျိုးသားဆောင်စေယုံကိုလမ်းမြင်နိုင်တယ်ခက်ဝဲဝဲမှာအချင်းအိုစီဝင်းနှမ်းများအိမ်ယာများတောင်ရဆက်ခဲများကိုလည်းမြင်နိုင်တယ်အင်းဆိုင်ဗုဒ္ဓဘက်ကမန်းစားရတဲ့နေရာရှိကုတ်ကုတ်ပင်ကြီးမြောက်ကခက်ပြပြမြင်နိုင်သေးတယ်။အမေတင်ထမင်းတော်များသေးဘူးလား။ဈေးမချော်အဆောင်ပေါ်တက်လာပြီးမေတယ်။အမေတင်ကနေခင်းဘက်ရေနွေးလာချိန်မှာထမင်းတော်ရောက်နေ။ဒါကမကပ်ပါဘူး။မနဲ့ထမင်းပေါ်ယူထားရုံပါပဲ။အိမ်မထောင်ဝင်စာထုံးမှာမြေပင်နှမ်းစီချက်ဟင်းခဲမော်မချီသေးပဲမော်ငရုတ်သီးမုံတို့မှားထားတဲ့ခါမှာထမင်းရတဲ့ခါမှာအဆက်တက်အောင်တုံလို့ရတယ်။အမေတင်ရဲ့လက်ရကတိတ်ကောင်းလို့နေတိုင်းဝယ်စားရတာ။ဆေးမချုပ်ကအမေတင်အနေဝင်ထိုင်ပြီးပြောတယ်။ထောင်ထဲမှာမတ်ချိုတွေများတဲ့ခါမှာဆေးမုန်းနေကြသူကိုဆေးမချုပ်၊ဂျင်းမုန်းနေကြသူကိုဂျင်းမချုပ်၊ချဲမုန်းနေကြသူကိုချဲမချုပ်လို့ခွဲခြားခေါ်ရတယ်။အခုမတ်ချုပ်ကဆေးမချုပ်။အော်အမေတင်ကသမင်းတွေကိုကွယ်အမေတင်ကသူ့အိမ်ကြီးထဲမှာအထုပ်ပစ္စည်းတွေကိုစီချပြီးပြောတယ်။အိမ်မတော်ကလည်းအမေတင်ကသမင်းဆိုင်ဖွင့်လာလား။ဆေးမချုပ်ကအမေတင်ပြင်မှာဂတ်မီးချစ်လေးကိုလမ်းယူပြီးမေးလိုက်တယ်။လက်ထဲမှာပါလာတဲ့ဆေးလိမ်စီထဲမှာဆေးလေးရီတက်ပြီးရော့ဆေးလေးဖို့လို့အမေတင်ကိုပေးတယ်။အမေတင်သမင်းတော်ကတပွဲဆေးလေးလေးကြံဆေးလိမ်များထဲမှာတလေးကိုယူပြီးမေးညီတယ်။အမေတင်ကဆေးမချုပ်ပေးတဲ့ဆေးလိမ်များကိုဆူထားပြီးကြွကြွအိတ်ကြီးထဲထည့်လိုက်တယ်။ထောင်ထဲမှာတော့ဆေးလိမ်ကပတ်စံဆေးလိမ်ရှိလည်းရင်အရာရာကိုဝယ်နိုင်တယ်။ငပိကျော်တော့တရတိသနတ်ထောက်ချိုချင်းပိစက်ခဲပေါင်ပေါက်အစပေါ်လေးထမိန်အထိဝယ်လို့ရတယ်။ကိုရောင်းချင်ရင်လည်းရတယ်။အပေါင်ခံတို့လည်းရှိတယ်။အမေတင်ကထောင်ကြတာတော့စီးပွားရှာသေးတဲ့ဝတ်ချေးပေါ်သမီးရဲ့အပြင်းပြေတာပေါ့အမေတင်ဟာတိတ်မကြခင်အမေတင်လွတ်တော်မှာမဟုတ်လား6လကျန်သေးတယ်ကျမဆို9နှစ်တောင်နေရအောင်ပါအေးလေကန်စီမန်တော့ကိုအမေတင်ကပလတ်စလစ်စလုံးနဲ့အစာပလာများကိုထည့်ပြီးနေတယ်မတ်ချုပ်ကရေနွေးကြောင်းကိုခိုင်ပြီးအမေတင်တုံနေတော့ကိုငေးနေတယ်အမေတင်လက်တွေဟာကျင့်သားရတဲ့အတိုင်းအတုတ်ကိုနေနေစေအမေတင်ကရွာကိုပြေးသွားခဲ့တယ်ကျိုးပြူဆိုတာရန်ကုန်တိုင်းထဲမှာရှိတယ်။တိုက်ကြီးမျိုးနယ်ထဲမှာကျိုးပြူရေလောင်ကန်ကြီးမှာရေပိုက်ကြီးများနဲ့ရန်ကုန်တို့မျိုးလုံးကိုရေပေးဝယ်ခဲ့တာအခုဆိုရင်နှစ်တရာကျော်ခဲ့ပြီပဲ။ပြည်တခြားဆိုရာကမြမတနိုင်ကလုံးကိုသိမ်းပိုက်ပြီး10နှစ်ကြာ1895ခုနှစ်မှာဒီစီမံကိန်းကို
လောက်တာတဲ့မောင်မေးကြီးသားများအမျိုးမင်းကြီးပါရဲ့လို့အမေတိတ်ပါကြီးကပြောခဲ့ဘူးတဲ့ကြည်ပါလော့အမေတိတ်မိပါများပါကြီးများကဟိုးဝေးပြပြမှမြင်နေရတဲ့တောင်ညိုတောင်တန်းမှာဝါးလေးခေါ်ပြီးဂျိုးပြုကန်အထိရေရိုးတဲ့လျှောက်ဖောင်ပွက်လောက်ခဲ့ကြတယ်ဂျိုးပြုကန်တဲ့ရောက်မှကမ်းပေါ်တင်ပြီးပခုံးမထမ်းပြီးရွာကိုအရောက်တဲကြတယ်ဂျိုးပြုကန်ကတောင်ရီတောင်ရီပေးရုံသာမကပဲအမေတင်တို့မိဘဘိုးဘွားများအထက်ဝါကောက်ဝါတဲ့ဝါရောင်ဖို့ဂျားကန်အဖြစ်ကိုညီသူလေးဖြစ်တယ်အမေတင်တို့ရွာမိကဗန်ခွေခွင်ကွင်းဆိုတော့လေအမှန်ကတောင်ချွေရွာကလေးဖြစ်တယ်တဲ့ဝါအလုံးတောကောင်ဖြစ်ခြင်းအလုံးနဲ့တမဲရိုးချရိုးသားစွာနေထိုင်ခဲ့ကြတယ်။ရွာထိပ်မှာအစင်းရင်ဆောင်၌အဖြူနေရထားတဲ့ရွာမတန်းဆိုင်ဘုတ်ကိုမြင်တွေ့ရတယ်။တိုက်ကြီးမျိုးနဲ့ချင်းကုန်အုပ်စုဘန်ခွေခွင်ရွာအင်ဂျီ186အိမ်တော်စု180လူဦးရေ620လူဦးရေ620ထဲမှာမှအမေတင်တို့မိသားစုဦးရေမှာ3ယောက်ပါတယ်။အမေတင်နဲ့တမီးမိဖို့ရဲ့သူသားလေးငါခွေရင်အမေဖုကယောက်ျားတော့တဲ့ရင်ငှက်ပြားမိခဲ့တဲ့ခါမှာအမေဖုယောက်ျားကတော့တဲ့ရင်ငှက်ပြားမိပြီးတေလုံသွားကြတဲ့အတွက်မုံဆုံးမငယ်ကလေးငါခွေကခုမှရွာချောင်းမှာတငယ်တန်းဒါပေမဲ့အမေတင်ကကြမ်းပါတယ်ရောင်းနိုင်ဝယ်နိုင်တယ်မုံဆုံးမသမီးနဲ့မေးကောသမင်းဆိုင်ဖွင့်ပြီးဂျုံမွေတယ်သမင်းဆိုင်ဖွင့်တော့သမင်းမငတ်ဘူးပေါ့အေးအမေတင်ကလောကရန်ကောဒီလိုဖြစ်တဲ့သူအမေတဲ့သမီးဆိုင်လေးကအိမ်နေတွဲပြီးအိမ်ရှိမှဝရမောတာလပတ်ကပြီးခုံနေလေးတွေနေပါတောတက်ပြီးပြန်လာသူတိုင်းကအမေတဲ့ရဲ့သမီးဆိုင်မှာဝင်လာကြတယ်။သမီးမစားလဲရေနွေးချမ်းချမ်းဖူဖူကောအာမရာတန်တောင်းနိုင်လိုပါပဲ။အဲ့ဒီကာလတခုမှာတော့အမေတဲ့သမီးဆိုင်မှာလူစင်နေခဲ့တယ်။ထိုးသားများ၊ဒိုင်များ၊လက်ခွဲတိုင်များ၊အယောအဆများနေ့စဉ်လူစီကားတယ်ပေါက်တဲ့သူကဟင်းကောင်းကောင်းအပြင်ငချောင်ငချမ်းမြဝယ်တယ်။မပေါက်တဲ့လူကအကျွေးပေါ့။အဲ့ဒီနေကိုတော့အမေတင်စိန်လာတယ်။တက်ဆိုင်ရလူများကရုတ်တရက်ရောက်လာပြီးဖန်နာ။ရောင်းသူကမအေးတန်းလည်းမရ။ခွဲတိုင်လူတို့ကကိုပွားတို့ကလက်ထဲမှာစားရတဲ့တခွာဖန်မိတယ်။ဒါအပြင်အမေတင်ကအိမ်ရှင်နဲ့အတူဆုံးပြောရလျင်ချဲမှုကကြံ့ကျင်စေတုံးနဲ့မရောက်ဘူးတဲ့ရက်ကိုအမေတင်ရောက်လာတယ်။ကဲအထုတ်ကနေလို့ပြီးအောင်ပါလား။စေမတ်တင်ပြောမှအမေတင်ကလက်ခံရင်ရွာကိုတတိယလိုပါအေး။ခုနကအမေတင်မေးလေစာများနေမလားလို့သူ့မိကဆိုင်တစ်ပတ်နဲ့မတွင်းနဲ့အမေတင်ရဲ့မတ်ချိုဆိုအဖေအိုကြီးကိုရောဂါနဲ့ထားခဲ့ရတာ။လောဘတွေပေါ့လေ။မတ်ချိုကပတ်စံများများတရားမဝင်လိုချင်ခဲ့တာကိုအခုနောက်ငါးနှစ်နေရအောင်မယ်မတတ်နိုင်ဘူး။ကဲအခြေရေးလေးထည့်ပါအောင်စေမတ်ချိုကခက်ပြော်ပြော်ပဲအမေတင်ကမကြီးရည်ဖြစ်ပြီးလက်မောင်းတစ်ပတ်နဲ့ချွေတုပ်တယ်ချွေးနေသူမျက်ရည်စာမပါလဲပါသွားတော့ကောမသိချင်ဟမ်းပဲနေလိုက်တယ်အိမ်ပေါ်တော့ဘူးတော်ဘူးဆိုရင်အကြဆောင်တစ်ဆောင်လုံးကကြည်ကြတယ်။အကြဆောင်ဆိုတာကအဆောင်ခုနှစ်ရှစ်နဲ့90ချောင်းလို့ဖြစ်တယ်။အင်းစိန်ဆန်းပြဘိုးအကျင်းတော်မှာအောက်ထပ်မှာလူ300ခန်းနဲ့တိုးချက်ဆောင်မှာ50ခန်းရှိတတ်တယ်။ခုနှစ်ဆောင်ကအိတ်ဆောင်မဟုတ်အလုံးလုံးတဲ့ဆောင်ဖြစ်တယ်။ခုနှစ်အဆောင်အောက်ထပ်မှာဇာထိုးတဲ့အလုံးလုံးတဲ့အခါမှာဇာဆောင်လို့ခေါ်ပြီးအပေါ်တန်းမှာဘန်းလုံးတဲ့အခါမှာဘန်းဆောင်လို့ခေါ်တယ်။ပြည်ရှာဆိုရလက်ထက်ကဆောက်လုပ်ခဲ့တဲ့အောက်တက်ကြီးဖြစ်တယ်။ဒုတိယကြီးမှာပြီးအရှံမုံမြင်တယ်။အောက်တက်မှာအင်္ဂရိကအင်္ဂရိခင်ဖြစ်ပြီးအပေါ်တက်မှာကကျုံးရှာထုံးဆက်ပေါ်လင်းနဲ့ဖိတ်ဖိတ်လာနေတယ်။ဘာမှုနဲ့ပဲကြလာတယ်ဖြစ်စေပန်းဆောင်ပေါ်မှာနေလို့ကြတယ်။ပန်းဆောင်မှာနေလင်နေခင်ချော့ခင်းလို့ရတယ်။ပန်းလို့ရတာသတိသဘောထားဖြစ်တယ်။မိမိတို့အောက်စုလိုက်စားစရာတို့တွေထားပြီးမန္တစာနေလေစာညစာအောင်စားကြတယ်လူရွေးပြီးနေရချပေးတဲ့ခါမှာလူနေတယ်လူတတ်နေပြောရရင်နေတဲ့ရဲ့အသက်တန်းလောရက်ခွက်လူဆိုကြပါစို့ဟိုဘက်အင်ကဘာရင်ချက်လဲကွယ်ငပီးရေပြောတယ်ချင်မောင်းရင်ချက်တယ်အရင်မောလေးရှေ့ခံပြီးဖြစ်သူကတော့ဘူးဖြစ်တယ်
လေးငါးယောက်တဆူစိတ်တူရဆိုပြီးစားကြတာကိုဟိုဘက်အိမ်လို့တမင်စိတ်ပြလက်ပြောင်းပြောကြခြင်းဖြစ်တယ်။ပန်းဆောင်ပေါ်မှာဒီလိုအစုပ်ဖွဲ့လေးတွေ၆အိမ်လောက်ပဲရှိတယ်။ကြဲကြဲပြက်ပြက်တတ်တန့်ဆင်ဆင်အိမ်ကားမိသားစုကိုသာမလွမ်းတတ်ဘူးဆိုလျင်မနေချင်းစရာဘာမှမရှိကိုယ့်အိမ်ထက်တောင်းကောင်းသိသူတို့ကကြည်ရတဲ့များဖြစ်လေရှိတယ်။ဒီတော့15ရက်တကြိမ်ထောင်ဝင်စာပို့ထားတဲ့အစားအသောက်တွေကအချမ်းအပယ်ပေါ့။ဒါအပြင်ဒီစနေသူ့အိမ်ကလာလျင်နောက်စနေကို့အိမ်ကလာဖို့အပတ်ခွဲထားလိုက်တော့နှစ်ပတ်တကြိမ်မဟုတ်တော့ပဲအပတ်တိုင်းဖြစ်နေတယ်။စနေနေ့တိုင်းစားစရာတွေလာတယ်။အဆူအချောက်ဒိုလီမိုလီဒီစားစရာတွေကိုကို့ဟာကိုပြန်စီစဉ်ဖို့စားပြီးသားပလတ်စတစ်ပကံတွေစိတ်ကြောဖို့အိမ်ပေါ်လဲငါထားနိုင်ကြတယ်။ထောင်ဝင်စာမလာနိုင်တဲ့စင်ရဲသူတို့ကဒီချေးရစံများထားမှအိမ်ပေါ်လုပ်ကြရတယ်။စားစရာပြင်ဆင်စေချောအဝိရှောအဝိလံအိမ်ရပြင်အိမ်ရသိမ်းအစအစကိုခိုင်းစေနိုင်တယ်။အိမ်ပေါ်အတွက်အဖိုးခါကတလာလုံးမှဆဲလိမ့်နေရ300အများဆုံး။အဲသမင်းတော့ကြွေရတယ်။သမင်းလာလျင်သွားတန်းစီရမယ်။နေခင်ရေနွေးလာလျင်သွားတန်းစီနေလေတီတိုင်းပေါ်လေဒီလိုအလုံးလို့ဖို့အိမ်ဖို့တွေပေါ်ပါတယ်အိမ်ကနေထောင်စာမပို့နိုင်တဲ့သူတွေကဒုနဲ့တေကိုဒေါ်ဖုကဒီလိုအိမ်ဖို့တော်ဖြစ်တယ်ဒေါ်ဖုကတဝင်းလုံးကတည်တယ်တဝင်းလုံးကချစ်တယ်ဒေါ်ဖုရဲ့အမိရင်ကဘယ်သူမှမခေါ်ခါမှာဘူးလုံးကြီးနဲ့ကြော်ယူကုန်ပြီးပူပူလေးဖြစ်နေတဲ့အတွက်ဒေါ်ဖုလို့ဘသူကစခေါ်ခံမှမသိပါဒေါ်ဘူးကလည်းသူ့ကိုဒေါ်ဘူးလို့ခေါ်ခြင်းကိုနှိမ့်ဆွာခံယူတယ်။တကယ်တော့ဒေါ်ဘူးသဘောကောင်းလို့နဲ့အတွက်ထောင်ချရတာအပြင်မှာတော့ကလည်းဒေါ်ဘူးကအိမ်ပေါ်တဲ့အိမ်လုံးရဲ့ဩဇာကိုပြုံပြုံလေးခံယူလောက်ကန်ပေးနေကြမို့ထောင်ထဲရောက်တော့လဲအားလုံးကိုဒေါ်ဘူးအောက်ချခံနေကို့အလို့ရှင်မဟုတ်တော့သူများရဲ့အဝေးအချောက်တွေ့ရရှိလျင်ရုပ်ပေးပြီးယူလာပေးတတ်တယ်။ရုံးစွာအစောအိမ်သာထိုင်ဖို့ရေကပ်ပြီးလာဖို့စားမှဆိုလေဟေးဟေးဟုတ်ကဲ့လို့လောလောလာလာပို့တတ်သူဖြစ်တယ်။ငပိရေပြောတယ်လို့သူပြောရင်သူကငပိရေကိုဇောနဲ့ခေါင်နေတယ်။ငပိရေတော့ထောင်ဝင်စားကဘယ်လက်ခံပါမလဲ။အလောက်ကတင်ဆိုတယ်လို့လူတွေကတက်လာကြခြင်းသာဖြစ်တယ်။အိမ်ကလူတွေကရေချိုငပိကိုတောက်တောက်ဆင်ပြီးချောင်းနေအောင်လုပ်ပေးရတယ်။ကြောက်တာမဟုတ်ဘူး။ငပိရေနဲ့မပြောင်းပါဆိုလို့လော်မှဖြစ်တယ်။ရေချောက်အောင်လှော်လိုက်တော့မတိုးတော့ပါနှစ်ပတ်တော့ကောင်းကောင်းစားလို့ရတယ်ဒီလိုငပိလောက်ကောစားကန်နေကြမှရေနွေးနဲ့ကော်ဖီဖြော်လို့ဖြော်တယ်အရိုးတွေစစ်ချတယ်ငရုတ်သီးမုန့်နဲ့အကြသာအချုံမုန့်ကိုထည့်ငရုတ်သီးစိမ်ကျွတ်တုံပြူနဲ့ဖြော်ခြင်းသဘဆိုရင်လေကျွတ်ကျွတ်အေကလေးတွေထည့်ပြီးအပြင်ကအိုခဲနဲ့ထူရိုင်နိုင်တယ်ငရုတ်သီးထောင်းနေပေါ်လေဒေါ်ဖူကဓာရီကိုကြံကျင်နေသူ့ထောင်းနေနေလာတော့ကတော်လေးနေရှိပြီပဲဒေါ်ဘုကောလိုချင်သူများရဲ့စိတ်လေးပို့ပေးချင်ကြတယ်ဒါပေမဲ့ဒေါ်ဘုကတစ္ဆာရှိတယ်သူအလုံးလုံးတဲ့အဖွဲအိမ်မှာတာဝန်ချင်အောင်လုပ်တယ်အချိန်ပိုလျင်အခြားသူများကိုကူညီတယ်ဒါအတွက်အခချင်းငွေကိုမယူအဝတ်အစားလေးဘာလေးပေးလျင်ယူတယ်ဒီတော့ဒေါ်ဘုကပူပူကန်ကန်ဆိုပေမဲ့အဝတ်အစားမနှံပါပါတန်လေတန်နဲ့ကြီးလိုက်တိုင်းပြုံးရှင်ဖြက်လက်သူသူကတော့ထောင်ချနေတယ်မှာချင်းရလားမသိပါချင်းမောင်ရင်လေးနည်းနည်းပြပါလားဒေါ်ဖုကတမင်နောက်ပြီးတောင်းကြတာပါဒေါ်ဖုကသဘောကောင်းတော့လဲပိုင်ရှင်မသိပဲပဲတော့မှမပြတတ်သူ့ဖွဲ့ကောင်းဆောင်မန်မိုးကဒေါ်ဖုပေးလိုက်ပါဆိုမှသာချင်းပောင်ရင်ပူပူကရင်းနှီးချမ်းတောက်တဲ့ကော်ဖီခွက်နဲ့ထည့်ပြတတ်တယ်အိမ်ရှိပစ္စည်းကိုသူ့ပစ္စည်းလိုပဲနှမြောတတ်သူဖြစ်တယ်ချင်းပောင်ရင်ချက်ပုံကအပြင်မှာလို့မီးဖို့ပေါ်စီတက်ပြီးမွေရလာမှာဟုတ်ပါအိမ်တိုင်းထည့်ပေးနိုင်တာမဟုတ်လွယ်လည်းမလွယ်ကြာကြာခံအောင်လဲချင်းမောင်ကျော်ပဲထည့်ပေးကြတာပါသူ့ရင်ကိုအိမ်ခွဲပြတဲ့ခါမှာချင်းမောင်ကျော်ကျော်မောင်ကျော်နေမတူကြပါတချို့ကပစုံချောင်းနဲ့ကျော်တယ်တချို့ကပစုံအစိုးနဲ့ကျော်တယ်တချို့ကအဆက်ကျော်တချို့ကငပိကယ်တယ်အရသာတစ်မျိုးစီဒါတွေကိုစားရလွန်တော့ပါးစပ်ကလက်မခံရင်တော့ပါအိမ်မှာတော့လို့ဟင်းရင်ပူပူလေးမောက်ပြီးတောက်ချင်ကြတယ်။အဲ့ဒီခါမှာတော့ဘုကနေခင်းရင်နေလာတာဆောင်းယူပြီးချင်းမောင်ကျော်ကတောင်ရထဲမှာပင်စိမ့်ပင်အညွန်လေးကိုပင်ချုပ်ခဲ့ပြီးဟင်းရည်ထဲခတ်တဲ့အခါမှာမွေးပြန့်တဲ့ချင်းမောင်ဟင်းကျော်ကအချင်းထောင်တော့မ
မခံစားရတော့ပါဒေါ်ဘူးကတိတ်ပြီးဟင်ချက်ခေါင်းတာပဲအဖွဲခေါင်းဆောင်မမုတ်ကအနေချီချူတယ်သူ့ကိုချန်ချူတိုင်းမျက်လောက်ကလေးကိုချပြီးပြောင်းနေတတ်တယ်ပြီးတော့ကန်တော်လေးမှလည်းချက်ရတယ်လေအဲ့ဒီလိုပြန်ဖြေတယ်ကန်တော်လေးဆိုတာသူ့အပြင်မှာတုန်းကနေခဲ့တဲ့အိမ်ကန်တော်လေးကလမ်း90ဆိုလား89လမ်းဆိုလားအဲ့ဒီမှာတော့ဘုအိမ်ပေါ်လောက်ခဲ့တာတဲ့သူ့အိမ်ရှင်ကတော့ဘုအဖမ်းခံရပြီခဲ့ကရုံးကိုလည်းလိုက်မလားထောင်ဝင်စားပို့ဖို့ဆိုတာအဝေးကြီးအမှုထင်ရှားတဲ့ခါမှာတော့ဘုထောင်ချခဲ့တယ်ငါနဲ့ပြန်လို့ရင်ကန်တော်လေးပဲပြန်ပါလားမမိုးကခဏခဏမေးဘူးတယ်တော့ဘုကမဖြေပါမျက်လုံးကလေးပုတ်ကပုတ်ကနဲ့ညိတ်သွားလိမ့်ရှိတယ်ကလေးလေးကရွာနေကလေးဆိုတာအိမ်ရှင်ရဲ့ကလေးကိုပြောမှန်းအိမ်ရှင်ရဲ့ကလေးကိုပြောမှန်းမမိုးတည်တယ်သူကကလေးလို့ဆိုပေမဲ့ကလေးကငယ်ငယ်လေးမဟုတ်အခုဆိုကလေးကကောလိတ်တန်းနေပြီထင်တယ်တော့ဘုထောင်ချတော့ကလေးကဗနတန်းလေအင်းချက်တန်းအဲကိုတန်းတော်ဘူးကကလေးကိုလွမ်းနေကလေးကဖြင့်တခါမှမလာဘူးမမိုးကဒေါသကလေးနဲ့ဆိုတယ်တော်ဘူးကရေဝေဝေငေးကြည့်ပြီးသူကကလေးပဲကျမသူ့ကိုလာသားကလေးကပကတ်လွှဲလာတာကလေးကလိမ်ပါတယ်မြန်မြန်လှုပ်ပါစေလို့ဆူတောင်းပေးနေလို့ပြောတယ်တော်ဘူးကခေါင်းကိုညိတ်ပြီးချင်မောင်ရင်ကိုမွေတယ်တပေါင်းလီထဲမှာခတ်ဝေးဝေးမှမလေးရှားပနောက်ရက်နဲ့များဝေလာတယ်တော်ဘူးကချင်မောင်ဟင်းကိုမွေနေစေပန်ဆူတန်းမအေးတန်းမအေးတန်းပြန်လာပြီမအေးတန်းပြန်လာပြီအချိန်ကညနေ 9:00 ကြာကြာဖြစ်တယ်ဒီချိန်ရောက်ရင်အကြဆောင်ခေါ်အဆောင်ခနဲ့၈၆တဲတော့ချက်တက်များရောက်နေကြဖြစ်တယ်ချက်တက်ဆိုတာကဒီနေ့မှရုံးမင်းနဲ့ထောင်ကျလာသူလူတွေများကိုခေါ်ခြင်းဖြစ်တယ်ဒီလိုကျက်တဲ့တွေထဲမှာလူဟောင်းတွေလည်းပြန်ပါလာတတ်တယ်။သူတို့ကတော့အထင်းနဲ့အပြင်ကိုအိမ်ဦးနဲ့ခြံပြင်လို့လူလာခေါင်းတော့ကူးတန်းနေသူများအဲ့ဒီလိုကူးတန်းနေသူများမှာ30ခါခေါ်မောင်ရိတ်ခုံမှုများတာဖြစ်ပြီးအများဆုံးကူးတန်းကမအေးတန်းပါ။မအေးတန်းဆိုလျင်6ခွန်ရှိတိုးချိတ်ဆောင်များမှာမတိသူမရှိမအေးတန်းကကူးတန်းချိန်ရှိကြလာပြီပဲ။ဆယ်နှစ်ကျော်ကြာတဲ့တန်းစီမသိခင်ပင်မအေးတန်းရဲ့နောက်မှရောက်လာသူဖြစ်တယ်။သူရောက်တော့မအေးတန်းကထောင်မင်းသမီးဖြစ်နေပြီ။အသားလက်လက်ဘော်ဒီတောင်းတောင်းမျက်လုံးမြဖန်လာလာနဲ့မအေးတန်းက30ခါလို့ထင်ရစရာမရှိပါ။ရုပ်တန့်တလို့စိတ်ထားလေးရှင်းသက်ဖြင့်ထောင်ထဲမှာလှုပ်ချက်လှုပ်ခဲပေါ်တယ်။မအေးတန်းပြန်လာပြီဆိုတဲ့စကားကိုပင်မအေးတန်းကထောင်ကိုအိမ်အမတ်ပြုနေသူအပြင်ကိုအလဲပတ်သဘောမျှသာသွားတယ်လို့အတိတ်ပဲကောက်ယူနိုင်တယ်တကယ်လဲမအေးတန်းမှာအပြင်မှာအိမ်မရှိပါဒီလိုဝင်လိုက်ထွက်လိုက်နဲ့အချိန်ပေါင်း30ကျော်ပြီဆိုတော့ထောင်ဝင်တန်းတွေကလည်းမအေးတန်းကိုနားလည်နေကြပြီသူကလည်းဘယ်တော့မှကြာကြာနေရတယ်မဟုတ်အလုံးစုံသုံးလာပါပဲသုံးလာနေပြီးပြန်သွားတဲ့ခါမှာသုံးပတ်မကြာခင်မအေးတန်းပြန်လာပြီဆိုတော့အတန်ကိုကြာရစမယ်နေစမ်းမအောင်အဲ့ဒီမအေးတန်းကဘာဖြစ်လို့ဒီလောက်ထောင်မှာပြောင်းနေရလဲထောင်ထဲမှာလေရှူရတော့ကိုပင်မတန်ဘူးလို့ယူဆတဲ့ချဲမချိုရမိတယ်သူဆိုလျင်ချဲမိုးနဲ့တုံးနေကောသုံးကဘာလောက်ထင်းနေသူမဟုတ်ပါလားတညတာကုံဆုံးမှုရေသုံးရီလောက်နိုးနေတတ်သူပဲအိမ်ကားဖို့တဲ့ကောင်းမေညောမေဆိုတဲ့စားစရာတွေကလည်းထောင်နဲ့နဲ့နန်စော်လာရလို့ထင်နေအဲ့ဒီမေးတန်းကဖြင့်သမင်းပေါ်မှာလာပေးတဲ့သမင်းထွေးလိုက်ကောငပိရီမဲမဲခါးခါးကြီးနဲ့တို့ပြီးတောင်ရမှာခိုးယူလာတဲ့ဇပင်းလေးကိုကြိုက်ပြီးစားနေပုံမှာဟိုတယ်တက်စားနေသလားအောင်မရတယ်မတ်ချိုတီချင်းရင်မအေးတန်းကိုတော်မေးပေါ့မတ်ချိုကပခုံးတော်နေတော်မမေးရဲ့ပေါင်တော်အေး30ကားတွေစုနေတဲ့တိုးချဲ့ဆောင်နေကောဝင်ဖို့တောင်စိမ်မတန်ဘူးယောဂတွေယောဂတွေကိုမှဖြင့်ဟောမအေးတန်းရီချိုတော်မေးရေကန်ပါရကအော်တယ်မအေးတန်းရုပ်ချိုတာပါများစံတလေစားပါပြီလားအများသူကရေကန်ကြီးထဲမှာရေကိုခွက်ဖြင့်ရေချိုရတာမအေးတန်းကဒီခွေရေကိုတောင်းဆိုထားတယ်သူကအများနဲ့ရောပြီးရေမချိုပါအချောင်းမှာသူကအဝိတ်ကိုချွတ်ပြီးချိုးတတ်တယ်လို့တင်ပြခဲ့တယ်အများအမြင်မှာမလျော့ကန်းမနီမဝေးမှာရှိနေတဲ့အမျိုးသားဆောင်တွေမှာလမ်းကြည့်ပါကမြင်နိုင်တယ်အဲ့ဒီကမှမအေးတန်းအော်တယ်
အဝိတ္တချုပ်ပြဲဘာယာတော်များများချိန်လုံးနဲ့လက်ညာအောင်ရိုက်တယ်။မအေးသတ်ပေါ်၍អော်တယ်။ဒဏ်ရာရှိုးတွေမြင်လို့မကောင်းပါ။အမိတ်ဖေဆန်၍သာဒဏ်ခံရပေမဲ့သူ့သားဝဲဝဲကိုမရိုက်ချင်ပါ။နောက်ဆုံးလူလို့ရမှာစင်အိုးနဲ့ချိုးပြတော်ဆိုမှမအေးသတ်အော်အော်ရတဲ့ဒီတခုကလည်းပြီးမအေးသတ်မှာဘာအပြစ်မှမလုပ်ပါအခုတော့မအေးတန်းရေချိုးမိဆိုမမြင်ဘူးသူများကခက်လန်းလန်းကနေချောင်းကြည့်ကြတာကလွယ်ပြီးဘသူမှအဆန်မလုပ်တော့ပါအေးမအဝိပုံမှမရှိတာဒီလိုပဲချိုးရမှာပေါ့ဟုတ်ဘူးလားမအေးတန်းကသူ့ကိုယ်သူအေးကအေးကနေပြောတတ်တယ်သူ့စကားစံကလည်းချိုးတာတယ်ယောက်ျားတွေဒါကြောင့်ကြားကြတာများလာလို့တချို့ကထွေတတ်သေးတယ်ဘာပဲဖြစ်ဖြစ်မအေးတန်းကတော့သူ့ကိုယ်ပိုင်အိမ်မနေရတလို့အေးစစ်စစ်ပါပဲမအေးသတ်အပြင်မှာဘာလို့မပြောတာလဲတန်းစီဒေါ်သိန်းခင်ကမေးဘူးတယ်ဆွေတကောင်မျိုးတကောင်မရှိလက်မရှိသားမရှိဘလို့လုပ်ပြီးပြောနိုင်မှာလဲတဲ့မအေးသတ်ကဆွေဆွေမြေမြေဆိုလိရှိတယ်မဟုတ်သေးပါဘူးကိုအားကိုကိုရောင်းဝယ်စားဖို့တယောက်ကစောတကဝင်တတ်တယ်မအေးသတ်ကပါဇက်ကိုမေးပြီးအေးရောင်းဘူးလားပေါ့ပြောင်းမှုပြောင်းရောင်းနေကစုံဥပြောင်းရောင်းနေနေခင်တော်ပါရဲ့နေညူရာနဲ့တတော်ဝါတွေကပြောင်းမြုပ်ပြုတ်တွေထားခဲ့ပါကွာတဲ့ဈေးဘူးပေးမှာပေါ့တဲ့မလိုက်လို့မဖြစ်ဘူးလားဖြစ်တတ်ပါတယ်ဒါပေမဲ့ဖောက်တယ်ပြတာပေါ့ဟင်ဖောက်တယ်တွေဟုတ်လားအင်းပေါ့အေးဖောက်တယ်တွေကအများကြီးအလဲနဲ့ပေးရတယ်ဟင်စိတ်မညစ်ဘူးလားစိတ်ညစ်တယ်တော့မဟုတ်ဘူးဟိုလေအေးခန္ဓာကိုယ်ကမခံနိုင်ဘူးတိတယ်ဟုတ်အထိမခံချင်တော့ဘူးအဲ့ဒီခါမှာအဖန်းခံရအောင်တမင်ကိုရောင်ပြရတော့လားဟုတ်တော့တမင်အဖန်းခံတာဟုတ်လားအေးလေဒီရောက်မှပဲနားရတာကောသုံးလောက်လောက်အားပြန်မွေးရက်စိတော့ပြန်ထွက်အလုပ်ပြန်လုပ်ရအေးကဒီတိုင်းပဲလမ်းမေးမှာအတက်ပြောင်းပါမအေးသားမျက်နှာကညုံငယ်သွားတယ်သူ့ရွယ်မရောက်ခင်ကမိမိဖာမေဘွားကောတတိယမိတယ်အဲ့ဒီတုန်းကသူကဟိုကခေါ်ခိုင်းဒီကခေါ်ခိုင်းနေပါမပြောကောင်းမဆိုကောင်းအပြုတ်ပေါ်တော့မဝင်ခင်ပါပဲရွာတွေကအမိုးသမားတို့ကတားမရပြုတ်ခဲ့ကြတယ်ပတ်စံတွေအများကြီးပေးကြတယ်ဟန်ချလေစွာအလုံးလောက်ရတာလောက်မပင်ပန်းပါဘူးလို့ဖြေတယ်အမှန်ပြောရရင်အဲ့ဒီချိန်မှာဘာမှမပြောပြတတ်တဲ့တာယာမတို့ခုကိုလည်းခံစားရရလို့ထင်တယ်ဒီလိုနေမယ်ယောဂရာမှာမချောက်ဘူးလားဒီလိုအမေခံရတိုင်းမအေးသန်းကချစ်ချစ်လောင်လောင်ရဲမော့ဖြစ်လိရှိတယ်။တေးအေးလာပဲလေ။အဲ့ဒီလိုမျိုးအလွယ်တကူပြောတတ်တယ်။မအေးသန်းတစ်ခေါက်ပြန်လာတိုင်းအဝတ်စားတွေကတော့အစ်စ်စားနေဖြစ်နေတတ်တယ်။အပြင်မှာပါတွေခစ်စားနေကြောင်းမအေးသန်းဝင်လာရင်သိနိုင်ကြတယ်။ပြီးတော့မအေးသန်းကရုပ်ရှင်ခြိုက်တယ်။ရုပ်ရှင်ကတကားလုံးကိုစကားလုံးရောအမှုရာရောအကြနာပြန်လဲတင်စားတတ်တယ်။မအေးတန်းရုပ်ရှင်ပြောပြီးဆိုလူဆယ်ရလောက်ဝိုင်းနေရောမအေးတန်းလွတ်ပြီးနောက်နေ့လွန်လူစင်းခေါ်မအေးတန်းနာမည်ပါပါကသူကထူးထူးခြားခြားပြောရှင်ခြင်းမရှိပါဘေးလူတွေကလည်းမချမီမအေးတန်းပြန်လာမိမှန်းတည်ကြတဲ့ခါမှာမအေးတန်းရုပ်ရှင်များများကြီးခဲ့တော်လို့တပေါ်တပါမာတကြတယ်ငါဖြင့်မအေးတန်းကိုနားမလည်ဘူးလို့ချဲမဲ့ချိုကပြောတယ်ဒီလောကမှာနားမလည်နိုင်စရာတွေအများကြီးပဲလို့တန်းစီမခင်တဲ့ကဆေးလိမ့်မင်းကြီးရင်ပြောတယ်။ရှစ်ဆောင်ပေါ်မှာမြေစုပန်းတွေကမွေနေတယ်။ခုနှစ်ဆောင်ကမောင်နေတယ်။၆ဆောင်ကတူးချက်ဆောင်မှာကမအေးသန်းသားမှာလူတွေဝိုင်းနေတယ်။မအေးသန်းပြောတဲ့ရုပ်ရှင်ကားကိုခံစားနေကြတယ်။လောကကသူ့အလိုလိုသွားနေစေ။အမိုက်ပေါ်ခွန်ရောတရီဒီအဆောင်မှာခွိုင်းယုံဆိုတာရှင်ရဲတော်မရှိပါပန်းဆိုရန်တိုင်းကြီးကလွဲလျင်ပေါ့တိုင်းအီကိုတော့ဘသူမှမတူနိုင်သူကလူရှိသူရှိကိုလုံးတီးနဲ့ရေချိုရဲသူဖြစ်တယ်ခွိုင်းယုံကတော့သူ့လိုမရန်တပ်ပါခက်ငိမ့်ငိမ့်ခက်အေးအေးနဲ့လောကကောသုံးတတ်နေတဲ့သူဖြစ်တယ်မတရားတော့လာမလုံနဲ့ခွိုင်းယုံလဝါဟာပါမရွေဘူးမနေ့ကပဲကြည့်ငါညအန်တီနင်းကခွိုင်းယုံတို့ဆောင်မှာလုံးမလာပြီးတိုက်တယ်။လူတိုင်းကိုတိုက်ချင်မဟုတ်ပါ။တိုက်ဖိုက်ဖြားနေတဲ့မတိုင်းအင်းကိုအစာအဖတ်မစားရလို့ဆရာဝန်ညွှန်ကြားချက်အရ
လုံးမုတ်ရှေ့ပန်ရှိတဲ့အန်တီနဲကလာဖို့ချင်းဖြစ်တယ်။အန်တီနဲလုံးမုတ်ပေါ်ရချင်းကအိမ်ကချမ်းသာလို့မဟုတ်အန်တီနဲကနှာချောင်းထုတ်ကျွမ်းတယ်။ဆွေတာလာလာတွေထိုးတတ်တယ်။ယောက်ျားဝယ်လက်ပြတဲ့ထဲကိုတပတ်ကြာတယ်။အလကားထုံးမပေးပါ။ဆွေတာတတ်ခဲကိုလက်ခလုံးမုတ်တတော်တဲ့လုံးမုတ်ကလည်းသူ့တယောက်တည်းတောက်လို့မကောင်းဒီတော့လိုအပ်သူများကိုလူတယ်။မနေ့ကမသိအေးကိုလုံးမတထောက်လာလူတယ်မတဲအေးကအဲ့ရတယ်မှာပျော့ပျော့ခွေခွေအနာကပြူးချင်မှာကသူပြောတိုက်မယ်ဆိုပြီးလက်ခံထားလိုက်တယ်အန်တီနေပြန်သွားပြီးဘာကြလို့လဲပြူးချင်မှာကလုံးမတော့ကိုပဇန်းနဲ့ခိုင်ဖောက်ပြီးထမင်းနဲ့နေစားတော့တာပဲဒါကိုခွိုင်းယုံကကြည့်နေတယ်လူမမာကမျက်လုံးမဖွင့်ခွိုင်းယုံကချက်တက်မတခေါင်လို့ပြူးချင်မှာကိုခေါင်ထုတ်တယ်လက်ထက်ကသမင်းစလုံးကိုလူတယ်။သမင်းများမှာပြန်ကျဲကြကုန်တယ်။ပြူးချင်မှာအော်တန်းဝဲယုံရဲ့ဆဲတန်ညာသွားတယ်။အိတ်နေတဲ့လူမမာကလက်လေးကပြပြီးတောင်းမှန်ရှာတယ်။ဒီမှာအမိုက်ပုံခွိုင်းယုံနဲ့တယုံနဲ့ရှိတဲ့အလုံးအမိုက်ပုံမှာငါအလုံးလောက်ရမှာဖြစ်လို့ဒီမှာလာပြီးအနာယူနေတာ။မတရားမြင်လို့ကတော့အသက်တာဝန်မဲ့အေးပါခွဲခွိုင်းယုံရဲ့နေပါစေ။လူမမာကလေတံပြော့ပြော့နဲ့ဝင်ပြော်တယ်။ဘာလို့နေရာမှာလဲ။အတော်မသိအေးမှာထောင်ဝင်စားမရှိဘူး။အခုတိုက်ဖိုက်ဖြစ်နေတယ်။ထမင်းစားလို့ကအာသူပါပဲ။ဒါကောအကျဉ်းသာတရားရှိတဲ့သူကလာလူတယ်။ခမရအာမပြတ်စင်တယ်လို့အဲ့ဒါကောပြူးချင်မာကညှိမို့လို့ခိုးစားရတယ်။ငါခိုးတာမဟုတ်ဘူး။နည်းနည်းမြည်ချီတာပါ။ဘာနည်းနည်းလဲ။ချင်းတော်တထောင်ပါတဲ့ကောင်းမကများ။ခွိုင်းယုံကဒေါသနဲ့ပြောတာကိုအနာကလူတွေကရည်တယ်။ခွိုင်းယုံမော်သားတယ်လို့လူမမနာဖိနှိပ်ချလိုက်တယ်။ကျမဖျော်ပေးမယ်လို့လူမမကတယုတရာပြောတယ်။မတဲအေးကချဲမှုနဲ့သုံးနေကြနေသူဖြစ်တယ်။အိမ်ကဈေးဝပြတ်ပြီးထောင်ဝင်စာမပို့နိုင်။ငွေမရှင်တဲ့ခါမှာအဆောင်မှလည်းမျက်နှာငယ်ရတယ်။တတွေးတီများနဲ့ရောနော်ပြီးနေရတယ်။ဘယ်တက်နိုင်ပါမလဲတခုတော့ရှိတယ်။တတွေးတီတိုးချဲဆောင်ကတမန်တလင်းပေါ်မှာအေးရတဲ့ခါမှာယောဂရလွယ်တယ်။အခင်းကောင်းကောင်းမရှိပါကအေးပတ်တာတခုတည်းနဲ့အချိုးတက်ယောဂရကြစမြဲ။ခွိုင်းယုံကရင်းနှီးလက်ချက်ရှိနေတဲ့ပလက်စတစ်ချိုင်လေးထဲမှာရင်းနှီးမြောက်ငယ်တယ်။တောင့်ရခွက်ထဲထည့်တယ်။နုံမုတ်ထုတ်ထဲမှာနုံမုတ်ခံများများထည့်ပြီးကော့ဆုံးနဲ့မွေတယ်။တခြားရှိလား။ဘဲကလား။ငါမှရှိလဲ။အနာကဘာမှမသိတခြားဘုတ်ကလေးပြေးတဲ့ခါမှာတဆောင်ယူခဲ့ပြီးနှုံမုံနဲ့ရော်တယ်။သားလေးကိုတတိယလိုက်တာ။နင်မသားရှိတယ်ဟုတ်လား။ဆုံးသွားတာကြာပြီ။ဟုတ်လား။အေးလေအေးရပါပဲ။အင်းပေါ်အိမ်မရှိရမရှိတဲ့ဘဝကလေးတယောက်ကိုဘယ်လိုလုပ်ပြီးမွေးရမှာလဲ။ခွိုင်းယုံတမ်းမှာတိမ်ဝင်သွားတယ်။စောစောကဒေါသနဲ့မဟုတ်တော့ပါ။သားလေးကိုသူ့ချိုးစားပြီးမွေးခဲ့တာအမှန်ပါ။သားလားသမီးလားမသိပါပဲ။သူ့ကိုဝင်ကိုကောင်းကောင်းဆောက်ရှောက်ခဲ့တယ်။သူ့မှာအားကိုးရမိခိုးရလင်းလဲမရှိသူ့ကိုယ်ဝင်ကမွေးလာတဲ့ကလေးရဲ့ဖခင်မှလည်းဘယ်သူမှမသိပါအလုံးအမိုက်ပုံဆိုတာဟိုးတော်ကအဝေးပြေးကုန်ကားကြီးတွေရဲ့ညာအိမ်စခန်းကာသမားအမှုသမားတညတာညာအိမ်စခန်းညာနဲ့ပိုင်းထိတောက်စားမှုယူတက်ဆက်ထဲမှာဝေးပေးလျင်အလွယ်တကူရနိုင်တဲ့ဖြော်ပြူရင်းမိန်းကလေးတွေနဲ့မို့ဒီနေရာဒီနာမည်ဆိုးနဲ့ကြော်ကြခဲ့ဘူးတယ်ခွိုင်းယုံတို့လိုခွိုင်းရတဲ့အကျော်တဲ့ပြောင်းမှုပြုတ်တဲ့ဖဲသေးတဲ့ဆိုတာတွေကနေလေခင်မှာဆေးရောင်ညကြတော့ရမကရောင်းသမားအများစုဖြစ်ခဲ့တယ်ဒါကဘဝပြီးအခြေအနေတနေ့ကုန်ရောင်းလို့900မပြတ်တဲ့ဘောင်းရက်တဲလေးတွေကတညတာရဲ့တခဏကောကာသမားအမိုးသမားနဲ့တူပေးအပ်တဲ့ခါမှာ1000မျိုး1500မျိုးပိုးဆက်ပတ်ဆက်ရတဲ့ခါမှာအဲ့တော့ကံကောင်းတယ်လို့ပြောဆိုကြတယ်။ဘဝကဘာမှမပြောင်းလဲ။နေဘက်မှာအိတ်ချင်မှုထုနဲ့ဈေးပန်းကိုရွက်အရင်မရလဲစိမ့်မဘူး။ညနေဆောင်တော့အများဆုံးရေပုံပိုင်းမှာရေကိုချုံတနကားပန်းမှန်လိမ့်ကျပြီးညမောင်တီဆိုလျင်အဝေးပြေးကားတွေထိုးဆိုင်တဲ့နေရာနာရစ်တီရစ်တီလောက်ရောက်မှာပဲ။အဲ့ဒီတော့ကခွိုင်းယုံပြောတယ်။အဖော်တွေလဲစုံနေ။အိမတို့မိသေးတို့ချို့သူတို့နဲ့စကားပေါင်ရတယ်အထွေကြောင့်ဖလဲရတယ်ဈေးကြီးရတယ်ကြည့်မြင်နိုင်တာစိတ်ထမ်းမှာဘာဝယ်စားအစမ်းပြပေါ်တယ်လဲန
နားဆွေနိုင်နဲ့ပြေးဝင်နိုင်နဲ့တော်ပြီပေါ့လေကိုဝင်ရှိလာမှန်းနောက်ကြမှတည်လာခဲ့ရတယ်ဒါကကိုတတိမထားမိတာပဲအကလေးပူလာလာဘေးကလူတွေတတိထားမိပြီးပြောတဲ့ခါမှာရက်တွေလာတွေတတ်မိတာခွမ်းရောအာရပါပဲဒီလောက်ရင်လာမှာတော့ကလေးကအသက်ဝင်နေပြီဖြတ်ချရင်တည်နိုင်တယ်လို့ဘေးကကြံပြူတယ်ဖြတ်မချဖြစ်ခဲ့ကိုဝင်ရင်လာတော့ဖောက်တဲ့တွေကရှောင်ကြတာတဘာဝပဲအေးမလို့တွေရဲ့ခေါင်းမူကြောင့်သာဒါမင်းမငတ်ပါမွေးချိန်တန်တော့ဒါပရင်မှာအသားလေးတမွေတယ်သုံးရအရာမှာကလေးကိုဖိုက်ပြီးဆေးရုံကနေဆင်ခဲ့တယ်ကလေးလေးကအသားနီရဲ့ရဲ့စပင်ကောက်ကောက်လေးတကယ်ကော်ပတ်ရုပ်လေးနဲ့တူတယ်အေးမတော့ဝိုင်းချကြတယ်နုံမထွက်တော့နုံမဖြော်တတ်ကြတယ်ตาလေးကအပူမြင့်ပြီးဆုံးတာအဲ့ဒီတော့ငါးလာတာတယ်နေပြုံးတဲ့ရေတက်ပြီးတိတ်ချစရာကောင်းတာခွိုင်းရုံကလွမ်းလွမ်းဆွေဆွေပြောတယ်လူမမကနုံကွက်ကိုမတော့ပဲငေးနေတယ်အပြင်ဘက်မှာနှွေလီယူကဝိုးကနေတိုက်ခတ်လာတယ်။တောင်ရတော့မှဇပလင်အနံ့များပါလာတယ်။ဇပလင်အနံ့ရတော့လေကြီးမနိုင်တာစေကဇပလင်ကဲတဲ့ငရုတ်ကောင်းမောင်ရင်ကောလွှမ်းမိတယ်။ဒီတခါလွတ်ရင်ညာစေးမောင်ရင်ကအဝါသာစားအောင်မယ်။ခွိုင်းယုံကလက်ဖြောက်တီးပြီးပြောတယ်။နင်းတို့ကကြာကြာမှမနေရပဲကောလူမမမသိန်းကအားကြတယ်လို့ပြောတယ်။ဟုတ်တယ်။တရီဒီမောင်ခွန်မကသုံးလလောက်ပဲကြာတော့ကိုခွိုင်းယုံတို့လိုဝင်လိုက်ထွက်လိုက်လုံးနေသူတွေအများကြီးထောင်ဆိုတာအနာယူစရာပဲမိသားစုတစုအဖြစ်ထူထောင်ပြီးမိခိုနေဖို့ခွိုင်းယုံမှာမစင်စားဘူးပါခဏသာလာအိတ်သူတွေထဲမှာဒီလိုစိတ်ကူးမျိုးတယောက်မှမကြုံဘူးကြည့်တဲ့စားဘဝမှာမကြည့်ရလို့ကဲ့တင်မယ်ဆိုတာဝတ္ထုတွေထဲမှာတောင်ရှိကပဲရှိကြတာဆိုပဲနောက်ပိုင်းအလုံးအမိုက်ပုံကြီးအပြတ်ခံခဲ့ရတယ်တီတီပင်လာစေကောမိခိုနေတဲ့အဝေးပြေးကားတွေလည်းပင်စီပဲဝဲသွားနာကြတယ်မသိပါခွိုင်းယုံတို့အုပ်စုလည်းမှုန်တိုင်းထဲမှာကွဲခွာကြတဲ့ငှက်ကလေးတွေလိုတခွေတပြားတချို့ကလည်းရုပ်ရှင်ရုံတဝိုက်ဒါကညာပွဲနေပွဲပွဲစဉ်များတယ်ဆိုပဲတချို့ကတော့ကီလီစိတ်ကန်းတဲ့အဲ့ဒါကတိတ်ပြီးမသိကြမျိုးတော်တန်ရှင်ရဲ့ကောင်းမွန်လာတာနဲ့အတူခွိုင်းယုံတို့စကြတွေပျောက်တတ်တတ်ရောက်သွားတယ်တချို့တလေတော့အမျိုးသမီးဆောက်ရောက်ရေကိုရောက်သွားတယ်လို့ကြားရတယ်အားလုံးရောက်သွားရင်ဘယ်လိုနေမလဲဒါရီခွိုင်းယုံမစင်စားဘွားဆိုတာအဆကတည်းကခြေတလုံးအိမ်တိုင်းပဲဘယ်မှာနေနေတနေ့ကထမင်းနဲ့နဲ့စားတာပဲအဝေးအစားဆိုတာအပေါ်တဆောင်ရှိရပြီဒေါကရပြီကူးဆက်စေရောရောက်သွားသူတွေအဖို့ဝှစ်ချုပ်ပြီးလို့မရမယ်သိမကြခင်လောကကြီးကထောက်ခခွင့်ကြကြတော့မယ်ခွင့်ပြုချက်မရခင်ခွိုင်းယုံတို့ဘုကကြီးလန့်စားစားဘဝကိုအုတ်တော့ညည်းတန်တော့ပေါ်လာတယ်မိမဆောင်ရဲ့နေလိုက်ခင်ကညင်တန်နေခဲ့ပြီခုံကြီးတန်လေးပို့ပြီးဆိုးမှုနေခဲ့တယ်ဒီလိုနဲ့တရက်မိုးကြုံအောင်တော့မယ်အငိမ့်သမားခင်လာလာသမင်းဘုလာပြီသမင်းဘုအောက်ထက်ကတယောက်တစ်ပေါက်ဝိုင်းအော်တဲ့ခါမှာခင်လာလာအဲ့ရခါနေတို့သွားတယ်ထမင်းပေါ်လာပြီတဲ့မထချင်ထချင်ထားရမယ်အဆောင်ရှိအပေါဝါထေထားလာခဲ့ကြတဲ့အချင်းသားယောက်ျားချင်းများကမိမဆောင်နဲ့ဝင်ခွင့်မရှိပါအဖေါဝါမှာပဲအထမ်းကိုစားပြီးဆောင်နေကြရတယ်မိမဆောင်တွင်မှထမင်းပေါ်တာဝန်ခံများသွားသားယူရန်ဖြစ်တယ်ဟဲ့ကောင်မခင်လာလာဘာငိုင်းနေရလဲလာမြန်မြန်နင့်အဆက်တွေကတွေ့ကျင်လာပြီတဲ့ထမင်းတောင်ဒါမော်ဒါဘတ်ခင်စိန်ကဆက်ပြေးပြေးနဲ့ခေါ်တယ်။သူကဆက်ပြေးနိုင်တာပေါ့။အပေါ်ကမှသမဲဖို့ယောက်ျားအရှိကြီးနဲ့ခဏသာကြည်စဲခွင့်ရမှာကို။မိမဆောင်ဆိုတာနိုင်ရန်ထူထူလေးပတ်လေးတန်ကြာမှဘဲယောက်ျားမှမြင်ရတာမှမဟုတ်တာ။ဒီတော့ရက်ရှိလာများယောက်ျားတယောက်ကိုမြင်လိုက်ရခြင်းကအခွင့်အရေးတစ်ခုဖြစ်တယ်။ဒါမှတပံယောက်ျားတယောက်ကကိုယ့်ကိုနှစ်လူချစ်ခင်ဟန်ဂရုစိုက်ခင်ရတယ်ဆိုတော့အတိုင်းတလုံးပါခင်စိန်ကသမင်းမထလာတဲ့အားကောင်းမောင်းတန်အရှိကြီးကခင်မောင်ဦးကိုပတ်ချွန်းနှစ်ထွဲလောက်ခဲ့တယ်။တမန်တတော်မကြတဲ့သမင်းမလည်းပြောင်းရင်ကလာကောအမေရဖန်ယူခဲ့တယ်။ယောက်ျားဆိုတာကလည်းမိန်းမနဲ့မရှူရတာကြတော့နုံနုံဝဲဝဲဆိုသလိုမိန်းမဖြစ်ပြီးရောခင်စိန်ရဲ့တကွာလောက်ပေါ်အောင်ဝေထားတဲ့ဘလောက်အင်းကြီးဟာကော
အမေရကြည်တက်တဲ့သူဟဲ့အကိုကြီးကချွေးတန်ခရာတန်လေးနဲ့မားတန်ပေးတဲ့ခါမှာအရာရာပြီးသွားခဲ့ပြီအရှိကြီးနဲ့ခင်ဆိုင်တမီးကြီးစာဖြစ်သွားပြီဘာစာမှပေးစရာမလိုဘာစကားမှပြောစရာမလိုမျက်လုံးချင်းချင်းကြာလာတော့လို့ရပြတော်လဲလို့အရှိကြီးကစာမေးပြီးခံမိတယ်ဝါရဆောင်ကဟိုဘက်လန်နေတဲ့ခါမှာအခွင့်အရေးခိုင်မေးလိုက်ခြင်းဖြစ်တယ်နောက်ငါးနှစ်လို့အေးအေးဆေးဆေးဖြစ်လိုက်တဲ့ခင်ဆိုင်မြန်တာကြောင့်အရှိကြီးနိုင်သွားတယ်ငါက10နှစ်လိုသေးတယ်လို့တူတူပြန်ပြောတယ်ဘာဖြစ်လဲငါးနှစ်တော့အခုလိုခဏတစ်ပြောင်းတွေ့နိုင်ကြတာပေါ့သူများတွေလုံးဝမတွေ့ရတာထက်ဆိုင်ရင်ကိုတို့ဘဝပျော်စရာချင်းကဲပါမေခင်လာလောက်ပါငါတယောက်တည်းအရင်ရောက်ရင်မကောင်းလို့ညီလေးလေးကလည်းမျှော်နေရောပေါ့ခင်ဆိုင်ပြောတဲ့ညီလေးလေးဆိုဒီမှာအရှိကြီးနဲ့ဓမင်းသားမောင်ထမ်းဖတ်ကောင်းလေးဖြစ်တယ်။ကောင်းလေးဆိုပေမဲ့လူအောင်သွားတယ်၊မျက်နှာချိုတယ်၊သမင်ပုံစံကဗီဒီယိုမင်းသားတယောက်နဲ့တူတယ်၊မင်းသားပုံပေါ့သူဖြစ်တယ်။ကောင်းလေးကခင်လာလာကိုရှက်လိုမင်းသားနဲ့ကြည်တတ်တယ်။ခင်လာလာကစိတ်ငယ်များဂရုမဆိုင်ပါ။ခင်လာလာကအချစ်စပွဲများစွာမှာအရှုံးပွဲတွေကြုံပူးပေါင်းများခဲ့တာမို့မောပန်းနေခဲ့ပြီးနောက်တစ်ပတ်ရှင်မခုံချင်တော့ပါ။ဒီတော့လေသမီးမလည်းပြောင်းရင်ကာလာကိုခင်ဆိုင်လို့တန်းတန်းတတမရှိပါ။ညာကအိမ်ပြောတဲ့ခါမှာလူဟာနှောင်းနေတယ်။မထားချင်ထားချင်နဲ့ထားရတယ်။သမီးမထောင်ဝင်ကလူတိုင်းမမော်တဲ့ယာသူဖြစ်တယ်။သမီးမထန်သူလူရွေးတဲ့ခါမှာနမတ်တဲ့ကျမ်းမတောင်းတဲ့သူဖြစ်ရမယ်။ချမ်းခိုင်ဖို့လိုတယ်။ခင်ဆိုင်ကမဲမဲချမ်းချမ်းခင်လာလာကတောင့်တင်းဖြောင်စင်သူပန်းညီတယ်။သမီးမထန်ရလူရတဲ့ခါမှာသမီးကိုခြိုက်တလို့ယူနိုင်တယ်။သူများအတွက်လည်းယူပေးနိုင်တယ်။သူများအတွက်ယူပေးတယ်ဆိုတာငွေရပေါ့အခွင့်အရေးတစ်ခုပဲ။ဒါကြောင့်လေခင်လာလာကသမီးဖို့ရသူကိုမမောတာဖြစ်တယ်။ကို့မှာကထောင်ဝင်စာမှမရှိပဲ။ဒီသမီးဖို့ထားတဲ့အချို့ကိုသာမျှော်ကိုးနေရတာကိုငွေကြီးချမ်းသာတဲ့အချင်းသူများကသမီးကိုအများတကာနဲ့တမ်းမစီခြင်းကြပါ။သမီးဖို့သမားများရဲ့ဝတ်ချမ်းနဲ့ဝေယံအဟေတန်ကြမှာသမီးမကန်ကိုအောက်ချခံပြီးမယူလိုပါဒီတော့သမင်းဖို့သမားများထံကတလားလေရင်ဆေးလိတ်တရားနေရာစသဖြင့်ပြေးပြီးအဆောင်အပေါ်ရောက်ယူတတ်ကြတယ်ဖောက်တဲ့9ယောက်ပဲရှိအောင်တလားကိုဆေးလိတ်900ဆိုတာဟင်းဝင်စားလို့ရတယ်သမင်းဝဲလို့ရတယ်သမင်းဆိုလို့ခင်လာလာအထယ်ဝင်တော့သမင်းအဖို့တထဲမှမပါပါတကယ်ဆိုအငိမ့်သမဘွားမှာခင်လာလာမှာသမင်းတွေအများကြီးရှိတယ်ပေါ်လာနဲ့ခါဝတ်တင်ခဲ့တဲ့ခင်လာလာကြီးမြင့်တိုင်းအငိမ့်လောကမှာခင်လာလာတို့ဒစင်တိုင်းအငိမ့်ကအလဲလက်တန်းစားဖြစ်တယ်။တနေ့မှာပွင့်90လောက်ရတယ်။မြို့ပွဲမဟုတ်တော့လေတော်ဖရာပွဲလေးတွေကဆက်နေတဲ့အခါမှာညာကြီးတွေကတုံးလို့လောက်တယ်။ခင်လာလာကိုထောက်ပံ့စရာမိဘဆွေမျိုးမရှိတဲ့သူဖို့သူများကိုပင်ပေးကမ်းထောက်ပံ့နိုင်ခဲ့တယ်။ဒီလိုနဲ့သုံးနိုင်ဖြိုးနိုင်သူမို့တပတ်မင်းသမီးများရဲ့မနာလိုမှုကိုရင်ဆိုင်ရတယ်။အထူးသဖြင့်အငိမ့်ဖွဲ့ရဲ့မန်နေဂျာလည်းဟုတ်လူရှင်တော်လည်းဟုတ်တဲ့ကိုတောက်ချာကမျက်နှာပေးတဲ့အခါမှာမနာလိုဖြစ်ကြတယ်။ကိုတောက်ချာကခင်လာလာကိုခြိုက်တယ်။ယူတော့မယူနိုင်။မန်နေဂျာကတော့ကပွဲတိုင်းမှာအုတ်ချုပ်ရည်မှုဖြစ်လိုက်ပါတယ်။အဲ့ဒီအခါမှာတိတ်ဆိတ်ဘိုးဘန်းနေတဲ့ကိုတောက်ချာရဲ့ပြောကွက်များကိုပြိုင်ဘက်တွေကမန်နေဂျာကတော့ထံတတအုပ်တင်ကြတယ်။မရသေးဒါကြီးဆိုတဲ့စကားရှိတယ်။ယောက်ျားထီတော့လဲဒါပါပဲ။ကိုတော့ချာကဆွေလက်စွပ်တခွင်ဝယ်ထားကြောင်းခင်လာလာကိုပေးကြောင်းတတင်းအတိကျရတဲ့မန်နေဂျာရဲ့ကတော့ကဓာတ်ကိုကင်နေ။မယန်းသီးတော့စားဖို့မယန်းသီးလေးနေစင်မှာကင်ထားတဲ့အသွား6လက်မှတပြောင်းခင်လာလာထံမှလက်စွပ်ကိုပြန်ထောင်းနေ။အတွင်းပြင်တိုက်သွားတယ်။သူ့လင်ကိုမဖြစ်ရင်ဇက်တဲ့ကထုတ်ပြမယ်လို့ချိန်မောင်းနေ။သူ့လင်ကိုအပြစ်မပြောခင်လာလာကပထမတော့သိခံတယ်။မန်နေဂျာရဲ့ကတော်ဆိုတာအရင်ထဲမှာဘယ်ရင်မှာပဲ။အဖွဲမှာထောက်ခံရပါကဘယ်မှာနာခွေရမလဲ။ခစ်ကပြောင်းလာပြီ။အငိမ့်တွေပွဲသိမ့်မရတော့ပါ။ဆိုင်းနဲ့ပြောင်းသူကပြောင်းကုန်ပြီ။ဒီတော့လောလောဆယ်ကိုစမ်းရှိစဲအလုတ်ကိုဖတ်ထွေထားမှဖြစ်မယ်။ဒီလိုစဉ်းစားပြီးလက်စုပ်ကိုပြန်ပေးမိအပြုမှာကိုတော့ချရောက်လာတယ်။မယားကြီးကိုရှင်ပြတယ်။ခက်ပုံကအချက်ကိစားခင်လာလာရတဲ့အဖွဲကတဖို့ကလည်းခံနေတယ်ဒီဖွဲမှာကိုတောက်ကြကခင်လာလာနဲ့မဟုတ်ချောင်းပြောင်းရှင်နေ
အဲ့ဒီခါမှာသူ့ရဲ့ကတော့ကခင်လာလာကပဲမြူဆွဲပြားအောင်တလို့ဆွဆွဲတာပဲဒါတော့ခင်လာလာမခံနိုင်ခင်လာလာကအဖွဲထဲမှာဘသူကမှမြူဆွဲစရာမလိုဆိုင်းတဲ့ကဝါဒီပေါ့ကျော်လို့ခုဆိုခုကောက်ယူလို့ရတာတွေအများကြီးအကျဲ့ကျဲ့နဲ့ကိုတော့ကြကတော့လက်ထဲကတမြောင်နဲ့ခင်လာလာရဲ့မျက်နှာနာဝယ်လာတယ်ကိုကံမြညာတင်ထားတဲ့ခင်လာလာကတမြောင်ကိုလက်လိမ်ချိုးပြီးလူယူတယ်ကိုတော့ကြကခင်လာလာကိုလန်ထိုင်နေတမြောင်ကကိုတော့ကြနဘေးကိုချက်တော်မိတာဖြစ်သွားတယ်တွေ့ယူတွေ့တဲ့နဲ့အော်ဟစ်ပြီးနိုင်ဝတ်အတွင်းမှာခင်လာလာကကြီးမြင့်နိုင်ခေါတန်းကိုရောက်လာခဲ့တယ်အမှုဆိုတာချစ်ချင်ရင်ကြံပန်းဖြစ်တာပဲကျေလူကကျေကံဖြစ်သွားတာမျိုးလည်းရှိတယ်ကံတရားပေါ့အခုတော့ခင်လာလာတရားနဲ့ဖြည့်တန်းနေခဲ့ပြီထောင်ထဲမှာနေသားချနေခဲ့ပြီကျမချစ်တဲ့သူဟာဟောဒီပလေးတပါဆိုတဲ့အငိမ့်တချင်းကိုတော့တတိယမိသားဆိုင်းနံပုံနာတွေကိုတော့လွှမ်းမိသားကျမချစ်တဲ့ပရိသတ်ကလည်းခင်လာလာကိုတတိမရကြတော့ပါအပြစ်မှအငိမ့်ဆိုတာဗီဒီယိုခွေအဖြစ်ရှိတော့တယ်လို့ဆိုတယ်ဝမ်းနည်းစရာအကောင်းဆုံးကအဲ့ဒီအငိမ့်ခွေတွေကိုမင်းသမီးထွက်လာတာနဲ့ကြော်ပြစ်ပြီးလူရှင်တော်ပြက်လုံးတွေကိုသာကြီးကြတော့ခြင်းဖြစ်တယ်အငိမ့်ဆိုတာလူရှင်တော်ဟာသာခွင်များအတွက်အမိခံသာရှိတော့တယ်။ဒါကိုလည်းအပြစ်မတင်ပါ။ဗီဒီယိုမင်းသမီးတွေကကလည်းမကတတ်ဖက်နဲ့ဂလန်ဂလားကကြတာကိုအကမကောင်းမှန်းသိလို့ကြော်ကြည့်ကြတာဖြစ်နိုင်ပါတယ်။ခင်လာလာကကိုကားပြလိုက်ရင်ဖြင့်ဆွဲလန်းကြမယ်လို့ထင်မိပါတယ်။ထမင်းပူလာပြီထမင်းပူခင်စင်အွန်လိုင်းအခါမှာပြေးလာကြတဲ့မိန်းမများကခင်စင်တို့အနာမှာငုတ်တုတ်ဆောင်ဆောင်ထိုင်ပြီးတန်းစီကြတယ်ဟုတ်ကောင်မတောက်ခွက်ရရရဘာလို့သုံးမကန်ခိုင်းလာတာလဲအချင်းနေမကောင်းလို့ပါမက်ကင်ဆန်ရဲ့မလို့ချင်ဘူးနေမကောင်းရင်ငါပြောသူ့မှာဆေးလေးမချန်တော့ဘူးတဲ့တောင်းကနေရိုက်ချလိုက်တဲ့ခင်းစိတ်ဝချမ်းပြားကကောင်မလေးစပင်ကိုသိမ်းယူပြလိုက်တယ်ငါပြေးမယ်တော်တော့ခင်လာလာကပြောတဲ့အခါမှာဆေးလေးမပေးနိုင်တဲ့ကြီးကြီးတယောက်ထွက်ခင်လာလာတနက်စာကုသိုလ်ပြုလိုက်တယ်ဤသို့ပြုရကုတလာကြောင့်အဲ့ဒီလိုအစာချီပြီးမိမိအလူပညာနဲ့ဘလုံးမမအပ်ဆက်တဲ့ဒီချင်းတော်တွေကိုဘေဘွားတွေမှမကြားရောက်ပါစေနဲ့လို့ဆုတောင်းလိုက်တယ်ချင်းမချိုမိမထောင်မှာမချိုတွေများတယ်ဒါကြောင့်ဘယ်မချိုမှန်သိအောင်သက်ဆိုင်ရမှုနဲ့ဝေးတည်တာတက်ပြီးခေါ်ကြတယ်ဒီလိုနဲ့ချဲမချိုဖဲမချိုစေးမချိုဂျင်းမချိုစသည်ဖြင့်ခွက်ခွက်ပြပြဖြစ်လာကြတယ်ကလေးအမေမချိုတိုးချဲမချိုဆိုတာတွေလည်းရှိတယ်ဗန်းနဲ့ကြောင်များမချိုအမီနဲ့မိမတွေကထောင်ထဲရောက်လာကြပါလေလို့စဉ်းစားဖို့ကောင်းတယ်အားလုံးသောမချိုတွေထဲမှာဂျင်းမချိုကအတောက်ပါဆုံးပါအဝေးကပင်မြင်နိုင်ပါလေဆိုတဲ့ဂိုင်းဆိုင်မျိုးဖြစ်တယ်အရာမောင်းကောင်းတယ်ကိုယ်လုံးကိုယ်တည်းဖွင့်ထားတယ်။အသားရည်စုပ်ပြဖြူဝင်နေ။မျက်လုံးမျက်ဖန်နှာတန်ကအဆအထက်ထန်ကြတယ်။ဇပင်ပုံစံကလည်းခက်မိအကောင်နဲ့ဂျင်းနီရောင်။ကဲဘလို့လှုပ်ပြီးဒီအမျိုးသမီးကိုအချင်းသူလို့ထင်ကြပါမလဲ။ထင်ရစရာတစက်မှမရှိပါ။ဒါပေမဲ့ဒီလိုမျိုးခက်မိတောက်ပလှပချုံးဆိုတဲ့အမျိုးသမီးကအချင်းသူအစစ်ပါ။ဂျင်းမို့တောင်းနေဖြစ်တယ်။မချိုအမျိုးသားကလေဂျင်းမချိုစကားပြောလေရင်အဲ့ဒီမချိုအမျိုးသားဆိုတဲ့သက္ကလုံးမပါတဲ့အခါမရှိပါသူ့အမျိုးသားကလည်းချစ်ချင်စရာပါပဲမချိုထောင်ထဲမှာစိတ်မညစ်စရာမညှိုးငယ်စရာထောင်ထဲဆိုတော့လေဘောရာဆောင်ခဏနေရတယ်လို့ခံစားပြန်အောင်ထားတယ်မချိုအမျိုးသားကမချိုအပြင်မထွက်ရတာလွယ်ရင်အပြင်မှာနေရတယ်လို့ထားတယ်သူများတွေနှစ်ပတ်တစ်ချိန်ထောင်ဝင်စားလာဖို့ရတယ်သူကအပတိုင်းပို့တယ်မတ်ချိုတငယ်ချင်းသူ့မအောင်ကြာခံပြီးစနေနေ့တိုင်းပို့ခြင်းဖြစ်တယ်ဒီစနေမတ်ချိုထောင်ဝင်စားနောက်စနေသူ့မထောင်ဝင်စားပို့သူကမတ်ချိုအမျိုးသားကိုတိုင်းဒီတော့စနေနေ့တိုင်းဟင်းစုစားရတယ်ဟင်းစုဆိုတာဒီနေ့ချက်တဲ့ဟင်းကိုခေါ်ခြင်းဖြစ်တယ်ပါလက်ချောင်းကျော်ချစ်မောင်ကျော်ဆိုတာတွေကဟင်းကြောက်တွေပါတပတ်စားလို့မကုန်နဲ့ဟင်းကြောက်တွေကိုလည်းဟိုလူပေဒီလူပေနဲ့မတ်ချိုအလူလုပ်တယ်မုံပဲတေးသား6တကူလဲကလေးမေဆောင်မှာမတ်ချုံမွေးနဲ့တင်းလာလိုက်ဝေတယ်။ဒ
တင်းအားဆိုကလေးအမေတွေကမတ်ချိုမောဝဲတော်မယ်ဆိုပြီးညော်ကြတယ်။ထောင်ထဲမှာထောင်နှံဆိုတာမရှိမတ်ချိုနာကလူကတော့ထောင်နှံမရတထင်းနံမရလိမ့်မယ်။ရှမ်ပူကောင်းစိုးရီအကောင်စားနဲ့တရားချကောင်းလျှော်တယ်။ရေမွေးစပ်ပြားလည်းအကောင်စား။ဘော်ဒီစပရေးရေမွေးဆိုတောင်လီမျိုးမျက်နှာအတွက်စကင်ကဲဆိုတာကိုပို့ပြီးဂယူဆိုင်တယ်။ထောင်ကားထွက်လာလို့ထောင်ထွက်ဆိုပြီးအသားရေမပြတ်စေရနိုင်ငံသားကပြန်လာတယ်လို့ထင်စရာမယ်။ဟုတ်ပါရဲ့အရက်ထဲမှာလဲမတ်ချိုနိုင်ငံသားသွားနေရလို့တည်င်းလွင်ထားတာတဲ့ထောင်ချတော့တာလို့ပြောလို့ပဲဖြစ်မလဲ။ရောမင်းကြီးလန်းဆိုတာရန်ကုန်မြို့လေကောင်ကြီးချမ်းပိုင်းဝင်းပိုင်းကားပိုင်းကုမ္ပဏီပိုင်းတွေအသေးသေးနဲ့မဟုတ်လား။ဒီလိုလူကုန်စံနေချာမှာမရိန်းအင်ဂျင်နီယာကတော့မတ်ချိုချိုရဲ့တယောက်အင်းစိန်ထောင်နဲ့ကြောက်သွားကြောင်းတည်င်းအစနာတောင်အပြတ်မခံနိုင်ပါ။လွယ်တော့လွယ်သားအရင်ရင်ကလည်းမတ်ချိုကယောက်ျားသင်းမောနဲ့ကဘာပတ်နေကြပဲလေ။အရှိကသွားမလားအနောက်ကသွားမလား။မတ်ချိုသွားခြင်းနဲ့ကဘာချမ်းကိုမတ်ချိုအမျိုးသားကအလုတ်ပြောင်းနိုင်ပေမဲ့ဝါရင်မရင်းအရာရှိမို့စားပေအရာရောနာမည်အရာရောပညာအရာပါခေါ်ခြင်းတဲ့ကုံတွေကတပုံချင်းမတ်ချိုအကြိုက်သာပြော။ဒီတော့အခုမတ်ချိုအင်းစိန်ရောင်းနေတာကိုအမေရိကမှာလို့လို့ UK မှာလို့လို့ခဝွေဝေကတထေးတိုင်းပြည်တစ်ခုလို့ကြီးညာထားခဲ့တယ်။ဘာသွားလောက်တာလဲလွယ်ပါတယ်။သားချောင်းတက်နေတာသွားနေတယ်ပေါ့။မောင်သမားတွေကခေါ်လို့နှစ်နှစ်လောက်ဆိုတာခဏလေးပဲ။ထောင်ကျတာက3နှစ်ဆိုရင်မဲ့ရှော်ရဲနဲ့ဆိုတော့နှစ်နှစ်သာသာပဲနေရမှာ။ဆွိဆွိကြားမရည်ပဲအာယုံပြုတခြားဘာမှအေးမကြည့်ဘူး။ဒါလင်တို့မှဝေကတော့လို့မကောင်းနိုင်ဆွေကျမမအပြင်ပြန်ထွက်တော့နုပြလာပါနေမှာဆွေရင်စိတ်မညင်နဲ့နော်စိတ်ကအရေးကြီးတယ်စိတ်ပြိုရင်ကိုနုတတဲ့စိတ်ဆောင်ရင်အောင်တတဲ့ဆွေပြိုပြိုနေမှာမအိုးပဲနုပြနေမှာဆွေဒါလင်းကိုစိတ်ချနော်ဘေးအပြုံမရမှမထားဘူးဒါလင်းနှလုံးသားမှာဆွေပဲရှိတယ်ဆွေကိုတနာလိုက်တာထောင်ဝင်စားချိန်15မိနစ်မှာမတ်ချူကပြောရတာနဲ့နဲ့မချို့အမျိုးသားကကြည်တတော်တော်ပြောတယ်ဘလောက်အောင်ထားတယ်မသိပြောစရာတွေကမကုန်နိုင်တင်းမောမလိုက်တော့တာကောအငိမ့်စားယူရလားမေးကြတယ်ဒီလားဒါလင်းအသက်50ပဲရှိသေးတာဘာလို့အငိမ့်စားယူရမှာလဲအခုဒါလင်းမှာနှလုံးအားနေတာရဲ့စီချိုရဲ့အယိုးကြီးပေါင်းရဲ့နောက်ပြီးစဉ်းစားလို့မရတဲ့ယောဂအကုန်ရှိရဲ့လို့ပြောတယ်တပတ်တစ်ခါစနေနေ့တိုင်းအထုကုမှပြရတယ်ဆရာဝန်ကြီးတွေအတွက်လက်ဆောင်အစားအစာတွေဝယ်ရတယ်ပေါ့တဘာဝကြတယ်မဟုတ်လားဆွေဆွေကဘာလို့အချာကြီးကဘာပတ်နေတာလဲတဲ့ဆက်ဆူကြတယ်တာကြီးကတက်ကတော်တန်နေပြီလေမိခင်ကရင်အောင်မခွာထိုင်ရမှာပေါ့လို့ဟိုမကယောက်ျားလေးဆိုရင်မပွေမရှုံးမှပေးခင်တာဆွေကသူ့သားကိုစိတ်မချလို့ပါလို့ညာပြောထားရတယ်ယုံကြတယ်ဗျာမတ်ချုံမျိုးသားကစကားလေးညာညာပြောတယ်ကျေးဇူးအားလေးပြောတယ်မတ်ချိုပျော်ပါစေလို့ထင်ပါရဲ့မတ်ချိုကလည်းစနေတစ်ပတ်ချာထောင်ဝင်စာနဲ့မနေ့တိုင်းဆိုရေးထားချိုတယ်မိတ်ကပ်အလားဆုံးဖြင့်အကောင်စာအဝတ်ပြုတစ်စုံနဲ့အကောင်စာဖနှက်ပြုနဲ့တခါတလေဖဲပြားဖြူအောင်ပင်ချီတယ်ဒါမှမဟုတ်မဖလာဖြူပေါ့မဖလာဖြူစီးနှောင်ထားတဲ့မတ်ချိုရဲ့စပင်ကြီးနီအောင်တွေကိုနန်းကျင်လိုက်တာနန်းဝင်ရချင်ပြီလို့အမျိုးသားကမမောစွာပြောတယ်မချုကမချုမချင်းမျက်နှာကိုလှုပ်ပြီးတတိထားလို့လက်ညှိုးထောင်တော့မှသူ့ပြေအောင်သွားတယ်ထောင်ဝင်စားမတစ်ခါပြန်လာရင်မချုဘဒုကမှစကားမပြောတော့ပါအဝယ်စားပင်မလဲနိုင်ပဲနေရာမှာခွေလဲနေတတ်တယ်အော်ဒါလင်းကိုတနာလိုက်တာဒါလင်းပင်မရှာပြီဒါလင်းငွေကုန်းတာအရေးမကြီးဘူးသူ့နားမှာငါမနေရဘူးသူကအဖြူစုယူရတွေခြိုက်မှခြိုက်အခုသူ့ကိုဘသူများပြောဆိုမလဲအိမ်မှာသူ့မျိုးတွေရှိပေမဲ့ကိုလောက်သူ့ထောက်ကိုဘသူမှမသိဘူးပေါင်းလာတာနှစ်ပေါင်း20ကျော်ပြီသင်မလိုက်ရင်တောင်ရနိုင်တလောက်လိုက်ခဲ့တယ်မိမနှင်းနေချီပြီးတခါမှမခွဲဘူးလေလေမယားမယားကျွေးတဲ့ညစာမှာမြိန်ချက်သူမယားကိုယ်တိုင်လက်သိညက်ပြီးမှခြေနဲ့တဲလင်းမယားကိုယ်တိုင်အိုးအစာစားပါပဲဘာမဆိုမယားလက်နဲ့မှကြိုက်တတ်တယ်အခုတော့ဒါလင်းကိုဘယ်လိုယူရနိုင်မလဲတွေးလိုက်တိုင်းခေါင်းထဲမှာနောက်ကျပြီလားတဲ့ဒါလင်းကမတ်ချိုစိတ်ချရအောင်ဆိုပြီးကိုယ်တိုင်ထောင်ဝင်စားလာတာမှန်ပါရဲ့ဒါက
ဆောင်းအားမနေပဲတွေ့ရတာလက်ချောင်းလေးလေးချင်းတောင်ထီလို့မရဘူးတန်စကားနှစ်သက်ချားလို့နီးရနဲ့ဝေးသူကဘယ်နိုင်ငံရောက်ရောက်ဖုံးဆိုင်တတ်တယ်အခုတမျိုးလေးဖြစ်ပါလေရဲ့သူဖုံးတယ်လေမှာနားတော်ဝင်မရှိပါဒါနဲ့ညညသူပြင်းရပြုံးနေများဖုံးပြောနေမလဲဒါကိုတွေးမိရင်ခေါင်းထဲကတဆက်ဆက်နာလာတယ် တဲ့မော်တာလေးဖြစ်အရာရှိချုပ်လေးဖြစ်မိဘမျိုးကလည်းခြံသာအတန်90ဆိုတဲ့နှုံတော့လာတော့တတိကွာသာပေါင်းမီနဲ့တီရှာဝတ်ထားရင်အရှိတိုင်းကရုပ်ရှင်မင်သာကြနေတာပဲရုပ်ဖြောင်းတာဟာသူ့ရဲ့ကိုယ်တော့သူ့ကိုကြားမမြွေချစ်ခင်နေဆိုတော့အခုဆိုဘယ်မိမတွေကများဒါလင်းကိုညှို့ဆွဲနေကြပြီလဲစိတ်မပေါ့ဆိုပေမဲ့ခန္ဓာကိုယ်ကနေပါမလားကိုယ့်ယောက်ျားအကြောင်းကိုယ်အသေးဆုံး ဒါလင်ကဆက်ရောက်ကိုရောက်နေတယ်ထိလွယ်ရှာလွယ်ချစ်လွယ်အိုးငါမရှိတော့ငါတန်ငယ်တဲ့ချောတဲ့မော်လေးလေးများနဲ့တွေ့ပြီးညီမာသေးကြတယ်ယောက်ျားဆိုတာမိန်းမနဲ့ခင်ပြီးဒီလောက်ကြကြာဘယ်နေနိုင်ပါမလဲစဉ်းစားလေစိတ်ပူလေရခုချက်ချင်းငှက်သွင်ပြန်ချွားထွားချင်လာတယ်ညာဘက်ဆိုပို့ဆိုပါတယ်အခုနေဒါလင်ပဲသွားနေလေဘယ်ကောင်မှရင်ခွင့်ရှောင်နေလေ အဲ့ဒီကောင်မှဆိုတဲ့အတွေးဝင်တဲ့ခါမှာအဲ့လိုမပြောပါ။ဘာချသေးလို့လဲသူ့ကိုယ်သူမော်ရင်တင်တန်းစင်းဆိုပြီးဒူးပေါ်ပေါ်ပေါ်စကတ်တော့ကြောပေါ်ရင်ပေါ်ရှင်မီဝဲလို့လှလော်လာတာအတက်ကလည်း20မကျော်သေးအသားကလည်းရွှမ်းဝါလို့အင်ကားလူကြီးအတွေ့စကားရိုက်တာလေစိတ်ကိုနိုင်ပေမဲ့အတွေ့ကိုမနိုင်ရှာဘူးကောင်မကိုကလည်းကဲတယ်အတော်ကိုဖြန်ကြတယ် တော်ပါသေးရဲ့မက်ချုပ်ကဆရာကောင်းရှိတယ်ဒါနဲ့အဲ့လိုမုတ်ပြက်နေရာကိုဆရာကြီးကချုပ်တဲ့တတိပေးလို့ပါပဲစေးမိထားပြီတဲ့ကတော့ပွဲတွေထိုးလိုက်ရတာအင်းကွက်တွေတိုင်လိုက်ရတာဖျောင်းနိုင်တွေထွန်လိုက်ရတာငွေလဲစိတ်သိမ်းလောက်ကုန်သွားခဲ့တာလေကုန်တင်တလောက်ကုန်ပါစေလူပြန်ရရင်တော့ပါပဲဆရာကြီးဆွမ်းလို့ပေါ့ဆရာကြီးဖျောင်းနိုင်တော်နဲ့သုံးရက်မြောက်မှာဒါလေးအိမ်စောစောပြန်လာတယ် ကိုကိုမွေ့မွေ့များပေးလို့ကိုကလည်းအချက်နဲ့ဆိုတော့ဆရာကြီးပေးတဲ့ဆေးနီမောင်ကိုအိုပါတင်းနဲ့ထည့်ပြီးဖြောင်းကိုတိုင်းချော်တိုက်တယ်ဒါတောင်အမုန့်နဲ့ခွက်ထဲမှာကတ်နေလို့အကုန်မဝင်ခဲ့ပါဒါပေမဲ့အောင်မြင်ပါတယ်ကောင်မကအကန့်မခံတော့ဘူးတဲ့မျက်နာတောင်မကြည့်ချင်အောင်မုန်းသွားကြတယ်ကျေးဇူးပါဆရာကြီးရဲ့ဆရာကြီးပေးတဲ့အတက်ပဲရှိပါတယ်အခုသူ့နားမှာဆေးတိုက်မဲ့သူမရှိတော့ ဘဲကောင်မကများဒါလင်းကိုမြှုပ်ဆွဲနေမလဲမသိဘူး။အင်းလွတ်ချင်လာပြီ။လွတ်ချင်လာပြီ။နှုတ်ကအတန်ထွက်ပြီးညီမိတယ်။ဘေးမအင်းနေတဲ့မတ်တဲအေးကလိုလာတယ်။အေးပေါ်မတ်ချိုရဲ့အာလောလွတ်ချင်ကြတာပေါ့။မတ်တဲအေးကအောက်ဘေးကမှမတ်ချိုမျက်ရည်ကြတယ်။မသူဘူးမတ်တဲအေးရဲ့မတ်ချိုအမျိုးသားကလူချောင်းလူချမ်းသာခင်စရာကောင်းတဲ့လူဆိုတော့မိမတွေက အလကားလေလိုက်ပြရစေရလေဟင်မတ်ချိုတပင်ချတယ်မအေးသိန်းကလိုက်ပြီးအတပင်ရှူတယ်ဘာကိုပဲလို့အားပေးရမှန်းမပြောတတ်တော့ပါတော့မတ်ချိုခါတောက်ခေါက်တယ်မအေးသိန်းကခေါင်းခါတယ်တအားနောင်တာရတာပဲဘာကိုလဲဘာကိုဖြစ်ရမှာလဲကျင်ပေါ့အော်အေးကျင်းကစားတာဆွဲတယ်လားသိတ်ဆွဲပေါ့ဖေးကစားတာမှစင်စားရသေး စီရသေးဂျင်းကဟောခနဲ့ဟောခနဲ့ကောအေးလေအဲ့ဒါမတ်ချိုကစင်ကြပါတယ်မတ်ချိုအမျိုးသားကိုယ်တိုင်ကမတ်ချိုပြင်းမှဆိုးလို့ဆိုပြီးဂျင်ဝိုင်းကိုခေါ်သွားခဲ့တာမို့သူ့မှလည်းအပြင်းမကင်ဘူးတဲ့ဝိုင်းမှာမိမတွေပါလားပါတယ်လေတထဲတွေဂျင်းလောင်းကြီးကများတယ်ဆိုငွေပုံပေးတာခါရှာရှာမတ်ချိုတို့ဝိုင်းကအထင်းစိန်လက်စွတ်တို့စိန်လက်ကောက်တို့ဟဲ့ကြောက်စရာကြီး မချိုကနိုင်ဘူးတော့ပို့ဆွဲတာပေါ့မချိုစိန်လက်စွတ်ကြလဲနိုင်တာပဲစိန်လက်ကောက်ချလဲနိုင်နေလက်ကောင်းနေပေါ့ဒါပေမဲ့မသိအေးရဲ့အဖမ်းခံရတာကဘာမှမကစားပဲနဲ့မကစားဘူးဟုတ်လားအင်းအဲ့ဒီနေကဝိုင်းမဖြစ်ဘူးလို့ဖုံရတာမချိုကမသွားဘူးလို့နေတာကစားဘက်ချစ်ချစ်ကပြင်းနေတွားအောင်ဆိုတာနဲ့အပြင်းမိဆိုပြီးသွားတာအထက်ထောင်ဝယ်မသွားဘူး ကစားနေကြအင်ကိုရောက်တော့ရဲတွေဝိုင်းတာပဲ။ဟင်မကစားပဲရဲကဝိုင်းနေဟုတ်လား။တခြားသူတွေကစားတာ
မချော်လို့လို့မပါဘူး။ဒါပေမဲ့ဥပဒေကဝိုင်းနေစေပေအတွင်းမှာရှိတဲ့လူကိုဖမ်းနိုင်တယ်။ဟုတ်တော့အဲ့ဒါပြောတာပေါ့။ကိုကစားနေဆိုဖြေသားတယ်။အခုတော့ဘာမှမလုပ်ရဘဲနဲ့မချော်ငိုလိုက်တော့တယ်။လောရက်ကအဝေးကြီးလိုပါသေးတယ်။ရေကန်ပါရမြင့်မြင့်ဦး။ထောင်ထဲကိုဘာမှန်းညာမှမသိပဲရောက်လာသူတွေရှိတယ်လို့ပြောလေရင်ယုံကြပါမလားမသိဘူးထောင်ဆိုတာလူစိုးလူမိုက်လူရန်ကားတွေကိုအပြစ်တံပေးချုံနှောင်ထားတဲ့နေရာလို့အစင်အဆက်မှတ်ယူခဲ့ကြတယ်ထောင်သားဆိုလည်းကင်လက်မချည်ခဲ့ဘူးအနာမခံရဘူးစုပ်ပြတ်ပြန်ပြီးနန်းဆောင်နေတဲ့ရာဇဝတ်သားတွေဖြစ်အဝေးကရှောင်ခဲ့ကြတာပါထောင်တွက်ဆိုလည်းလေရက်ွက်ထဲမှာဘသူကမှမကြောက်တဲ့သူလမ်းမယောနဲ့သူအလုံးကကြောက်ရတဲ့သူပြိုင်မဖြစ်ရတဲ့လူအဖြစ်မြင်ခဲ့ကြတယ်။ဒါပေမဲ့တနခါအဖွေသားနဲ့တန်ပြတဲ့ဝတ်စုံနဲ့ပြုံးချွေတဲ့မျက်နှာနဲ့ဘဝကိုကြီးကြီးလေးလေးဖြတ်သန်းနေတဲ့မိန်းမတချို့ကိုလည်းထောင်ထဲကမိန်းမဆောင်နေမှတွေ့နိုင်တယ်။အကျဉ်းသူဆိုတိုင်းစုပ်ပြက်နံဆောင်မနေပါဘူး။ရိုင်းဆိုင်ရုံးမှမနေပါဘူး။ထောင်ချခဲ့ရတဲ့ပုံမနဲ့အကြောင်းရင်းအမျိုးမျိုးရှိသလိုဘဝနောက်ကအမျိုးမျိုးရာအကျဉ်းသူအတွင်ပုံစံကွဲပြားနေခြင်းဖြစ်ပါလိမ့်မယ်။အဲ့ဒီထဲမှာမြင့်မြင့်ဦးကလူတိုင်းကသိကြတယ်။အရက်ကမြင့်မြင့်ကိုရီကိုသားဝဲဝဲကိုလုံးတွယ်တွယ်မျက်လုံးမျက်ပန်လာလာနာရန်ပေါ်ပေါ်နဲ့အပြင်မှာမှတွေ့လျင်အကျဉ်းသူလို့ဘသူကထင်ပါလဲ။သူ့နာမည်ကမြင့်မြင့်ဦး။ဇာတိကဘကိုးဘက်ကရွာလေးတရွာ။ရန်ကုန်မန္တလေးကားလမ်းမကြီးပေါ်မှာရှိတဲ့ရွာလေးဖြစ်တဲ့အခါမှာမြင့်မြင့်ဦးတို့ကခင်းတော့မကြပါ။သပိညာမိတ်ကပ်ပြင်ပညာတွေရန်ကုန်ဆင်းပြီးတင်တန်းချောင်းလာတက်ခဲ့တဲ့အခါမှာမိတ်ကပ်မြင့်မြင့်ဦးဆိုတဲ့ဆိုင်းပေါ်လာလာလေးချိန်ပြီးရွာကားကောင်မလေးတွေကိုအိုးဆောင်နိုင်သူဖြစ်ခဲ့တယ်။အသက်30ဆိုပေမဲ့မိတ်ကပ်ပညာကလည်းမြင့်မြင့်ဦးကိုနုပြိုစေတဲ့အခါမှာ20ကောင်မလေးတွေကြာပေါ်လင်းနေတယ်။တခုပဲရှိတယ်။မြင့်မြင့်ဦးကနေနေယောက်ျားဆန်နေယောက်ျားချရဲ့လို့လဲမဆွဆွဲနိုင်ပါဒါပေမဲ့ခမည်းကျွန်တော်အပြော်ရဲ့ချက်အင်းကြီးရဲ့ပစိုးကွက်စိတ်တူတူရဲ့ပေါင်းတဲ့ခါမှာမြင့်မြင့်ဦးကိုဘသူမှမိန်းကလေးလို့မမြင်တော့ပါမိတ်ကလောကမှာယောက်ျားဆက်ဆက်တွေကမိန်းမလို့ဝယ်ပြီးမာမီတွေလုံနေကြတာပဲများပါတယ်မြင့်မြင့်ဦးကတော့ပြောင်ပြန်မိန်းမဆက်ဆက်ထောင်ထဲဆောက်ဝင်ပြီးတော့မိန်းမဆက်ဆက်ရဲမေတွေကအတွင်းကနေခေါ်ပြီးစစ်ကြသေးတယ်ဆိုပဲမိတ်ကပညာရှင်မြင့်မြင့်ဦးတယောက်သူ့အလုံးနဲ့ဘာမှမပတ်သက်တဲ့မိမရှစ်ဆောင်အင်းစိန်ကိုရောက်သွားခဲ့တော့သူ့ရခလူတွေလည်းတက်အော်တော်ဖြစ်တယ်။သူ့ဖောက်တဲ့တွေကလည်းသပင်ပြတ်ပေမဲ့သူအရှိဖြစ်ခဲ့တယ်။မိသားစုအနေနဲ့ကတော့အမေတယောက်ပဲရှိတာမို့အမေကပဲတလားတခါရန်ကုန်ဆင်းပြီးချောင်းဝင်းသာတွေ့ရင်မိမြင့်ဦးရဲ့နန်းကျော်ဆွဲလို့ဒီနေရာရောက်အချင်းလို့ရင်းထုမနာဖြစ်ခါဝချွေးပေါ်လို့ဖေရှားတယ်။ထောင်ဝင်သာတွေ့တယ်ဆိုတာအမှန်မှနှစ်ပတ်တစ်ခါတွေ့ခင်ရှိတယ်။အချုပ်ကြတွေအတွက်တနင်္လာအင်္ဂါဗုဒ္ဓဟူးနဲ့အချင်းကြသမားတွေအတွက်ကြာသာပရိတောက်ချစနေဖြစ်တယ်။မြင့်မြင့်ဦးအမေကဘကိုးအရွတ်ရွာလေးကလာရတဲ့အခါမှာနှစ်ပတ်တစ်ခါမလာနိုင်ဘူး။လာတယ်ဆိုတာခရီးစရိတ်ကားကားတွေအပြင်ထောင်ဝင်သာစာအုပ်တွေလည်းဂုံရသေးတာကိုထောင်ကသမင်းနဲ့ဟင်ပေးပေမဲ့တစိုးစိုးစားတဲ့မြင့်မြင့်ဦးကအပြတ်မခံနိုင်။ညာဘက်ဆိုနုံမုတ်ဖြောတော့သေးတာမို့နွားနီနုံမုတ်တထုတ်ကိုတပတ်ပဲပစုံချောင်းနဲ့ငယ်ုပ်သေးဆက်ဆက်ကြော်ထားတဲ့ငံပြားကြီးကျော်ချင်းမောင်အချောက်လန့်ပြီးငါးကြော်နဲ့ရော့ကြော်တဲ့ချင်းမောင်ကျော်မြေဘဲတောင်းကျော်ဝါဟုတ်ကျောင်းကျော်အမဲသားမကျော်စတဲ့မတော်ရင်တွေကိုလည်းမြင့်မြင့်ဦးကအာမနာတယ်မာတယ်။ပြီးတော့ထောင်ဝန်သာတွေ့တဲ့နေရာမှာတန်စကားနှစ်သက်ချရပြီးမျက်နှာချင်းဆိုင်မတရရလို့15မိနစ်ပဲအချိန်ရတဲ့ခါမှာမြင့်မြင့်အမေကငိုမြင့်မြင့်ဦးကစက်ဖြည်းဖြည်းလို့တားမင်းနေအောင်ရေစရာခေါင်းနဲ့ခြေခွေးစရာလည်းကောင်းရဲ့အမေဟိုကောင်မတွေသပင်မညံ့နဲ့အောင်ပြောလိုက်ကျွန်တော်က၄နှစ်ပဲကြာမှဆိုတော့သူ့အမေကအတမထပဲဆဲတယ်ဒီအစားစားတွေဝယ်ဖို့ပတ်စံပေးခရရတယ်လေမြင့်မြင့်ဦးမမေဘူးအဲ့ဒီလောက်ကတော့သူပြန်ထွက်သွားရင်တနေ့မချရပါဘူးလို့ဖြေတယ်။သူ့အမေကလည်းအိမ်မကြီးကိုတချမ်းရောက်ပြရတာ။မိကဆိုင်ကိုအပေါင်ထားရတာတွေပြောမပြဘူး။ညီချမ်းမရဲ့ကယူဆိုင်ဂုံတော်တထောင်ရောက်အောင်ပရိစိတ်လိုပဲထပ်တလဲလဲမာတယ်။မြင့်မြင့်ဦးကတော့ကြီးနေတာပဲ။သူမှပတိမစိတ်ချင်တာ။
ညာဘက်ဆိုအိတ်ဆောင်မှာ9နာရီမတုံမချင်းရှောက်ဆော့နေတာအမေမမသိပဲချိန်မှုနဲ့တုံးနေကြတဲ့မယူဆိုတာမြင့်မြင့်ဦးရဲ့မိမဖြစ်နေပြီမယူကဖြူဖြူပူပူလင်ကတင်မော်တာအိမ်မှာကြောက်တဲ့ပြင်းတော့ဂျင်ဝိုင်းတော့ရကဆာပရိုက်မိပြီးတုံးနေကြတယ်အိမ်ကချမ်းသာတော့မယူထောင်ဝင်စားအထောက်ကနှုတ်မော်ဟော်လေအိုဘာတင်တပတ်စာစားလို့မကောင်းဘူးမြင့်မြင့်ဦးကမယူကိုမျက်နှာသာပေးတယ်မယူကတနေ့တစ်ခါရေချိုးချင်တယ်ဒါနဲ့ရေကန်ပါရမြင့်မြင့်ဦးကိုလင်းလေးဆိုပြီးအတူအိတ်ခဲ့ကြတာတခါတလေညာဘက်ကအဆန်ပြကစားကြတယ်မယူကမြင့်မြင့်ဦးကိုကတဲ့ခွေမှာချီပြီးလူနေရာရှိတဲ့ညာအိတ်ဆောင်မှာဟိုလျှောက်ချီချောက်သွားရင်အကိုကြီးတို့အမကြီးတို့ရဲ့ကျမသားလေးစားလို့မော်ဘိုးပေးကြပါလို့ရေခွက်ထိုးကန်ပြီးတောင်းတယ်အချင်းသူတွေကသဘောကျစွာမုန်းတို့ဝေပါတို့တကြားလုံးတို့ကိုထဲကြတယ်အဲမြင့်မြင့်ဦးကသပင်ကိုနပန်းကန်ချီပြီးပါမတနခါခွက်ထားတာပါတနေရာရောက်တော့မြင့်မြင့်ဦးကမေမေတာတာနှုတ်စာပြီးဆိုပြီးမယူအင်ကြီးကိုအလံမှာမယူကမအေးဆိုပြီးကတဲ့ခွင်ကဖြစ်အချမြင့်မြင့်ဦးတယောက်ပဒိပတ်မဖြစ်သေးလို့လက်စိမ့်မိပြီးဆိုင်နေတဲ့ဖဲမှုတော်ဆန်းအပေါ်ပြစ်ပုံသွားတာမှပဒိကြီးလွတ်ချပြီးဟဲ့တော့ပလုတ်တော့လို့အော်ပြီးရှစ်ဆောင်ပေါ်တန်းမှာပတ်ထုတ်မရအောင်ရေတံတွေမြိုင်သွားပါလေရောဘဲတက်နိုင်မလဲအန်တီရဲ့ဖြစ်လျာဘဝပေါ့ငိုနေလို့လဲဒီလေးနှစ်ကရော့တော်မှမဟုတ်တာမြင့်မြင့်ဦးကဒီလိုမျိုးခက်အေးအေးပြောတတ်တယ်ခက်ခက်ဒီအတန်ကနေစဉ်နေတိုင်းအော်ရတဲ့မြင့်မြင့်ဦးရဲ့အတန်ထောင်ထဲမှာရေချိုးဖို့မလဲဘူးတဆောင်မှာရေကန်လေးတစ်ခုထားထားပေမဲ့ရေကိုထောင်ဟိုဘက်ကမောင်ပေါ်မှာဝင်တာပါရေမလာရင်ဘာမှလုပ်လို့မရဘူးအိမ်သားရေမြောင်းလဲပိတ်လူတွေကလည်းမျက်နှာမတည့်ရချိုးဖို့ဆိုအဝေးကြီးဒီတော့မင်းမလာတာအရေးမဟုတ်ရေလာဖို့ရေရှိထားဖို့ကအရေးကြီးတယ်ဒါကြောင့်ရေကန်တာဝင်ရေကန်ပါရကောတာဝင်ကြီးတစ်ခုရာထူးကြီးတစ်ခုပြထားရှိထားတယ်ရေကန်တာဝင်ဆိုတော့အာနာရှိပြီပေါ့သူ့အမိရာမရေတစ်ခွက်ခတ်ခွင့်ရှိတာပါလူကနေရာရေကန်ကတစ်ခုဆိုတော့မလောက်တာအမှန်ဒီတော့ပြတာပြီးချိုးဖို့ခွက်ရည်နဲ့ပေးရတယ်စုစုပေါင်းတယောက်တစ်ခွက်ဒီရှိခွက်ကိုဘသူကစောင့်ရည်တော်မလဲလွယ်ပါတယ်မြင့်မြင့်ဦးကခတ်လို့អော်တဲ့ခါမှာရေကန်မှာဝိုင်းပြီးခွက်အဆင်သင်ကြိုက်ထားတဲ့လူတွေကရေကန်ထဲကိုကောင်းပြီးတစ်ခွက်ခတ်တယ်နောက်ပြီးမြင့်မြင့်ဦးကချိုးလို့អော်မှခတ်ထားတဲ့ရေခွက်ကိုကိုကိုပေါ်လောင်းချရတာပါဒါပေမဲ့နောက်တစ်ခါခတ်လို့မអော်ခင်မှာဖြတ်ဆိုကုန်ခတ်တဲ့လူတွေရှိတယ်ဒါကိုနှိပ်ကုပ်ဖို့အတွက်မြင့်မြင့်ဦးကဝချမ်းများရှိရှိကိုခိုင်းထားတယ်။သူ့မအော်ခင်မှာကုန်းကတ်လူကတော့ဟဲ့ဟိုကောင်မနင်းဟိုဟာဘာဖြစ်နေလို့ဒီလောက်အလင်းလုံးနေရလဲဆိုပြီးငယ်တဲ့ကောင်ရိုက်ချတော့တာပဲ။မရိုက်လို့တော့မဖြစ်ဘူး။ထောင်ထဲမှာမားတရားသမီးတွေလောဘချီသူတွေလူပါဝါသူတွေများတယ်။ထောင်အပြင်တမ်းမရှိဘူးဆိုတဲ့ဇာတ်လည်းရှိတယ်။ထောင်ထဲကိုရောက်ရင်အပြင်မှာလိမ်မာတဲ့သူတောင်မရေတဲ့မထူးတော့ဘူးကောဒီတော့သူတို့တက်မိုက်တဲ့လူမျိုးကဘာယာခန့်ရတာပေါ့မြင့်မြင့်ဦးကြတော့လူချက်လူခင်များတယ်သူကရိုက်တယ်လားဆိုတော့မျက်နှာကပြုံပြုံချင်းရိုက်လည်းမနာဘူးဒီတော့သူရှိကအော်လာမှာစနားခွက်လောက်အမြန်ခတ်ချိုတဲ့လူတွေရှိလေကောင်းမငါသိတယ်တော့လို့ပဲပြောတာညကြငပိကြောင့်လက်ဖက်လာပေးတာပဲလေဘာပဲဖြစ်ဖြစ်ရေကန်ဘာယာဟာလက်ရွှဲနေမြင့်မြင့်ဦးကစားဖို့မပူရဝဲဖို့မပူရတခါတလေရွာကိုလွမ်းလာလွှဲရင်ထောင်ထဲမှာမောင်ငိုခဲ့ပူပါ။အားနဲ့လေအားလိုက်တာလွန်ပါရောလို့တခါတခါသူ့ဖြစ်ကောလက်ခုပ်လှော်သေးပြီးရဲစရာပုံမြင်တပုတ်လို့ပြန်ပြောတတ်တယ်။အဲ့ဒီနေ့ကမိုးရီဖြန်ဖြန်ရွာတဲ့အာစာနေနေ19ဇူလိုင်မမေ့နိုင်ဆိုပြီးလူတွေတန်းတာလွမ်းဆွကြနေနေချင်းရန်ကုန်မြို့နဲ့အနီးတစ်ဝိုက်ကလူတွေဟာအဲ့ဒီနေ့မှာနန်းနဆောဆောချွေတကုံစီရီတော်ကြီးကိုဖူတယ်။ဘိုင်းရီရန်ကပ်ပြီးအများတန်းဝေတယ်။ဒါပြီးရင်တော့မြောက်ဘက်မုတ်ကဆင်ပြီးအာစာနေကောင်းမှာသွားအလေးပြုလေးရှိတယ်။ဘယ်ဘက်ကပန်းဝေလာတယ်ကြည့်ရတာအမော်ပါ။မြင့်မြင့်ဦးကမိတ်ကပ်ဝါသနာရှင်မင်္ဂလာဆောင်နေမှာပန်းအလှပြင်ပေးရတယ်။တတိုးသမီးလက်ကင်ပန်းလုပ်ပေးရတယ်။ဘယ်ဟာဒီဘယ်ပန်းပေါ်တယ်ဘယ်ပန်းနဲ့ဘယ်ပန်းဆက်ရင်ပေါ်လေတယ်စတယ်ပန်းအလှပြင်တွေကိုနိုင်ငံခြားကပညာရှင်တွေစီကသွားမတင်နိုင်ပေမဲ့ဒီလိုနေမျိုးမှာ
အခမဲ့လည်လာနိုင်တယ်။ဒါအပြင်မင်းမင်းဦးကရန်ကုန်လူလူကိုလည်းစိတ်ဝင်စားတယ်။ဒီနေ့ဘာဖက်ရှင်နဲ့ခေစားနေလဲ။ဘယ်စပင်ပုံစံစားနေလဲ။စသဖြင့်မင်းကလေးတွေရဲ့စတိုင်ကိုလေးလာချင်တာလည်းပါတယ်။ဒါနဲ့ပဲအဲ့ဒီနေ့အာယုံမတက်ခင်ကတည်းကမင်းမင်းဦးဟာအဖို့မပါတကူတဲ့ရန်ကုန်ကိုဆင်းနေ။လာတော့ကတော့ဒီလောက်ကြာမယ်မထင်ဘူး။ဒီစကားကိုမင်းမင်းဦးကစိတ်ကရမေကိုတွေမှုတ်ထုတ်ပြီးရဲစရာလိုလိုအတီလိုလိုပြောတယ်။ဟုတ်ပါတယ်။ဘကိုးနဲ့ရန်ကုန်ဆိုတာနေချင်းပြန်လို့ရတာပဲမဟုတ်လား။ညာ၈နာရီလောက်ရွာပြန်ရောက်လေဘာရေတော့အခုတော့အဲ့ဒီညာ၈နာရီမှာမြင့်မြင့်ဦးဟာသူ့ဘလို့မှမထင်ထားတဲ့အင်းစိန်ဆန်ပြအကျဉ်းတော်စီစီကိုရောက်ခဲ့တော့တာပါပဲ။ဖြစ်ပုံကအဲ့ဒီမနက်မြင့်မြင့်ဦးရန်ကုန်ကိုရောက်တယ်။ရွှေတကုံဖျားတော်မတက်ဖြစ်ဘူး။ပန်းတွေလေးလာဖို့ဆိုတဲ့ဇောနဲ့မြောက်ဘက်မှကိုရောက်သွားတယ်။ခါလိုက်လို့လူတွေတိမ်မတွေ့ရဘူး။စော်သေးလို့များလား။မြင့်မြင့်ဦးဟိုးချောက်တီချောက်လုပ်တယ်။ဗဟန်းပေါ်လုံးဝင်တဲ့ပေပလက်ဖောင်းအတိုင်းဝေးစရာရုပ်ရှင်ရုံဘက်ရှောက်တဲ့အခါမှာလမ်းမင်းရင်မောင်းထဲမှာသစုံတစ်ခုကသူမျက်စိချသွားတယ်။ဟဲ့လှလိုက်တဲ့ပန်းချင်ကလေးဘသူကြောက်ကြရခဲ့ပါလဲ။ဘသူဟာပဲဖြစ်ဖြစ်ဒါဟာမြင့်မြင့်ဦးရဲ့လိုင်းပဲ။ပန်းချစ်တဲ့လူတယောက်အနေနဲ့ရေမြောင်းလေးရောက်နေတဲ့ပန်းချင်ကကေတင်ရမယ်ဝတရားရှိတယ်။ပန်းကလှမလား။ချိန်ပရင်ထဲမှာတစ္ဆာပန်းမိုးလေးတွေကဖြူဖြူအဝါရောင်စိတ်ချလေးတွေကဟိုနှမ်းတစ်ပွင့်ဒီနှမ်းတစ်ပွင့်ပန်းသူတွေရေမွေးနေစဉ်ကောင်လေးတွေကမထီရစရာကြောက်ကဆိုင်ကခရစ်စမတ်တပင်အတိုင်းဒီလောက်လာတဲ့ပန်းချင်းကိုမိုးပေါ်ကနတ်တကြားများဖန်ဆင်းပြီးမြင့်မြင့်ဦးကပနာဆက်တာဖြစ်နိုင်တယ်မြင့်မြင့်ဦးကလည်းလမ်းမေးဝဲရာတောင်မြောင်ရှိနောက်ကြည့်တယ်ထူးထူးဆန်းဆန်းသွားလာသူရှင်နေတယ်ဟုတ်ပါပြီတကြားမင်းထံကလက်ဆောင်မယ်ဆိုပြီးဆွေကနေကောက်ယူတယ်ရပါပြီနောက်တော့မြင့်မြင့်ဦးလည်းလမ်းကိုကိုပြီးမီနီကုန်းမှတ်တိုင်ကိုရှောက်တယ်။မှတ်တိုင်ချမှာအဆင်ပြေတယ်လို့ဘတ်စကားပတ်စီမယ်ဆိုတဲ့စိတ်ကူးနေပါ။အဲ့ဒီနေ့ကမိုးကလည်းအောင်နေတယ်။လေခတ်ချမ်းရံကလည်းတိုင်နေတယ်။ပြီးလမ်းပတ်မှာတော့ကားတွေကပုံမှန်ပဲ။လူတွေလည်းပုံမှန်ပါပဲ။မြင့်မြင့်ဦးကလှပတဲ့ပန်းချင်လေးကိုမျက်နှာကြီးစွာနဲ့ရင်မာပိုက်ပြီးကားပေါ်မှာလိုက်ပါခဲ့တယ်။ကားကဘယ်လမ်းကိုပတ်မောင်းနေရလဲ။တတိမထာမေတဏှာမှာဂိတ်ဆုံးပြီဆိုပြီးရက်တဲ့အခါမှာပန်းချင်းလေးမြဲမြဲကင်ပြီးစတိုင်နဲ့လျှောက်တဲ့အခါမှာလိုက်ခဲ့ဆိုတဲ့အတန်နဲ့တူလူတယောက်ကခေါ်တယ်။ဘာမှပြန်မပြောနိုင်ခင်လက်ကိုအစွဲခံရတဲ့အခါမှာကြောင်အန်းအန်းနဲ့တွန်းဆုတ်တွန်းဆုတ်လောက်ပြီးပါသွားခဲ့တယ်။အဖြစ်ကတော့ဒါပါပဲ။မိုးတွေကတော့အော်အော်ရွာချလာတယ်။ကားပြကြီးတွေမှာတွန်းထဲတာခံခဲ့ရတယ်။ဘယ်မှမသိပါသွားခဲ့တယ်ကျွန်တော်ဘာဖြစ်ရှိလို့လဲပန်းချင်းကြီးနဲ့မိတာတဲ့လူတို့ကစူပူအောင်ချဖို့နှိုးစော်တာတဲ့ဖရာရဲ့လက်ဝဲမိတဲ့အဖြစ်မြင့်မြင့်ဘလို့မှရုံမထွက်နိုင်ခဲ့ပါအမေပြောပြောနေတဲ့ဝတ်ချွေးဆိုတာဒါပဲလားမသိပါအချင်းသူကအချင်းမှုကိုပြူတယ်ဆန္ဒပါရဖြစ်စေမပါလို့ဖြစ်စေပြူချင်းကအမုံမြောက်တယ်တဲ့မျက်ရည်တစမ်းမှမကြပဲမျက်စိပြပြမျက်စံပြူပြူနဲ့မြင့်မြင့်ဦးတီကောရောက်ခဲ့ရတာပေါ့ခက်မြင့်မြင့်ဦးကအော်တယ်အတန်ကနိုင်ဝင်သွားတယ်အော်ရတာရုံးအီနေပါပြီဟိုကောင်မှချဲ့ရောင်းတဲ့မိတန်းကြီးရေခွက်ကရေခွက်မဟုတ်ဇလုံးကြီးပါတခါဆိုငါးခွက်လောက်ပါသွားတာဒါပေမဲ့လောက်ပါစေလောက်ကြပါစေသူတို့ခင်ဗျာလဲငါလိုပဲအိမ်ပြည့်ရပြည့်လင်းပြည့်သားပြည့်နဲ့ဒီမှာဝက်ခံနေရရှာတာပဲရေလေးတော့ဝါအောင်ချိုပါစေဒါမြင့်မြင့်ဦးစေတနာပါဒါပြင်ပါလို့ဒီမလို့အပ်တဲ့ခက်ဆိုတာကြီးကိုအော်နေရလေလို့မေးစရာရှိတယ်ဒီလိုအော်တာကကိုလူတွေကအမိတ်ပေးနေတဲ့သဘောမဟုတ်ဘူးဟိုရုံးကန်းကတာဝန်ကျဆရာမတွေကြားဖို့ပါမှန်ပါတယ်မြင့်မြင့်ဦးဆိုတဲ့ရေခံပါရဟာသူ့ရဲ့တာဝန်ကိုချိန်ပေါ်စွာထမ်းရနေပါကြောင်းဆရာမတွေသိဖို့ပါဆရာမတွေကလည်းသူတို့တောင်းရင်တိုင်းရေခံပါရတောင်းဝင်ချင်မချင်နားဆွင့်ရုံပါပဲဒီများပါပဲဘာမှမဟုတ်ရေကုံသွားတော့လေအေးတာပဲထောက်အော်စရာမလိုတော့ဘူးပေါ့ဟောပြောရင်းဆိုရင်ဟိုမိမမိတော့ဘော်လီချောင်းနေပြန်ပြီဆက်ပြဘယ်ကားရပါလဲဒီမှာကအဘက်ကောနှစ်တောင်းမဲ့ပေးတယ်သူ့ဘော်လီကဘာအေးကြီးလို့လဲရေရှားရတဲ့အထဲအေးလေချော်ပါစေငါမှမပြင်းအောင်ဆောင်မယ်ဒီလိုပါရလောက်ရတာရှော့ရပူရအောင်ပါရှော့ရပူရရင်အမေစီကိုစောပြီးပြန်နိုင်မယ်ရ
ရွာကားကောင်မလေးငါကိုမျောနေကြတာကြာရော့ပေါ့ဖယားဖယားကဲကြိုက်တဲ့လောက်ချိုကြအီမန်သောစေတနာကြောင့်အမေရေဆူတောင်းပေးအောင်နော်မီးလောင်မီးလောင်ဟူတဲ့ဝါရတာကလူတယောက်ရဲ့အမိမဟုတ်တာသိကြတယ်။မီးကဲဆိုလျင်ချစ်ချင်ဖြစ်နိုင်ပါတယ်။မီးလောင်ဆိုတာကြတော့နာမည်မှမဟုတ်တာပဲ။နောက်ပြီးဘလို့မိဘကမှမိမိသားသမီးကိုဒီလိုအတိတ်ပဲမိမှမဟုတ်ပါ။ဒါပေမဲ့အင်းစိန်စံပြအချင်းတောင်အခန့်ရှိအောက်ထပ်မှာတော့ဒီလိုမီးလောင်တော့ဝါရတာမိမတယောက်ရဲ့အမိဖြစ်ကြောင်းတဆောင်ကောင်ပါသေးတယ်။ထောင်ထဲမှာကလူတွေကိုနာမည်တက်ပြီးခေါ်လို့မရှိပါ။အထူးပြုမိတွေရှိတတ်ကြတယ်။အထူးသဖြင့်အမှုတဲအမှုပုံမှစသဖြင့်ဒါကြောင့်ဒီအသက်26နှစ်အပအိုးပြုရဲ့သမီးလှိုင်သာယာမိကွက်စင်းဒီမကင်သိန်းတွေဆိုသူကဒီမီးလောင်ဟုတဲ့အမိကိုရတယ်။အချောင်းကမီးလောင်မှုကြောင့်ပဲမီးလောင်လျင်အသက်60အိုးအများတံပိုးအတိုင်းစားမရှိဆုံးဆုံးရတဲ့အခါမှာမေးစားတင်လာတော့အိမ်ကိုအေးယူတဲ့ဥပရေကိုထားတယ်။အဲ့ဒီဥပရေကမေးစားတင်လာတဲ့သူကိုပြစ်မှုထင်ရှားပါကမင်းအနေထားဝလိုက်ပြီးတလမှနှစ်အထိအပြစ်တန်းထောင်တန်းငွေတန်းစသည်ဖြင့်ချမှတ်တယ်။ခင်တိန်ထွေးကငွေတန်းမတန်နိုင်ထောင်တန်းငွေတန်းအတွက်စုစုပေါင်း9နှစ်လှိုင်သာရဆိုတာက1988နောက်ပိုင်းတို့ချက်တိဆောက်တဲ့မျိုးဖြစ်တယ်။လှိုင်မြကန်ပေးမှရှိတဲ့တာယာကုန်းဆိုတဲ့ရွာကလေးအပါဝင်ခက်လွယ်လွယ်လှိုင်တာယာလို့အမည်ပေးခဲ့ရန်တူတယ်။အဲ့ဒီလှိုင်တာယာအိမ်ဟာစက်မှုဆောင် SPMC တိပန်းလိုက်စေုံကဲ့သို့ကပ္ပစင်မီအိမ်ဟာစောင့်အောင်များရှိတဲ့နေသူမိခွက်လေးများထုံပြီးရောင်းချတဲ့ညစေးမိခွက်စီလိုမျိုးချက်ညက်နေကြတဲ့စည်သားအိမ်များလည်းရှိတယ်အဲ့ဒီဆေးသားရောက်ွက်များမှာရန်ကုန်မြို့တွင်မှာအချောင်းမြို့မျိုးကြောင့်ဖယ်ရှားခံရတဲ့မိသားစုအများဆုံးပါတယ်။ရောင်းလျာရံမှာရှည်ရင်းဆွဲဆိုင်များနဲ့ရှင်သန်နေကြသူများဖြစ်တယ်။၆ပေပတ်လည်လောက်နေရာလေးမှာညအခါအိတ်တဲ့နနက်ကြတော့ထမင်ချက်နေခင်းမှာအလောက်သွားဆိုတော့အဲ့ဒီ၆ပေပတ်လည်ကလေးကလည်းမိသားစုလေးတစ်ခုအဖို့အိမ်ဖြစ်နေခဲ့တယ်။ဒီတက်ချက်ထွန်ဖို့လည်းစိတ်ကူးမရှိပါကလေးများကိုလည်းလမ်းပီးမြောင်မှာကစားစေတဲ့အခါမှာအထင်းသီးသန့်မလိုတော့ပါကလေးဆိုတာကလည်းသူ့တို့ဘဝမှာမလိုချင်ဆုံးပေါ်များလာတယ်ဆေးတောက်ထားတဲ့ကြားကကိုဝင်ရရသွားရလို့ပြောပြီးရေမော်တတ်တယ်သူ့တို့အားကိုးပြီးဝယ်တော့တဲ့ခွမ်းရဆိုင်မှာတားစိတ်ကများကတကယ်ဆေးပညာရှင်အဖွဲ့များကအတိပြုထားတာလားမထားဘူးလားမင်းများကောင်မှမသိပါလူပြောသူပြောနဲ့ကောင်းနေဆိုတာဈေးပေါ်ပေါ်နဲ့ဝယ်တော့ချင်းဖြစ်တယ်။ယောက်ျားတွေကအလုတ်ချမ်းလောက်ရတဲ့ခါမှာအပန်းဖြေတန်းချေဆိုပြီးအရက်ချမ်းနေမိဝမ်းကြမိုးချရမ်းကြရံဖြစ်ကြဒုတ်တပြတ်တာတပြတ်နောက်ပြီးတော့ဘာမှလည်းမဟုတ်ပြီးသွားတာပါပဲ။အဲ့ဒီလိုမျိုးရက်ွက်တစ်ခုမှခင်သိမ့်ထွေးနေခဲ့တယ်။ပြောရလျင်ရောက်သွားတာလို့ဆိုကြပါစို့။ခင်သိမ့်တွေကမူလကဒလာမျိုးသူကြည့်မြင်လိုက်ဖက်ကငါးလာရောင်ရင်ဆောက်လုံရွေးတွေခက်စားတဲ့ခါမှာလူချမ်းပညာသမားဖိုးကျော်နဲ့ရီငန်းရောင်းနှောင်းစတုံးပါပြီးဖိုးကျော်အိမ်လှိုင်သာယာမြို့ကိုပါလာခြင်းဖြစ်တယ်။ဖိုးကျော်ကမောက်ဆိုးမမိခင်ကြီးကိုလှုပ်ချွေးနေတဲ့အခါမှာအလိမ့်မအိမ်မချွေးမလေးကိုဖိုးကျော်မိကချစ်တယ်။မိသားစုစီစီလုံးလုံးပျော်စရာကောင်းခဲ့တယ်။ခင်သိမ့်ထွေးဒါဦးလေးမွေးတဲ့အခါမှာအိမ်နီးချင်းတွေကဝိုင်းဝန်းကူညီကြတယ်။အငယ်ကောင်မွေးတဲ့အခါမှာတော့ဖိုးကျော်ကဖြိုးပြက်နဲ့တည်ဆုံခဲ့တယ်။ဖြစ်တော့ဖြစ်ခဲ့ပါအစော့အောင်ညံပြူချပြီးတိတ်သွားသူများထဲမှာပါသွားခြင်းဖြစ်တယ်အာကုတော်ကဇတိုင်ဝင်နေအမေကြီးလေဖြတ်တယ်မျက်စိကိုပါထိခိုက်တဲ့အခါမှာမျက်စိမမြင်လမ်းလည်းမလျှောက်နိုင်တော့အဲ့ဒီအခါမှာခင်သိမ့်ထွေကလူမမဲသားနှစ်ယောက်နဲ့ရောက်ကမချီကိုလှုပ်ကြွေခဲ့ရတယ်ခင်သိမ့်ထွေသက်တိကောင်းပါတယ်သုံးနှစ်သားကတနှစ်သားကိုထိန်းစေပြီးနေရာကမရွှေ့နိုင်တဲ့အမေကနှုတ်နဲ့ဆောင်မကမနဲ့ညာသမဲမှန်ဖို့ခင်သိမ့်ဆွေရောင်းချရှာဖွေခဲ့တယ်။
ထမင်းဆိုတာဖျားပုံပေါ်ဆန်းချမ်းမမဟုတ်ဘူးငါစိမ့်ဆန်းလဲအသက်ရှင်ခွင့်စားရတာပဲလို့ခင်သိန်းသွေးဆောင်ပတ်ပတ်ပဲဘဝတုဒ္ဒရခဲ့တယ်အဲ့ဒီညာကတော့ခင်သိန်းသွေးပေါ်စားတာမဟုတ်ပါညာခဏနိုင်မှဈေးရောက်ရကပြန်ရောက်တဲ့ခါမှာတားနှစ်ယောက်ကကိုပူနေပြီအမေကြီးကတော့မသိအမေဆိုတော့စိတ်ပူသွားတယ်ကလေးတွေဖြာနေတာမသိရကောင်းလားလို့ရောက်ကမကောတချက်အော်မိတယ်ချက်ချင်းမင်းသားနှကောင်ကိုလက်ဆွဲပြီးရက်ခွက်တွေကစေကန်းကိုသွားခဲ့တယ်။စေကန်းမှာတိတ်မကြပါ။မိမိဆိုပြီးပြေးကြည့်တဲ့အခါမှာခင်သွင်းသွင်းအိမ်ကဝင်လို့မရတော့ပါ။အနီးနားအလုံးကိုနေပြီ။အမေရှိနေတယ်။ကဲကြပါအောင်လို့အတန်ကုန်ဘလောက်ဟဲ့ဟဲ့ဒီလိုအရေးကြုံရင်ပစ္စည်းဆွဲဖို့ချောင်းနေတတ်တဲ့တောကြောင်တွေကခဏများ။နောက်ဆုံးသားလေးနှစ်ယောက်အဖာဆွဲပြီးလော့ရခေါပြေးခဲ့ရတယ်။တညာလုံးလောင်နေမီဘာဆိုဘာမှမရအဝိတတဲကိုတခုလင်းမရှိတဲ့မုတ်ဆိုးမလေးပါနော်ဒါပေမဲ့မုတ်ဆိုးမဆိုပြီးမတနာပါမေးလောင်မှုကိုစစ်ဆေးတဲ့အခါမှာခင်သိန်းတွေအင်္ဂါလို့တညီတညွတ်ထဲထွက်ဆိုကြတယ်ဒါကငင်းလို့မရနင်းနီကက်ကက်အိမ်ချင်းဆက်နေရမို့အားလုံးဆွတ်ကြဆိုင်ရခင်သိန်းတွေအိမ်တော်ဦးစီးဖြစ်အဖန်ခံရတယ်အိမ်ထဲမှာမရှိနိုင်၍မီးလောင်တချို့ခံခဲ့ရတဲ့အမေအိုကြီးအတွက်ရက်လက်စွာမတုတ်ခဲ့ရကလေးနှောင်းနဲ့အတူအချုပ်ထဲကိုရောက်ခဲ့တယ်။အဲ့ဒီတုန်းကငါပြောမိတယ်ပြန်မဖျားမိပူဆော်မယ်လို့အဲ့တော့ကငါစိတ်ဆိုးပြောင်အမေကြီးကစမ်းသပ်ပြီးဖျောင်းနိုင်ပူဆော်တာဖြစ်မယ်။ဖျောင်းနိုင်ပြီလင်းနေတာချင်းအိမ်ကမြင်နေတဲ့အဖွာကြီးဖျားရှိကိုယ်ကလည်းကြားတဲ့နောက်တော့မှမိခိုးတွေဦးပြီးခေါင်မိုးတနည်းတွေကမှဘေးကအော်ကြတာတဲ့အော်ပြီမဲ့တဲကလေးဆိုတော့နိုင်ဝတ်တောင်မလောင်ရပါဘူးအမေကြီးကိုတနာလိုက်တာသူသားဖိုးချော်ရှိရင်ဒီလိုအပြစ်ဆိုးမှမဟုတ်ဘူးခင်သိန်းထွေးခေါ်မီးလောင်ဖွဲရကလေးနှစ်ယောက်အမေကမီးပေါ်ဆမှုနဲ့ထောင်ငါးနဲ့ခက်ကောင်းကောင်းပါပဲလို့သူကပြောတယ်လှိုင်းသားရမှာချော့ပေကန်လေးနဲ့နေရတာကိုယ်ဈေးသွားတော့ကလေးရိခါတိုက်စိုက်ကားတိုက်ခိုင်ရမှာပူရတယ်ထောင်ထဲမှာဓာရီပူစရာမရှိတခုပဲရှိတယ်အကြီးကောင်လေးနေပြတဲ့ခါမှာအထဲမှာအမေနဲ့ထားဝယ်မရှိပါအပြင်ထုတ်ပြရမယ်ဒလမကဆွေမျိုးရင်းချာမရှိမီးလောင်ဈေးတော့ရှိလားအနောက်ကို20ရောက်လာတယ်လူတန်မှုပဲရှိပါတော့ညီကြိုက်တဲ့ချင်းဆက်20ကိုအားလုံးကလန်နေသူကလင်းတယောက်လုံးကိုကြောက်ပြင်းနဲ့ထူတက်လာသူဘသူကမကြောက်ဖဲနေမလဲမီးလောင်ကကျွတ်ကျွတ်အိမ်ထဲမှာဈေးတော်များထောက်ပေးတယ်။တထုပ်ကိုဆေးလိတ်ဆေးလိတ်နဲ့ရောင်းနေ။အရင်ကတော့ချဲမတ်ချုပ်ကထုတ်ပေးထားတယ်။နှစ်20ကဆေးလိတ်မပေးဘဲအလကားတောင်းနေရှိတယ်။ဒါပေမဲ့သူ့ကိုမီးလောင်တရာပါတယ်။အချောင်းမှာနှစ်20ကသူ့သားနှစ်ယောက်ကိုချစ်တယ်။ကလေးတွေကိုမနက်တိုင်းဘစ်စကစ်လိုဘုံးချစ်လိုရှိရာမုန်းနေပေးလိရှိတယ်။စိတ်လိုလျင်အကြီးကောင်ကိုကာကြီးကောင်ဝယ်တင်ပေးတတ်တယ်။ကျော်ညီကြိုက်တာယူရပါတယ်ဟာငါကဈေးတော့ပဲကြိုက်တာဘဲလို့မဝနိုင်ဘူးချင်းမောင်ကျော်တို့လည်းရှိတယ်နင့်ဟာနဲ့ကုံအောင်ရောင်ဆန်မှာနင်းသားလေးတွေကိုလည်းအားမပြအောင်ကျွေးဆန်ပြုတ်အရာတောင်းအင်းငါတော့အားပြတ်လို့တေကုန်လဲအေးတာပဲလို့အောင်မိတယ်နင့်20ကမီးလောင်လာကိုကင်နေဒီလက်ကကျင်နာချင်းကိုယူဆောင်လာတယ်ဒီလက်နဲ့လူတစ်ယောက်ကိုတတ်ခဲ့တယ်ဆိုတာကြုံမယ်မရှိပါအဲ့ဒီလုံကလင်းစိတ်မော်နေတာပေါ့ဟာငါလင်ကိုငါပဲပိုင်ချင်တာကိုဘယ်နဲ့ငါလင်ကငါသူ့မရင်ကိုမရင်ချင်းမှုစူးစားရဲဆိုတာလူကြမကောင်းနတ်လည်းကြမကောင်းပြီးတော့ဒင်းကပြောတယ်မင်းကိုဆယ်နှစ်ပေါင်းလာတာရိုးသွားပြီတဲ့ကလေးမိုးဝဲတဲ့ငါကဘာမှမချိုရင်သိဘူးဒါနဲ့မင်းသူကငါသူ့မနုနုထွတ်ထွတ်လေးကိုငါအေးရမှာတော်ပြီဟာအဲ့ဒီကြောင့်နေပြောတိုင်းအဟောင်းကအသိဖြစ်တယ်။ဒါတော့ဒါပေါ့ဒါပေမဲ့တည်တဲ့အထိလောက်လာတာဟဲ့။အဲ့ဒီတော့ကတော့တည်စီတော်လို့တော့ဘယ်ဟုံးလဲ။တွေ့ရနဲ့ထူတာပဲ။ထူတဲ့နေရာကဟိုလေ။အဲ့ဒီနေရာကကမြင်းတော်ကိုဟဲ့။ဂဲကမြင်းကြီးအောင်ကမြင်းကြီးအောင်ဆိုပြီးသူ့ဟာကိုအတက်ကိုထူပြလိုက်တာ။ကင်မီးရဲ့လက်နက်ကကြောက်ပင်ဖြစ်နေတာတတိမရလိုက်ဘူး။နှစ်20ကရှိတယ်။မီးလောင်ကမရေပါသူဆိုဖိုးကြော်ကတအားချစ်တယ်ဖိုးကြော်ကလည်းထွေးမှထွေးဩ
ဒီလိုချက်ချင်းသူလာကြတော့လေတိမ်မင်းကမတရားခေါ်သွားလိုက်တာချောင်းကားလို့ရင်နေပါလို့မှာလေနေ့20က0ကိုဖြည့်ပြီးမေးတဲ့ခါမှာမေးလောင်ကစေးဘောလေးကိုမိကူဖို့လူရှာတယ်သူ့မှာမေးချင်မရှိသူများတောက်တာတွေမှာစေးလေးကိုခေါင်းဆိုင်နေရတာမေးချင်လားရော့ဟုတ်သားပဲနေ့20မှာမေးချင်ရှိတယ်သူကအခွင့်တူခံသူ့ကိုကပ်ဖြည့်ပေးမယ်လို့ရှိတယ်မီးလောင်ကနှင်းဆယ်လက်ထဲမှာမီးချုပ်ကိုခံနေနေလိုက်ယူတယ်။တကယ်ပြောလာရင်မီးချစ်ဆိုတာကိုစိုက်နာတယ်။မီးချစ်ကြောင့်သူ့မိသားစုဒုက္ခရောက်ခဲ့တယ်။စိတ်နာလာတော့လေစိတ်ချင်ပေါလာတဲ့အခါမှာဆေးလိတ်ကဆေးဖြစ်တယ်။ဆေးလိတ်နာနာဖွာတဲ့အခါမှာစိတ်နှင်းနဲ့ဖြစ်သွားသလားလို့ဆေးလိတ်ကတော့တစိတ်ချေးများလို့မရထောင်ထဲမှာတာဝန်ယူရောင်းချတဲ့နွားတစိတ်ကိုပဲထောင်ဝင်စားကခွင့်ပြုတယ်။အကြောင်းပြချက်ကအပြင်ကတာလာတဲ့ဆေးလိဆိုလေရင်အထဲမှာဆေးများထုတ်ပြစ်ပြီးဘိန်းထဲလာမှာဆိုလို့ဖြစ်တယ်။ဒါမှန်ပါတယ်။အထဲမှာဘိန်းဆွဲတဲ့လူတွေအများကြီးကို။မီးလောင်ကတော့အထဲရောက်မှဆေးလိတောက်တတ်တာပါ။ချင်းမချူရဲ့အရင်နဲ့ကြံပန်သွင်းယူခဲ့တဲ့ပစ္စည်းများထဲမှာဆေးလိလည်ပါတဲ့အခါမှာလွယ်လွယ်တောက်ခဲ့မိတာအခုတော့ဆွဲနေခဲ့ပြီ။ဈေးရောက်တာကောင်းပါတယ်။ကိုကအပြင်မှာလဲဈေးရောက်တာမဟုတ်ဆက်ဆက်ရေးတတ်တယ်။အရင်အမြတ်တော်တတ်တယ်။မတ်ချုံနဲ့စကားဆက်မိရကအပြင်မှာရောင်းသလားလို့ဒီမှာလဲဈေးရောက်ပေါ့။ရားတဲ့အမြတ်နဲ့ကလေးတွေချွေပါလို့မတ်ချုံကစီစဉ်ပေးခဲ့ခြင်းဖြစ်တယ်။ဈေးတဲ့ဆိုပေမဲ့ကိုတယောက်တည်းမဟုတ်ပါ။တိုးချဲ့တဲ့မှာကိုလူဈေးတဲ့တွေအများကြီး။အပေါ်တက်မှာအတုတ်တယ်။ပလာတာတည်းရှိတယ်။အတုတ်ရောင်းသူမှာအမေတင်။သူကအပြင်မှာတော့ကလည်းအတုတ်ရောင်းလာတာ။ချေပန်းရမှာပါပြီးရောက်လာခဲ့တာပလာတာကတော့နှစ်ပတ်တခါပဲရတယ်အမီနာတို့ညီမစိတ်မုန်းနဲ့ငါးနှစ်ထင်ပါရဲ့သူ့အိမ်ကပလာတာချွန်နေထောင်ဝင်စားလာလျင်ပလာတာအများကြီးလောက်လာခဲ့တယ်အထက်ကြပြန်ရောင်းတစ်ချက်ကောဈေးလိမ့်20ဈေးလိမ့်ရတော့မှလိုချင်တာဝယ်စားပေါ့ထောင်ထဲမှာအလုံးရတာပဲလေအိမ်ကတော့ပလာတာတစ်မျိုးပဲရောက်တယ်ထမင်းမို့လာပြီအဆောင်ဝါးကအော်တန်ကိုကြားရတယ်မီးလောင်ထမင်းတော့ခံရအောင်မယ်ကလေးနှစ်ယောက်နဲ့မို့သုံးယောက်ပြီးတော့ပင်းကိုအရာခံရမယ်ပင်းကဘလောက်ချေထားဒီသားတွေကပင်းကိုကြိုက်တယ်အငဲအတွက်ပေးတဲ့အပိကြော်ကိုကလေးတွေနှာခေါင်းရှုံတဲ့အခါမှာမယူတော့ပါကို့မှာချင်မောင်ကျော်တို့တွေရှိတာပဲပင်းရည်နဲ့ချင်မောင်ကျော်တော်ပြီပေါ့အနည်း20ကိုထားခဲ့ပြီးမီးလောင်အပြင်ထွက်ခဲ့တယ်ထမင်းတန်းစီသူတွေရောက်နေကြပြီပြေးစီရတယ်။အော်ဒီလိုမျိုးနေ့ရက်တွေဘယ်တော်များမှလူတက်သူ့ကိုလူတက်လို့ပြောင်ပြောင်ပဲခေါ်ကြတယ်။သူကလည်းအခေါ်ခံတယ်။သူ့အမှုကလူတက်မှုထောင်ထဲမှာအမိမခေါ်ပဲယခုလိုအမှုအမိခေါ်ကြခြင်းကရိုးနေပြီ။ဘသူမှမခံခြင်းမဖြစ်ကြပါ။ယခုလူတက်လို့ခေါ်ခံရတဲ့အေးမဆိုလေရင်သူ့နာမည်ကိုပဲသူမင်းနေခဲ့ပြီအမှုမတရားတဲ့အေးမလေးရှိနေတဲ့၍သူ့အမိကလူတက်လူသားထင်ပေါ်နေတယ်သူ့ကိုကြည့်လျင်လူတက်ခဲ့တယ်လို့ဘယ်သူမှထင်မှာမဟုတ်ပါလူတက်သမားဆိုလျင်ရက်စက်တဲ့မျက်နှာရှိရမယ်ချမ်းချုပ်တဲ့မျက်လုံးရှိရမယ်ခန္ဓာကိုယ်ကြီးမှတုန်ခါရမယ်အမှုအရာရိုင်းပြရမယ်နှုတ်စကားရိုင်းစိုင်းရုံမာရမယ်ယခုလူတက်ကတော့အဲ့ဒီချက်တွေနဲ့လုံးဝဆန်ကျင်ပါပါမျက်နှာကအစင်းညုံလေလာတယ်မျက်လုံးကအမြင်ညှိုးသွမ်းလျက်ခန္ဓာကိုယ်ကညောင်နာနာပူအိုက်အိုက်အမူအရာရိုကျိုးပြတ်ဝတ်တယ်နှုတ်ထွက်စကားတိုင်းမှာရင်ကျိတ်ပြုံလာတယ်ဒီလိုအမှုကျင်များကထောင်ထဲရောက်မှပြောင်းလဲပြတ်ပေါ်လာခြင်းလို့ထင်လျင်မှန်ပါအိမ်မကပင်ကိုကပင်အေးတယ်မွေးစင်ကမငုံမယုံစားလည်းမတောင်းဆော့လည်းမဆော့ငိမ့်တဲ့အေးချင်းလာသူမို့သူ့ဘေကိုယ်တိုင်းကသူ့သမီးငယ်လေးကိုအေးမလို့ခေါ်ခဲ့ခြင်းဖြစ်တယ်။သူ့ကိုကဆော်လုံးလို့ဖိုးဆော်လို့အမိပေးတယ်။အေးမကငယ်စဉ်ကလည်းအေးတယ်။အခုထောင်ထဲမှာလည်းအေးတယ်။ဒီလောက်အေးချမ်းသူဖြစ်ပါလေရဲ့ပုံမှန်300နှစ်အရာလူတက်မှုကြီးမှာအမှုအတွဲဖြစ်ပါဝင်ခဲ့သည့်ဆိုစဉ်ကရုပ်တရက်အပြင်ကယုံနိုင်ွယ်မရှိပါ။ဒါပေမဲ့မယုံရင်ပုံမြင်သာမှန်ပါ။အေးမကတရားရုံးချုပ်ကိုတိုင်းပြစ်မှုထင်ရှားတဲ့အတွက်အယူခံပယ်ထားခဲ့ခြင်းငါဝတ်တွေလည်းချီရောက်ခဲ့ပါရဲ့တောင်ရပေးရေမောင်းဝတ်မှာဖင်ကိုထိုင်ချပေးအေးအေးဆေးဆေးတန်းချနေတဲ့ဒေါ်ချီကန်းက
အိမ်မကိုလမ်းပြောတယ်။ဟုတ်ကဲ့ရှင်။အိမ်မကဟုတ်ကဲ့ရှင်လို့အချက်ပါနေခဲ့ပြီ။နှစ်ပေါင်းများစွာဖေဖေကြီးမေမေကြီးမမကြီးကိုကိုကြီးတို့ကဟုတ်ကဲ့ရှင်ခဲ့ရတော့ကို။တောင်ရပုတ်ကန်ဒေါ်ကြီးကန်းကိုလည်းအိမ်မနဲ့ဟုတ်ကဲ့ရှင်ရမှာပဲဖြစ်တယ်။အချောင်းမှာဒီကွန်ရှစ်မိမထောင်အုံနေဧရိယာအတွင်းစိုးပြစိမ့်လန့်နေတဲ့အသီးရွယ်မှန်သမျှကိုဒေါ်ကြီးကန်းကပိုင်လို့ဖြစ်တယ်။ကစုံညုံလေးအစားခန်းသည်နုနုလေးအစောတို့ရရသမျှအညုံကပ်အခင်များကိုဒေါ်ကြီးကန်းကအချိန်မြေကြည့်နေတတ်တာဖြစ်တယ်။လက်ပြထင်ပြီးခိုးတဲ့အခါမှာဒေါ်ကြီးကန်းအော်လာခံရမယ်။ဒီလိုမျက်စိရှင်လုံးပြီးတောင်ရပုတ်ကန်ဒေါ်သိန်းအမိပြောက်ဒေါ်ကြီးကန်းအမိတွေ့နေခြင်းဖြစ်တယ်။အိမ်မကဒေါ်ကြီးကန်းတမိန်နဲ့အင်းကြီးကိုချောင်းမချောက်ကန်ကြည့်ပြီးရောက်လာတယ်။ဒေါ်ကြီးကန်းတမိန်နဲ့အင်းကြီးကိုလည်းမားစရာမရှိပါ။အန်တီဒေါ်လွန်လင်မြလွတ်တော်စင်ပေးခဲ့တဲ့အင်ဒိုနီးရှားဘာသာဝင်ဆက်ကောဒေါ်ကြီးကန်းအမြဲဝတ်တယ်။သူနည်းလိုက်ပါခြင်းရှိမရှိစဉ်းစားဖို့မလို့ဒေါ်လွန်လင်မြရဲ့အဝတ်တွေကိုခုံရီစွာဝတ်တယ်။ဒေါ်လွန်လင်မြရှိစဉ်ကခန်းသည်နုနုလေးများဖေုံပွဲအကောင်များကိုဒေါ်ကြီးကန်းကကျေးဇူးပြုလိမ့်ရှိတဲ့အခါမှာဒေါ်လွန်လင်မြကကျေးဇူးဆက်ခဲ့ခြင်းမှာအိမ်မကဒေါ်ကြီးကန်းဝတ်ကိုပြန်ပေးပြီးဒေါ်မြအဝတ်တွေရောက်တယ်။ဒေါ်မြကချွေးများတဲ့အခါမှာအဝတ်များတယ်အိမ်မကဒေါ်မြင့်အဝေများကိုတလလျင်ဆေးလိနေရနဲ့လျှော်ရသူဒေါ်မြင့်ကခင်မုန်းနဲ့အတူချောက်လာကြနေသူဖြစ်တယ်။အမှုကအပြင်းပြေဖဲကစားခြင်းသူတို့သဝိုင်းလုံးအဖမ်းခံရပြီးထုံထဲမှာတပြောတပြားကြီးဒေါ်မြင့်ကဟိုဆောင်ဘက်မှာသူ့ယောက်ျားရှိတယ်ဆိုပြီးအားရှိပုံရတယ်။ဘာမှအပူပင်မရှိချောက်လာဆိုတာလျှော်ရနဲ့ဘာကြတယ်မတ်လို့ရိတ်သာလာတာပဲလို့သဘောထားတဲ့အဝတ်တွေရောက်ပြီးရေကန်မှာရေပြည့်မပြည့်တွားကြည့်ရမယ်။ရေကန်ပါရမြင့်မြင့်ဦးကိုမျက်နှာချိုတွေ့ရမယ်။မလျှော်နဲ့အောင်လို့ဆိုလျင်အဝတ်လျှော်ခွင့်မရ။အိမ်မအဆောင်မှာဒေါ်လာအင်းနဲ့မတ်သစင်တို့အဝတ်တွေလျှော်ဖို့ဆိုထားတယ်။တယောက်100နှုန်းနဲ့မို့400ပေါ့။ဒီလောက်နဲ့အိမ်မတမင်ဟင်စားနေရခြင်းဖြစ်တယ်။အိမ်မကနှစ်ပတ်တစ်ခါထောင်ဝင်စားလာတွေ့မဲ့သူမရှိပဲ။စဉ်းစားလျင်ဖိုးလုံးကိုတတ်ခြင်းနဲ့ဖိုးလုံးသာအေးမကိုမကြိုက်ခဲ့လျင်ဒီဘွားရောက်ပြီမဟုတ်ပါအေးလေအေးမဆိုတာဒီလိုစဉ်းစားဆင်ခြင်တတ်သူမှမဟုတ်ပဲတွေးခေါ်မြုံမြင်ခြင်းပြုနိုင်စွာမှမရှိပဲဟောမိုးတွေညိုလာပြီအဝတ်တွေပြေးရုံအောင်မှမိုးကရွာလျင်ချက်ချင်းအေးမတို့တော့မှလို့တောင်စီကအုံမိုင်းတက်ဆောင်လာရုံမရှိငယ်တုန်းကတော့မိုးရိပ်တွေတက်လာတိုင်းမိုးတွေလေလေလာပါလို့ကစုံလားပြေကျော်ခုံမနဲ့ဆော်လို့ပျော်ပျော်တီးတီးဆိုခါခေါင်းပေါက်ခဲ့ဘူးတဲ့အဲ့ဒီတုန်းကမိုးညိုဆိုတာအေယာဝတီမြကန်းကရွာကြီးတရာပဲအေယာဝတီမြကြီးတိုက်စားတိုင်းရွာပြက်ပြီးဖြေခဲ့ရတာအချိန်ချင်းအဖေနဲ့မေကိုအေးမလာမိတဲ့မိုးညိုဆိုတဲ့အမေကိုဘသူကများပေးခဲ့လည်းမသိပါမိုးညိုသူမိုးညိုသားတို့ကမိုးညိုကိုချစ်တဲ့ဘယ်တော့မှမခွဲအေယာဝတီမြကြီးကြီးတိုက်စားပြီးမိုးညိုမျိုးလုံးကျော်ကမ်းမြို့ပြန်စီခဲ့တာကောဝေးဝေးမပြေကြရေလောလောက်တာအသွင်းဘက်ကိုပြောင်းကြတယ်အသည့်တိဆောက်ကြတယ်အသည့်တိဆောက်တဲ့ရွာကရွာတဲမဟုတ်မြို့တဲမဟုတ်မိုးညိုပါပဲမိုးညိုရွာလမ်းမှာထူဆန်းတဲ့ထွက်ကုန်တမျိုးရှိတယ်ဝဲဟုအလုံးတွေပါဝဲဟုအချောင်းမဟုတ်အချောင်းပြရမယ့်အစားစပွဲတင်တင်နဲ့ဘောလုံးများလို့အလုံးလေးတွေလုပ်ပြီးတန်းစီထားခြင်းဖြစ်တယ်အဲ့ဒီဝဲဟုလုံးများကိုရွာလမ်းဘေးမှာချိုးတက်လမ်းနဲ့လမ်းပြီးတစောင်းနာမေတ္တဝတ်နဲ့တူတယ်အေးမရဲ့အမေကဝဲဦးလုံးလုံးတဲ့ဇယုံအဲ့ဒီဇယုံမှာနေစားလုပ်တယ်။အိမ်မကလေးလမ်းမမအောင်ပဲအိမ်မထမင်းချက်အဝေးလျှော်လုပ်တယ်။ကမ်းပြိုပြီးအဝေးဆုံးကိုပြောင်းရတဲ့နေ့မှာအမေကဝဲဦးကြောင့်အလုပ်ပိုင်ရှင်ရဲ့အမြောင်မရဖြစ်ခဲ့တယ်။ညဘက်မှာခိတခဏလာအိတ်တဲ့ဝဲဦးကြောင့်ပိုင်ရှင်ကအမေစီလာရင်ဖွင့်ပြိုးလာတဲ့အိမ်မကိုကြည့်တယ်။လက်မောင်းကိုခြင်ပြီးသမီးလေးကြီးလာပြီလို့ဆိုတယ်။နောက်နေ့မှာအမေကအိမ်မကိုမပြုံးလက်ထဲကိုထည့်တယ်။မပြုံးရင်ငါသမီးလေးကငါ့လိုအမြောင်မရမဖြစ်စရာဘူး။နေကြည့်လို့ပေးပါ။မပြုံးကရန်ကုန်နဲ့အကူတန်ရှိတယ်။မြောက်ကလာပါမှာမပြုံးဆွေမျိုးရှိတယ်။သူတို့ကတောကမင်းကလေးတွေကိုအလုရှာပေးနိုင်တယ်။စီတောက်လုပ်ငန်း၊ဖန်တာလုပ်ငန်း၊အကျော်စုံလုပ်ငန်းစသည်ဖြင့်အလုကန်ခွင့်လန်းတွေအများကြီးရှိတယ်။ပွဲကမယူ၊အိမ်မကဘာမှဆုံးမြတ်ပိုင်ခွင့်စဉ်းစားပိုင်ခွင့်မရှိပဲအပြုံးနဲ့တို့မြောက်ကလာကိုရောက်ခဲ့တယ်ပထမဈေးတို့လုံအောင်သွားတယ်
မနေ့6နာရီမှာညောင်း6နာရီထိအလုပ်ဆင်ရမယ်။နေစရာမပေး။နေစရာမရှိလျက်မကြိုက်ပါ။ပြီးတဲ့အခါမှာဖဏ္ဍသမားတနေ့ကုန်ပင်လော်ရမယ်။နေစရာမပေး။နောက်ဆုံးနေစရာရမယ့်လောက်ကိုဦးစားပေးရတယ်။အိယာလန်အိမ်ကြီးတဲ့အိမ်ရဲ့အိမ်ပေါ်အဲ့ဒီတော့ကအိမ်မှာခဏခဏငိုတယ်။အိယာလန်ကခြံကြီးဆိုပေမဲ့အင်းအကံကမမြင်ရပါ။တရက်ပင်အိုကြီးများ၊တငင်းပင်ကြီးများ၊ဘရောက်ပင်ကြီးများနဲ့တခြားအိမ်မှာအမိမဖော်တတ်တဲ့အပင်အိုကြီးတွေအုံနေတယ်။ခြံထဲကအဖင်တွေ၊အိုမင်းတီနီတို့၊အိမ်ရှင်ဘာဘာကြီးနဲ့မိမိကြီးကလည်းအိုမင်းနေပြီ။တွားနိုင်လာနိုင်၊လှုပ်ရှားနိုင်တဲ့အတွက်လူမမာကြီးများမဟုတ်ပေမဲ့တပတ်တစ်ချိန်အထူးကဆရာဝန်ကြီးများကြောရောက်ဆွေးနွေးပြလို့သာထူးထူးထောင်ထောင်ဖြစ်နေကြတယ်။အိမ်မရဲ့တာဝန်ကဘာမှမပင်ပန်းသမင်းချက်เสียမလို့နနက်9နာရီဆိုလျင်အပြင်ကသမင်းကြိုက်လာတယ်။ညနေ4နာရီတခါလာတယ်။စားကျင်သည်ဟိအမေကစိုင်တော့ဖုံးဆက်ရုံပဲ။ကြားကလာမနက်ကော်ဖီပြောချိန်နဲ့နေကင်းလပတ်ရီချိန်မှသာရွေနှင်းစုစုတဲ့ပြီးကော်ဖီလပတ်ရီနပ်ပြရတယ်။မုံတွေလည်းရေခဲတက်တိုင်းနှလုံးမှာအပြည့်အသီးနှံတွေကလည်းစုံတကာစိတ်နေတယ်။ဓာတ်တွေကလည်းဘယ်စည်းကုန်မှတော့ဝယ်เสียမလို့ဖုံးလေးဆက်လိုက်ရုံပါပဲ။ခဏချာမှာအလုံးမိန်ကားလေးကလာပေါ်မြင်အေးမောင်ကိုချင်တာကမိုးညိုကိုလွှာလိုပါဒီချိန်ဆိုမိုးညိုမှာမိုးရင်ညိုနေလိမ့်မယ်ဒီချိန်ဆိုအေးအော်ရီမြစ်ကြီးရေမောနေလိမ့်မယ်ဒီချိန်ဆိုအဖေအမေဘာလို့နေမလဲတနေ့ကျော်တော့အေးမမိုးညိုကိုမလန်တော့ပါအေးမအဖော်ရသွားပြီဖိုးလုံးပေါ့ဖိုးလုံးဆိုတာမိုးညိုသားပဲမိုးညိုမှာတော့ကအေးမနဲ့တူသုံးနှစ်လေးတန်းမှာအတူကြောင်းနေခဲ့တဲ့ငယ်တန်ငယ်ချင်းအိမ်မအင်းအားလက်ယောက်ချောင်းဖိုးလုံးကြတဲ့တဲ့အိမ်မလိုက်စားကောမေးပြီးလာခဲ့တဲ့တဲ့ဖိုးလုံးညံချိန်ပုံကသမင်းကြိုက်ပေါ်တဲ့ကားမှာဆက်ပြားဖြစ်အလုံးလျှောက်ခဲ့တာဆိုပဲအဲ့ဒီအိမ်သမင်းအိမ်ဟင်းချက်ရောင်နဲ့အထည်ကြီးပြတဲ့တဲ့အိမ်မှာဖိုးလုံးလိုအလုံးသမားတွေအများကြီးဆိုပဲဖိုးလုံးသမင်းကြိုက်လာတဲ့တာမြင်တော့အိမ်မဝမ်းသာလိုက်တဲ့ဖြစ်ချင်းဟုတ်တယ်လေဒီချန်ကြီးထဲမှာမပင်မပန်းမပူမပင်ပေမဲ့ဘလောက်ပြင်စရာကောင်းလဲအတင်းပြောဖို့မရှိတန်းရှာဖို့မရှိရုံးမြင်တန်းကြာစိတ်ကြိုက်ကြီးရပါရဲ့ကို့မှာရုပ်ရှင်တွေကမင်းသမီးလို့ချစ်မဲ့သူမရှိအေးမရဲ့နေလှလာလိုက်တာအသားတွေများဖြူလို့တကယ်ရန်ကုန်သူကြီးဖြစ်နေပါလားလို့ဖိုးလုံးကပြောနေနေဆိုရင်အေးမရှင်တွေခုံလိုက်တာအဟင်းကိုချွဲပြီးဖိုးလုံးရင်အုပ်ကိုဖောက်ဖောက်ထုတ်ခဲ့ခြင်းနဲ့ရင်ခွင်နဲ့ခေါင်းဝင်ပြီးမိလိုက်ခြင်းနဲ့အိမ်မဆက်ရှင်နေပြီလေအချစ်စိတ်တွေဝင်နေခဲ့ပြီတနေ့မှတစ်ချိန်ဖိုးလုံးကိုမျောရတယ်တစ်ချိန်မှ5မိနစ်စကားပြောရတယ်ဘလို့လို့တင်းတိမ်ပါလဲနော်နင်းကိုချက်တယ်လို့နှုတ်ကမပြောဘဲတစ်စက္ကန့်တစ်စက္ကန့်များမျက်လုံးဝင်းဝင်းနဲ့စိုက်ကြည့်နေခြင်းကအတိတ်ပဲအားလုံးပြေဆုံးပြီပဲနောက်တစ်ဆင့်သမင်းကြိုက်မကန်းကင်လွတ်နေတဲ့လက်နဲ့လန်ခိုင်နေအခွင့်တားတဲ့ခါမှာပခုံးကိုဖမ်းမယ်ဒီထက်အခွင့်ရှိတဲ့ခါမှာပါကလေးတစ်ချက်နဲ့ကြံရိတ်ခဲ့တဲ့အိမ်မှာမှကျွမ်းတော်မောက်ခုံပေါ်နောက်တော့ဖိုးလုံးမှာအတင်ရလာတယ်ညဘက်တွေ့ရအောင်နဲ့ဘယ်ဖြစ်မလဲခြံထဲဝင်ဖို့တောင်မဖြစ်နိုင်ခွေးကြီးတွေကကောင်းသမားအိမ်ရှင်လူစိမ့်ကျွမ်းနေပြီးတော့ခြံတော့ကဘာပါကြီးကိုယ်တိုင်တိုင်တာဖိုးလုံးကတနေ့နှစ်ချိန်အနံ့ပြီးရင်အိမ်မကိုချော်တယ်အားတို့ပေါင်းသိမ့်ဖို့နေလန်းချာအောင်လို့အပြေလာပြောတယ်အိမကအကြံထုတ်တယ်နေနေကအတူနေရင်ဆိုတော့ဖိုးလုံးစကားကမအင်းရင်နဲ့ပြားရည်ချောင်းကလေးဖြစ်တယ်ဘိုးတဲတဲ့ညတညဘာဘာကြီးပြားတယ်ဆရာဝန်ကဖုံးမိခေါ်ရမလားဆိုတော့လက်ခပြားတယ်မမေကြီးကဘာဘာကြီးကိုဖတ်ပြီးအပြေတယ်နောင်တီလို့အေးပေါ်တဲ့ခါမှာဆရာဝန်လာနိုင်ဖို့ခြံတော့ကအိမမြင်သားရဲ့နေရာထားပေးခဲ့တယ်အဲ့လားဘာဘာကြီးရဲ့မဟာအမအိမကအချစ်စိတ်တွေမော်နေခဲ့ပြီခြံတော့အသာလေးဖွင့်ခြံထောက်ကဘလောက်ပင်အောင်ဓာလေးပေါ်မှာသူနှစ်ကိုချင်းဝင်လောင်ရရင်ရုပ်ရှင်တွေကလိုလေညနေသမင်းကလာမှတီတို့ပြောတယ်ခြံတော့ရနိုင်ပြီလို့ဖိုးလုံးကလမ်းမထောင်နေဒီညာပဲဆောင်းတခေါင်တီတီလို့တီတို့ဆိုတယ်အိမမှာညခဏလာရေးရေချိုတယ်ခါတိုင်းလို့ရုံမြင့်တားစက်မကြည့်နိုင်ပါမိမိကြီးနဲ့ဘာဘာကြီးကိုစိတ်တိုက်တယ်ညကြလျင်အိမ်မောကြစီရန်ညမအိပ်ပျော်လျင်တက်ရန်ဆိုတဲ့စိတ်ပြနေသားစီပို့ထဲလိုက်တယ်တစ်ခေါက်မှာ
ကိုချန်နဲ့လွတ်လွတ်လပ်လပ်ထွက်နိုင်အောင်ပေါ့အရေးကြီးရာရှိတယ်ချန်ဆောင်ကြီးရလုံးနှကောင်လဲအိမ်မိုးကြနေဖို့လိုတယ်ဒါကလည်းလွယ်လွယ်လေးမင်းတို့စားတဲ့စောစောကအိမ်စိမျိုးသုံးပြားစီထည့်ရုံပဲမိမိကိုယ်မှာမွေးမြနေလို့တင်းပေါင်ထိုင်ကိုလဲလဲရသေးတယ်ဖို့လုံးကအနန်းတော်သူဖြစ်တယ်သူတညာလုံးနန်းကျင်တလောင်နန်းရင်ရင်သားနှမွားချဘောလီချားမှလည်းတင်းပေါင်တာတွေပုံထားရတယ်ကဲရုပ်ရှင်တွေကလို့နော်အဲ့ဒီညာကမိုးတဲတယ်ဖို့လုံးလာပြပါမလားလာပြပါတယ်မိုးထဲမှာပဲမိုးကခြုံလို့အပြေလွှာချန်တော်ဖွင့်လက်တွဲပြီးအခေါ်ကိုဖို့လုံးကဘရောင်းဝင်ရေကုန်မသွားပဲတိုင်းနောက်ဖေကိုခေါ်သွားတယ်နောက်ဘေးတကားကအေးမထွက်ခဲ့တာမို့အဲ့ဒီတကားကိုချက်မထိုးပဲစေတာမီဆိုတာတူတပီတာအဲ့ဒီတခါခါနေအထဲကိုဝင်မာတဲ့အိမကအာစီးထဲတာသလိုချစ်သူအလိုကိုလိုက်တယ်နှစ်ယောက်လုံးထဲရောက်တဲ့ခါမှာအိမထဲတာသလိုအိမကအကန်းထဲကိုတွင်ပြီးမနှံပါဘာဘာကြီးနဲ့မိမိကြီးအဲ့ရကိုတန်းဝင်ပြီးပြီးတော့အိမဆက်ပြီးမထွေးချင်ပါအိမကြောက်တယ်ဖိုးလုံးကိုပဲတပစ်ချင်တယ်ဖိုးလုံးကိုဆွဲလမ်းမိတဲ့မိမိကိုကိုထိုးရိုက်ပြချင်တယ်ဖိုးလုံးရဲ့စင်ကြင်ကင်းမဲ့တဲ့ဖိုးလုံးရဲ့မိုင်မဲချင်းချင်းမတဲ့ဖိုးလုံးရဲ့လောဘပြီးတော့မောဟအားလုံးဟာဖိုးလုံးရဲ့အဖြစ်အေးမဘလို့ညင်းတော့လဲအမှုတွေတဲ့အားပေးကူညီမှုတဲ့အေးမဘာတန်နိုင်ပါလဲဖိုးလုံးရဲ့အနန်းတွေမှာตายခဲမိတာအေးမရဲ့အဖြစ်ပါဖိုးလုံးကြံကောမရိတ်ခဲမိတာအေးမရဲ့အဖြစ်ပါနောက်ဆုံးတော့ရွာကဘုံကြီးတရားဟောတယ်လို့ကံပေါ်လေတခုခတ်သွားတာကဘာဘာချင်းနဲ့မေမေကြီးအပြင်ချန်ဆောက်ခွေးနှောင်စလုံးကိုပါအိတ်ဆေးခက်ခဲကြောင်းသစ်ဆေးတွှိစီသွားခြင်းပါဒါကအေးမရဲ့လက်ချက်ဘလို့မှပြေလို့မလော့ဖိုးလုံးမှတမြောင်ပါတာအေးမမသိပါဖိုးလုံးမိကန်တက်လာတော့တောင်းတော့ဘာဘာချင်းနဲ့မေမေကြီးကသူတို့ကိုမှပဲတော့ကိုထားတာတော့အေးမသိတယ်ဒီတော့တော့ရဖို့ဘာဘာချင်းနဲ့မေမေကြီးကိုရင်ဝါတမြောင်ဆိုင်တီအထိအေးမကြောင်းကြည့်ပြီးနေခဲ့တာအမှန်ပါ။ဘာဘာကြီးလည်းအတန်မထွက်နိုင်။မေမေကြီးလည်းလို့တာမလာတော့ပါ။အလုံးပိုင်ပိုင်နိုင်နိုင်ပြီးသွားခဲ့တယ်။ဒါပေမဲ့ရာစွေပေးပြီးမလို့ဖိုးလုံးအပြန်အေးမမလာရင်ဖိုးလုံးကအေးမကိုထားခဲ့လို့မဖြစ်ပေါ်မှာဆိုတယ်။ဒီတော့အေးမကိုအပါခေါ်ထုတ်တယ်။နှစ်ယောက်သားခတ်တုတ်တုတ်နဲ့ခြံထဲကအထွက်ပတ်တရောင်ကင်းလေတဲ့လက်နှိပ်ဓမရောင်ထဲမှာဖိုးလုံးကအရှမ်းမုံနေအိမကမိုးညွညွကိုငေးပြီးနှုတ်ကပြောလိုက်တယ်အမရေငါစကြောတက်လို့နဲနဲလောက်ပါအောင်အနားရောက်လာသူက BCB ကွန်မြူနဲ့မဆိုင်ပဲမဆိုင်ကကပြဆရာမလို့ဆိုတယ်ထောင်ကြတာ၄ချိန်ဆိုပဲသူကကွန်မြူနဲ့လို့သာပြောတာအလွန်ကျင်နာဖော်ရပြီးချစ်စရာကောင်းတဲ့အန်ဒီကြီးပါအိမကအန်ဒီစိတ်လက်ထဲမှာဥဆိုင်လေးစိတ်ကိုခေါ်ပြီးအန်ဒီစိတ်ကြောပြင်ကိုလှူလိုက်တယ်။ပြီးမှကြောရုံးမကြီးဘေးနှစ်ဖက်လမ်းမနဲ့ထောက်ပြရတယ်။အမေကြီးကိုနှိပ်ပေးခဲ့တယ်လို့ပါ။အေးကောင်းလိုက်တာကွာကြမ်းပါပါစေ။အိမကလွတ်ချင်တာလွတ်မှာပါကွာမကြပါဘူး။ဟုတ်လို့လားအန်ဒီစိတ်ရဲ့ဖះပဲအာယုံပြုလွတ်မှာမကြဘူး။ကွန်မြူနစ်ကဖះစကားပြောတော့လေယုံကြည်ရတာပေါ့။ဟောမိုးတွေကညိုမဲလာပြီမဲမဲကြီးအားကြီးလာလေရင်မိုးဆက်တို့ကြာလာတော့မယ်ရွာစမ်းမှာမိုးမြင့်စီရင်ဒီမလေမိုးရရင်ရောပင်းကိုချင်လို့ပါငိုလိုက်တော့ရင်ထဲမှာပေါ့သွားလို့ပါ